TKN Channel ကိုကြည့်ခင်အပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အခြေဝတ္ထုဇလံကောင်းလူတွေကိုထောက်လွှင့်တင်ဆက်ပေးနေတာပဲဖြစ်ပါတယ်။ဒီနေ့မှဆိုရင်ပရိသတ်များကစာရေးဆရာမဆွေမြတ်မော်မော်ရေးသားထားတဲ့နှလုံးသားတစ်ခုအရင်ပြု၍ဆိုတဲ့ဇလံလေးကိုနားဆင်ရမှာပဲဖြစ်ပါတယ်။အခုဇလံလေးကိုတော့ကျွန်မဖြူကတင်ဆက်ပေးသွားချင်ပါတယ်။ပရိသတ်များရှင်တစ်ဆက်တည်းမှာပဲ TKN Channel လေးကို Subscribe လေးလုပ်ထားပေးရင်လည်းဘေးနောက် Notify လေးကိုလည်းနှိပ်ပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်။ကဲဒါဆိုရင်တော့နှလုံးသားတစ်ခုကိုအရင်ပြု၍ဆိုတဲ့အခြေဝတ္ထုဇလံကောင်းလေးကိုတင်ဆက်လိုက်ပါမယ်။ကာတူးဟာကိုယ့်ရဲ့ရှေ့မှာတရှုံရှုံနဲ့ငိုနေသောနှင်းစုကိုကြည့်ပြီးစိတ်ပြက်လက်ပြက်နဲ့ကိုပါရုံးကိုချင်းစိတ်တွေပေါလာပါတယ်။ကိုထက်ကြည့်တဲ့ကို့မမို့ပြောဆိုရိုက်နှက်ပြလို့ကလည်းမရ။အားပေးနှစ်သိပ်ဖို့ကြတော့လေကိုတောင်ရဲ့ရဲ့ရှိတော့တာမို့ဖြစ်လဲမဖြစ်နိုင်။နေရဲ့မိုက်ပြက်တန်းကိုနေပါတာနေခန်းဆိုပြီးပြစ်ထားခဲ့ရအောင်လေ။အဲ့လောက်ဥပိ္ပခာတရားကမရှိလေရမထွေးနိုင်မအံ့နိုင်ဖြစ်မှုသည်ကာကျိုးဤဘဝတွင်ဒါပထမဥဆုံးသည်အုံနောက်ညာမရှိလိုက်လေခြင်းဟုသာအထက်ထက်ခါခါရေရွတ်ပြီးနှုတ်ဖျားကားတော့ဖြစ်ဘာမှမပြောနိုင်တော့တကယ်လဲနှီးစုဟာအုံနောက်ညာနေတာပင်ကိုထက်ကြည့်တော့အမပင်ဖြစ်လင်ကစားလာဖို့ပါဖို့ပျော်ဖို့ပါဖို့လောက်ကလွယ်၍ကျန်တာစိတ်မဝင်စားခဲ့ညီမဖြစ်တော့ကာကျိုးကသာကိုနေရာဆိုလဲကိုပါဒီနေရာဆိုလဲကိုပါ ਨੇ နေရာတကောင်ဂျိုးကားတကောင်ပမာအတုံးကြနေကြရတာမိဘတွေကကာဂျိုးစင်းနေသမီးနဲ့နေစု၁၂နှစ်သမီးလောက်မှာဂျုံပါသွားကြရအတော်ဖြစ်သူဤပြုစုစောင့်ရှောက်မှုများထဲမှာကာဂျိုးတို့ညီမနှစ်ယောက်လူဖြစ်လာကြရခြင်းဖြစ်ပါတယ်ဖြစ်ဖြစ်နေမိမိခြံထားရခဲ့တဲ့အမွေအနှစ်များစွာနဲ့လက်ရှိစီးပွားရေးလုပ်ငန်းများကိုအန်တီမြိုင်ကဦးစီးရင်ကာဂျိုးတို့ဘဝဟာဒီဘာမရှိသည်မှလွယ်၍အာလုံးပြည့်စုံခဲ့သည်ဟုပြောရပါမည်။ငကူရုပ်ရည်လေးကလည်းရှိအလားပါကလည်းဝါသနာပါသူပြင်တတ်စင်တတ်မှုနဲ့ပေါင်းလိုက်တဲ့အခါမှာနှင်းတီတာဆိုသောကာတူးရဲ့အမဟာယောက်ျားလေးတိုင်းရဲ့ပဆက်ပြားမှာတည်င်းမှုိခဲ့တာပင်သို့တော်မာနာကလည်းကြီးပြန်သောနှင်းစုဟာဘသူကိုမှလက်သိမခံခဲ့တာမို့ကာတူးတမျိုးစိတ်အေးရပြန်နေကာတူးကတော့အလားအပါလေစိတ်ဝင်စားစားဖို့အိတ်ဖို့လောက်တာစိတ်ဝင်စားတော့ပောက်ကြော်မှတရားမို့ကာကျိုးရဲ့အနာကက်မဲ့သူလည်းမရှိကိုယ့်အိမ်မှာကယောက်ျားသားရဲ့လို့စိတ်ချရတဲ့ဥခန်းလုံးကြီးပဲရှိလျာကာကျိုးတယောက်ဟာကားပြင်လိုက်ပါကုန်ကားဆိုရင်လည်းမောင်းဖေဖေငယ်စဉ်ကစီးခဲ့သည့်စိုက်ကယ်ကြီးဆိုလည်းတဖုံဖုံတတိုင်းတိုင်းမီအောင်တက်လို့ဆီလို့ကောင်းစပိန်နဲ့လည်းဟိုပြေးတီးပြေးနောက်ဆုံးရထက်လုံးလည်းတမောင်းလို့မောင်းနေအများကအရှုံးပြရလောက်အောင်ပွေလီသူတူပါနှင်းစုကဖြူဖွေးဥနှစ်နေတော့ပလဲလုံးလေးနဲ့တူသလောက်ကာကျိုးကတော့အကြောင်းမသိလျင်မွေးစားသမီးလားမှတ်ရသည်အိန္ဒိယမျက်နှာပေါက်နဲ့သွားဆင်နေတယ်မျက်လုံးပြူပြူနှာခေါင်းချွန်ချွန်နဲ့ရှည်လိုက်ရင်သွားဖြူဖြူလေးတွေထင်းကနေပေါ်သွားတတ်သည်ကာကျိုးတယောက်သည်ဖောင်တွေပါရဖြစ်၍ဗမာဗုဒ္ဓဆိုလဲတချို့ကမယုံသင်္ကာနဲ့ကြည်တီကိုရင်ဆိုင်ရတတ်တယ်နှင်းစုကကာကျိုးထက်ရင်မန္တလေးတက္ကသိုလ်ကိုရောက်ပြီးဘွဲ့အရင်ရတယ်။ကာကျိုးကကွန်ပျူတာတက္ကသိုလ်ရသည်မို့နောက်ဆုံးနှစ်ဖြည့်ပြီးပြန်လာစင်မှာနေစုကခီးရောက်မဆိုင်ကာကျိုးရဲ့ရင်ဝါကိုစီးကံပြီးစကားနဲ့ရှင်းဖွင့်တာပင်နေစုရဲ့မိုက်လိုက်တာဟဲ့ကဲပြောပါဦးနင့်လူကဘယ်သူလဲနင်တို့ဖြစ်တာရောကြားပြီလားမနစ်ကဆဖြစ်တာတနစ်ကျော်ပြီ तू ကဘယ်သူလဲ तू ကဒီမျိုးကမဟုတ်ဘူးရန်ကုန်ကဘာရန်ကုန်ကရန်ကုန်နဲ့ပြင်ဦးလေဘယ်လိုတွေ့ချင်တာလဲသူကဒီကိုအလုပ်ကိစ္စနဲ့လာတာအဲ့ဒီမှာငါနဲ့တွေ့တာနေစုရင်ငါနဲ့ကိုတက်ပြစ်ချင်တော့တာပဲနေအောင်မကြလို့အခုလိုဖြစ်တာနေလို့စီကိုဆက်သွဲပြီးပြီလားပြောပြလေသူလောက်ထားတဲ့ကိစ္စသူတာဝန်ယူရရမှာပေါ့ငါအဲ့ဒါတွေကိုစဉ်းစားလို့မရတော့ဘူးသူကပြီးခဲ့တဲ့နှစ်လလောက်ကလေးကနိုင်ငံသားကိုထွက်သွားပြီဟင်ငါဘယ်လိုဆက်သွယ်ရမှာလဲဟာကာချိုးတီစကားပင်ဆက်မပြောနိုင်တော့အောင်ပင်ပါဇက်ဟောင်းသားပွင့်သွားရကောင်တော်တော်နဲ့ပြန်မပိတ်တော့ချေနေစုကသာယူကျိုးမရခြင်းများစွာဖြင့်ငေးကြည့်ကောင်ကိုပါရောငိုချင်းစိတ်ကိုမနှဲမျိုးသိပ်ထားလိုက်ရတယ်။ကာကျိုးငိုလို့ပဲဖြစ်ပါမလဲလေ။ဒီချိန်မှာနှင်းစုဟာသူ့ရဲ့ဝေဒနာနဲ့သူ့ရဲ့အပူနဲ့ဘာကူမှစဉ်းစားရွေးချယ်နိုင်မှာမဟုတ်ဘူး။ကာကျိုးကသာခေါင်းအေးအေးထားပြီးနှင်းစုအတွက်နှင်းစုရဲ့ဗိုက်ထဲကကလေးဟာစဉ်းစားပြရမှာပေါ့လေ။မဟုတ်ဘူးလေ။သူ့ရဲ့လက်ဆောင်တွေပါရင်းမှရှိမှာပေါ့။အဲ့ဒါသူ့စီကိုဆက်သွယ်ပြီးအကြောင်းကြားပေါ့။သူပြန်လာဖို့ခေါ်ပေါ့မဟုတ်ဘူးလား။နေ့ကိုသူတကယ်ချင်းနေရှက်တကွဲဖြစ်မဲ့ကိစ္စမျိုးသူမလုံလောက်ပါဘူးငါအလုံးစဉ်းစားပြီးမဖြစ်နိုင်ဘူးသူကပြန်လာလို့မရဘူးဟာ
ဟိုမှာစာချုပ်နဲ့နှိပ်ပြောင်နေရမှာပြီးတော့ငါ့ကိုပြောတော့တယ်သူဟိုကပြီးပြန်လာမှလက်ထက်မဲတဲ့လာတောင်းလိုက်မဲတဲ့အခုသူ့ကိုငါပြန်ခေါ်ဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ဘူးဟဲ့သူလည်းပြန်လာလို့မရဘူးတေပါတော့နင်းဆိုရင်နင်းတိတ်မိုက်လာချီလာရင်ငါမှတော်လာတော်လာနဲ့ဖြစ်မဲ့ဖြစ်တော့လေအရှက်တကွယ်ဖြစ်ရမယ်ကိစ္စမျိုးပါလားခေပညာတဲ့မိမတယောက်လုံးနေပြီနင်းဒီလောက်ညံ့ရသလားနင်းစုကတော့ဘာစကားမှမပြောနိုင်တော့ပဲကာကျိုးပြောသည်မခေါင်းကုန်ခံဖို့ဆုံးဖြတ်ပြီးဖြစ်လေတယ်ကိုထက်ဆိုင်ကာကျိုးကနားလေသိမြင်တတ်တော်သူတရားမို့ကာကျိုးစီကအကြံဉာဏ်သေးတာအကောင်းဆုံးဖြစ်မည်ဟုမျှော်လင့်မိတယ်ကာကျိုးကငယ်စဉ်ကလေးကမှနင်းစုလိုမဟုတ်ပဲနေရာတကာဖင်ပေါ်ပေါ်နဲ့အနင်းနာခံတတ်တော်သူတို့မို့အန်တီမြိုင်ကလည်းကာကျိုးကိုပို့ပြီးတော့အားကိုးတယ်နင်းစုကတော့မွေးကလေးကချူချတာနဲ့မို့အန်တီမြိုင်ရောကာကျိုးကပါနင်းစုကိုအလိုလိုက်ထားကြတယ်အခုတော့အလိုလိုက်ထားမှုကိုအခွင့်ကောင်းယူပြီးနင်းစုမိုက်ခဲ့ပါတယ်ဘသူမပြုမိမိမှုမို့ကိုကလည်းနင်းစုအပြစ်မတင်ချင်တော့ပါကိုကနင်းစုကိုတကယ်ချင်မှနင်းစုသိပါတယ်ဒီလိုအခြေအနေမှာကိုပင်နီးနဲ့မှပြန်လာဖို့ဖြစ်နိုင်တာကိုလည်းသဘောပေါက်လေရကိုကစိတ်ညစ်စေမဲ့နောက်ဆန်တင်းစေမဲ့အကြောင်းအရာတွေကိုလည်းမသိစေချင်တော့တနေ့နေ့တစ်ချိန်ချိန်မှာနှင်းစုရဲ့မေတ္တာတွေစင်မှန်လျင်ကိုနဲ့တာယာချမ်းမြေသောဘဝတစ်ခုကိုတည်ထောင်နိုင်လိမ့်မည်ဟုနှင်းစုယုံကြည်ထားတယ်။ဒါဆိုနေဘာလို့မှလဲနှင်းစုရဲ့နေလူနဲ့ပတ်သက်ပြီးအာမခံနိုင်တာနဲ့ရှိလို့လား။ငါနဲ့ကိုလက်ထပ်ထားတယ်။ကိုပြန်ရောက်လာတဲ့ဒီတီကလေးကိုငါပြုစုစောင့်ရှောက်ရင်စောင့်မယ်လေ။နေမှာလက်ထပ်စာချုပ်ရှိတယ်ပေါ့။နှင်းစုကခေါင်းငိတ်ပြလိုက်ပါတယ်။ကာကျိုးကတော်ပါသေးရဲ့ဆိုတော့အတွေးကိုတွေးလိုက်ရင်ကလေးမွေးဖို့ဆုံးဖြတ်ချက်ယတိပြက်ခြားထန်းဟန်တူတော့နှင်းစုကိုမတက်မတာကြည့်လိုက်ရင်မှပြင်ဦးလေးမှာတသက်လုံးလူလေးစားအထင်ကြီးပြီးနေလာခဲ့တဲ့အန်တီမြိုင်ရောသုံးသွားတဲ့မိဘတွေရဲ့မျက်နှာရောနေမထောက်ထားတော့ပဲဒီကလေးကိုမွေးတော့မယ်ပေါ့အဲ့ဒါကိုငါစိတ်ညစ်နေတာပေါ့ဟဲ့ငါဒီကလေးကိုလည်းမဖြတ်ချနိုင်ဘူးနင်တို့အန်တီမြိုင်တို့အရှက်တကယ်ဖြစ်မှာကိုလည်းငါမလိုလားဘူးငါဘာလို့ရမလဲကာကျိုးရဲ့ဟင်ဒီကလေးကိုနဲ့ရန်ကုန်မှာသွားမှုရမယ်နှင်းစုနောက်ပြဿနာနောက်မှရှင်းဖို့ကြိုးစားကလောလောဆယ်အတွက်အကောင်းဆုံးအခြေအနေကိုကာကျိုးရွေးချယ်လိုက်ပါတယ်။အားလုံးအတွက်အကောင်းဆုံးဖြစ်မည်ကာကျိုးရဲ့ဆုံးဖြတ်ချက်ကိုအန်တီမြိုင်ကလည်းနားလည်လိုက်ရောကခွင့်ပြုခဲ့ပါတယ်။ဒီမျိုးမှာတော့နင်းစုဘလူမဆက်နေရမဖြစ်နိုင်တာအန်တီမြိုင်လည်းအသေးပင်ဆက်နေနိုင်သည့်တတိလည်းနင်းစုမှမရှိဘူးဆိုတာကာကျိုးသိနေပါတယ်။ဒါကြောင့်မိဘနေရာမှာထားရသည့်အန်တီမြိုင်နဲ့တိုင်ပင်ပြီးနှင်းစုကိုရန်ကုန်မှာပင်မိဖွားဖို့ဆုံးဖြတ်ခဲ့တာပင်။တာမန်တော်ရွာလေးမှာသွားမွေဖို့ဆိုတာကလည်းနှင်းစုရဲ့ကျမကြီးကဘလို့မှမဖြစ်နိုင်လေရာအစစအယားအဆင်ပြေလာမည်ရန်ကုန်ကိုသာရွေးချယ်လိုက်ခြင်းဖြစ်ပါတယ်။ရန်ကုန်မှာအတိအကျွမ်းလည်းမရှိတိတ်ဆက်ဆက်ဆွတ်ဆွတ်လည်းမရှိကြပဲကိုဘာသာကိုတည်တတ်နေသူတွေသာများပြားလေရာရန်ကုန်သည့်နှင်းစုအတွက်အသင့်တော်ဆုံးအရာဖြစ်ပါလိမ့်မယ်။ကာကျိုးတို့ကိုဥခန့်လုံကကောင်းမောင်ပို့ဖို့စီစဉ်တော်လေကာကျိုးကလက်မခံပါဦးလေးကြီးလည်းမပို့ပါနဲ့အန်တီမြိုင်နားမှာပဲနေခဲ့ပါကာကျိုးဘာသာမောင်းသွားမယ်ရတယ်အန်တီမြိုင်ကမှလေကားထက်မှဆင်းလာရင်ဟုတ်တယ်ပေါ်လို့ရေကာကျိုးကစိတ်ချရပါတယ်နေပါစေဥခန့်လုံနဲ့ဒေါ်ဆိုင်နွမ်တို့လည်းမရမှာဒါသမီးလည်းမရှိကြပဲကာကျိုးတို့မိသားစုကြီးကျေးဇူးခံကျေးဇူးစားများလည်းဖြစ်ကကာကျိုးနဲ့နေစုကိုလည်းဒါသမီးအရင်တည်းမြချစ်ခင်ချသူများပါအခုချိန်မှလည်းကာကျိုးတို့အိမ်တွင်းရေးကိုအတိအကျမသိရကအရေးပါတော့ဖြစ်ရတခုဖြစ်ပွားနေရမှန်းသိကမျက်ကလေးစံပြကယူဆိုင်ကြတယ်ကာကျိုးကိုယ်တိုင်လည်းချစ်ခင်ရသောအန်တီမြိုင်ဥခန်းလုံးနဲ့ဒေါ်ဆိုင်နွမ်းအပါဝင်ပျော်စရာကောင်းသောချမ်းကြီးရဲ့အေးချမ်းသားရလှပသောကုမျိုးလေးရဲ့ကိုခွဲခွာရမှာမို့စိတ်မကောင်းချေသို့တော်ကူကဝမ်းနေပြနေလေနှင်းစုရောအန်တီမြိုင်မှာပို့ပြီးတော့ဝမ်းနေတော့မှာမို့ရွှင်ရွှင်လန်းလန်းပဲနေပါတယ်ကာကျိုးရင်တမိရှိနေလို့သာပဲအန်တီမြိုင်တယောက်တည်းသာဆိုရင်ဘာဆုံးဖြတ်လို့ဆုံးဖြတ်ရမှန်းတော့သိမှာမဟုတ်ဘူး။ကာကျိုးလည်းစိတ်ညစ်မိတာပါပဲ။ဒါပေမဲ့ဒီချိန်မှာနှင်းစုအတွက်အရေးကြီးတယ်မလား။ကာကျိုးတစ်ခုစဉ်းစားမိတယ်။အခုချိန်မှာနှင်းစုရဲ့ကိုယ်ဝန်ကမသိတာသေးဘူးလေ။ဒီမှာပဲခဏနေခိုင်းထားလိုက်အောင်မယ်။ကာကျိုးအရင်ရန်ကုန်ဆင်းပြီးတော့အခန်းတွေပါလေးကြည့်ပြီးတော့စိတ်ကြိုက်ရမှပြင်ဆင်ပြီးမှနှင်းစုကိုလာပြန်ခေါ်လိုက်မယ်။နှုတ်မဟုတ်ဆိုကမှဘာမှမစီစဉ်ရသေးပဲနဲ့တန်းသွားရင်ကတိကလင်ဖြစ်နေမှာဆိုလို့။ဒါလေးဟုတ်တာပဲ။ကာကျိုးလေးပင်ပန်းနေမှာပေါ့မပင်ပန်းမှဘူးအန်တီမြိုင်ရဲ့စိတ်ချပါကာကျိုးကျွမ်းပါတယ်အန်တီမြိုင်သာကျမ်းမာရေးကိုယူဆိုင်တော့စိတ်ချမ်းသာအောင်နေဘာမှမပူနဲ့တည်လားကိုစိတ်ချမ်းသာဖို့ကအရေးကြီးဆုံးပဲတရားနဲ့သာဖြေပါနော်ခုခုပင်တရားပြန်ချနေတော့ဒူမာလေးကိုကြည့်ပြီးဒေါ်အေးအေးမြိုင်ကပြုံးကျင်သွားပါတယ်နေစုရဲ့ပြဿနာကိုကြားသိသိချင်းစိတ်ထိခိုက်ခံစားသွားရသည့်ခုခုကာကျိုးကပင်အားပေးဖြောင်းပြခဲ့တာဖြစ်တယ်
ဘာမှစိတ်မပူဘူးအားလုံးအတွက်သူအကောင်းဆုံးလုပ်ပေးဖို့ဂရုပေးခဲ့တာဖြစ်တယ်အเจ้าမသိရင်ကာချိုးလေးဟာကလေးစိတ်မကုန်သေးတော့ကောင်းမလေးတူဟုထင်စရာရှိတော့ညာလေတကယ်တမ်းမှာဘက်ဆောင်တောင်းဆောင်ကတော်တော်မင်္ဂလာတူဖြစ်ပါတယ်နေရာတကမှာအာကိုရလုံးလို့နင်းစုထပ်ပင်ပိုးတွေ့တာတယောင်ရှိခဲ့လေတယ်မသိလျင်မွေးစားထားတာလားဟုအမေခံရသေးကာချိုးဟာမိဘနှစ်ပါးနဲ့ရောအတော်အမဖြစ်သူများနဲ့တစ်ဆက်လေးမှမတူပဲဝါဝင်းဝင်းအသားရည်နဲ့အိန္ဒိယအမျိုးသမီးလေးပမာတော်တော်လလန်နဲ့အဝဆန်းအွှင်တို့လေးတူဖြစ်တယ်ကာချိုးအန်တီမြိုင်ရုံမာရဲ့သမီးရဲ့ဖြစ်လာမှာတော့ဘသူကမှအဖြစ်တင်မနေတော့ပါဘူးအကောင်းဆုံးကိုဖန်တီးပြီးစားတာပေါ့လူရီယာမေးရင်တော့ကာချိုးတို့ညီမရန်ကုန်မှာသင်တန်းတွေသွားတတ်တယ်လို့ပြောလိုက်ပေါ့အန်တီမြိုင်ခေါင်းငိမ်ကပြုံးလိုက်ပါတယ်ရန်ကုန်ကိုကာချိုးတယောက်တည်းကားနဲ့ဆင်းသွားခဲ့တယ်ကာချိုးဟာရှစ်တန်းတည်းကကားမောင်းတန်းနေတာစင်တန်းဖြည့်ပြီးမှတော့မန္တလေးနဲ့ပြည်ဦးလွင်တခါတလေလာရှုမှုစဲဘက်တွေထိပါမောင်းနေကြဖြစ်လို့မြေပြန်လန်းတွေကိုတော့ပြင်းသေးဟုပြောရမည်ကားပင်ပေါက်တာတွေကားပြစ်တာတွေကိုလည်းကာချိုးကမမှုကာချိုးမှာကုတ်ကူကူယုံကြည်သည်ရဲရင်သည့်စိတ်အဖြစ်ရှိနေလျာတယောက်တည်းခရီးအဝေးကြီးသွားရခြင်းအပေါ်ဘာမှစိုးရိမ်စိတ်မရှိပဲတတောင်တတောင်အေးဆေးဆေးပင်ရှိပါတယ်မနေ့အစောကြီးတည်းကခရီးစားထွက်လာတော့ကာချိုးဟာထမင်းစားတနေရမှာပဲနားပြီးထမင်းဆိုင်မှာပဲအန်တီမြိုင်ထံဖုံးစားလိုက်ပါသေးတယ်အဲ့ဒီနောက်အရှိန်ကောင်းကောင်းဖြင့်ခရီးဆက်ခဲ့ပြီးညနေဆောင်မှပင်ဘကူးကူရောက်လာတယ်။ဘကူးနဲ့ရန်ကုန်ကတိတ်မဝေးတော့ပြီမို့စိတ်ချလက်ချဖြစ်သွားတယ်။ဘကူးမှညာအိမ်ရင်ကောင်းမလား။ရန်ကုန်ကိုဝင်ရင်မှောင်လိုက်ပြီ။မရောက်တာကြပြီမို့ရန်ကုန်အဝင်မှာလမ်းတွေမမကူကာချိုးစိုးရိမ်နေမိတယ်။မနေ့ကလင်းလင်းချင်းချင်းမှရန်ကုန်ကိုထလာလာမယ်။ကောင်းပါလေလို့ဆုံးဖြတ်ရမလို့။တခါလေရန်ကုန်ထိတိုးရမလို့လို့တိုးရင်လေကိုကညာရောက်မှမို့လမ်းမမလေးစိုးရိမ်နေမိကစဉ်စားရခက်နေစင်မှာလမ်းမမှာရပ်ထားတဲ့ကားတစ်စီးကလူတယောက်ကကိုယ့်ရဲ့ကားကိုတားနေတာကိုသတိပြုမိတယ်။အလုပ်တော်ပူပြီးညနေဆောင်ဆောင်နေဝင်တော့မယ်။ကိုကလည်းမိမသားတယောက်ထဲရပ်ပေးတဲ့မပေးတဲ့စဉ်းစားနေစင်မှာမွေးရပါပင်ကိုကုညီစိတ်ဟာဘရိတ်ကိုအလိုလိုနှင်းပြီးသားဖြစ်နေတယ်။ကားတော်ရင်မှနေဖောင်းဥတော်အတန်ကျဲစီကြောင့်ကားပင်ပေါက်သွားမှန်သိလိုက်ရတော့ညီစီတယောက်ကဖြစ်စိတ်ညင်ညူးသွားရပါတယ်။တနေ့ကင်းလုံးပင်မန်းသမျှအတူချပြီးရန်ကုန်ရောက်မှအနားယူမည်ဟုဆုံးဖြတ်ထားလေရာကားပင်ပေါက်သွားသည့်အတွက်အတော်ကလေးစိတ်အနှောင့်အယှက်ဖြစ်သွားရသည်ကားမောင်းနှင့်အုတ်ကံကတော့ဖြင့်ထားဝစဉ်ချာလီချော့ပလင်မျက်နှာကိုအပြောင်းလဲပဲကားကိုဆက်တက်ရက်လိုက်ပြီးကဲကိုစီအောင်ညီစီမင်းရေဇင်းတော်မူပါအောင်ဗါလေငါမကားပင်ကူလဲပြရအောင်မလားကိုရဲ့ဘူးကြကြပြောကိုအုတ်ကံကရည်သွန်းတူးလိုက်တာကိုမသိချင်အောင်ဆောင်းလေးလိုက်တယ်ကိုနေ့အုတ်ကံဟာညီကိုဝမ်းခွေနှစ်ဝမ်းခွေတော်ဆက်ပြီးအုတ်ကကိုရဲ့ driver ဆိုလည်းဟုတ်တယ် security ဆိုလည်းဟုတ်ပါတယ်ကိုကြီးကတော့ secretary ဖြစ်၍ရုံးပိုင်းမှာတော့တိတ်အကြောင်းမဝင်တော့ညာအုတ်ကဆိုရင်ဖြစ်ရုံးပိုင်းရောစက်ပိုင်းရောကပါဝန်ထမ်းတွေပါမသိသူမရှိရလေအောင်အုတ်ကရုပ်ကိုမွေးရပါထားဝစဉ်ပြုံးပြဲနေတော့မျက်နှာကိုပိုင်ဆိုင်ပြီးအရှုအနောက်ကလည်းအမြဲတမ်းပြောတယ်လို့အုတ်ကရောက်သွားတော့နေရာတိုင်းပွဲစီသွားရသေးစီပဲကိုကတော့အုတ်ကနဲ့စမ်းကျင်စွာပင်တနေ့ရောတစ်ခါတောင်ဟာပပတ်ရှိဘူးပါတလားဆိုတာအတော့ကိုစဉ်းစားရမည့်ကိစ္စပါ။အောက်ကရဲ့စကားတန်ကညီစေးရဲ့အတွေးအဆကိုဖျက်တောက်ပြလိုက်ပါလေ။ညီစေးငါ့ကိုတော့ quay မပူနဲ့ကားပိန်လဲဖို့ခြိုက်ပါမလားဘူး။ငါ့ကိုပြစ်တင်ဖို့စိတ်မကူနဲ့မနေ့ကဘိုးတော်ကောင်မောင်းတဲ့ကိုမျိုးနိုင်ဘိန်းပေါလို့ခြိုင်ငါသွားတာပြန်မပေးဘူးနေမှာ။ဘာပြန်မပေးရမှာလဲ။မင်းတောင်းပေါ့။မင်းကိုတေချာပြောထားလေ။အစအစအရာရာအပြေးဆုံးစီစဉ်ပါဆိုမှညီစေးမင်းရေမင်းညာကျွန်တော်မျိုးဆက်ယုံကိုတေးရှင်ကြီးပြေးနေရတလေမိနေလာကွာအဲ့လောက်အသေးစိတ်လဲကြည့်မနေနိုင်တော့ဘူးလေခေးတွေဒီလောက်သွားနေတာတကားမှလည်းမပေါဘူးတခြားစီရေးလေးဝိုင်းအပြည့်အစုံဖန်တီးထားတာပဲတိုယိုတာကုမ္ပဏီရဲ့နောက်ဆုံးမော်ဒယ်လိန့်ကရူဇာမှလည်းတခါတလေတော့ဒီလိုဖြစ်တယ်မှာပေါ့အခက်ခဲတွေ့နေချိန်မှာတောင်တစ်ဆက်ကလေးမှစိတ်ညင်ညူးမှမရှိတော့အောက်ကကိုညီစီကရှူတင်တင်ပင်ကြည့်ကဘာမှမပြောတော့ပါကဲညီစီစိတ်လဲတိတ်မရှုံနဲ့မြမပြည်သားတွေကကိုညီတက်ပါတယ်ပထမဦးဆုံးစလာတဲ့ကားတစ်စီးကိုစပြီးတော့တားမယ်ကွာလုံးဝအကူကြီးပေးပြရစေကဲအုံဖွားမလိမိခလာနှစ်သမီးကျွေးပြောင်တိပြောင်ဆယ်မျက်နှာပေးဖြစ်ညလက်စရာပုံစံမျိုးလုံးပြနေတော့အုတ်ကကိုကြည့်ပြီးဒီတခါတော့ညီစီတဟင်းဟင်းနဲ့ရီချလိုက်ပါတယ်ထွေစင်မှာအဝေးမှာပြင်းပြင်းမောင်းနေလာတော့ကားတစ်စီးကိုသူ့ရောအုတ်ကရောပါတွေးမြင်လိုက်ရပါတယ်ထူကားကလေးကအရှိန်တုံသွားရကတဖြည်းဖြည်းနေလာပြီးသူ့အနားကိုရောက်မှလုံးဝရက်တန့်သွားတယ်ကားမန်ကိုချလိုက်စင်မှာမျိုးကြွပေါက်ကွဲသောဂီတတန်စင်တချို့က
အရင်ပေါက်ထွက်လာကမမျောလင့်ထားသည့်မျက်နှာလေးတစ်ခုပေါ်လာတယ်။ကားရဲကအိန္ဒိယအမင်းသမီးလေးကအုတ်ကကိုပြုံးဆဆဖြင့်မေးဆက်ပြတယ်။ကားရက်တဲ့မရက်တဲ့ကိုကာကျိုးကဆုံးဖြတ်နေစင်မှာပင်ကိုကိုရှ िख ိုးဦးတင်မတက်တားနေသည်ကတကြောင်တားနေသောကားဟာလေအခြေခက်မြင့်မြင့်တဲ့ကားသာစီးနိုင်သည့် Land Cruiser ကားဖြစ်နေတာကတကြောင်နောက်ဆုံးအကြောင်းကတော့ဖြစ်ကားတားသည့်လူရောတစ်ဖက်မှာရက်နေသည့်လူရောမုံကြီးတက်ရက်သည့်ပုံစံတွေဖြစ်နေတာကြောင့်ပင်ကားကိုရန်ပြီးတော့အမှန်ချလိုက်တယ်။ဒီလိုပါညီမလေးအခုတို့ကားပိန်းပေါက်သွားလို့ခြိုက်လဲပါမလားဘူး။အဲ့ဒါညီမလေးမှခြိုက်ပါရင်ခဏငါရလို့မြစ်တောင်ရက်ခန့်ချင်ပါလေ။မစ္စတာဘင်းစ်ကကြောင်ကာကျိုးကမျက်ခုံးတစ်ဖက်မြင့်တက်သွားတယ်။ဂျိုက်တဲ့ဘယ်လိုလုပ်ရမလဲ။ကိုကလည်းခိစက်ရအောင်မ။ဂျိုက်ထောက်ပြီးတော့ကားပိန်းလဲတာမျိုးကအနည်းဆုံး15မိနစ်မိနစ်20လောက်ကြာတာပဲ။သူတို့နဲ့လည်းတည်တာမဟုတ်။ထားခဲ့ရအောင်လဲရှေ့ဆက်ပတ်သက်စရာအကြောင်းလည်းမရှိဘူး။လာပြီးခိုင်းရအောင်လဲကိုမကဗာလိစားမှအတိအကျရှိတာမဟုတ်ဘူး။ခြေတော်ချတော်ဖြစ်နေရှာတော့အတွေ့ကိုမစ္စတာဘင်းကရိမ့်မိဟန်ဖြစ်။ညီမလေးမှအရန်ခက်ခဲရှိနေလား။အကူရုကူရုရှုံမှတအားခက်ခဲနေရင်တော့ရပါလေ။ဆက်သွားပါ။စားလိုက်အောင်မယ်ကိုချင်းကတော့သူတို့ကြည့်ရတာကလည်းသိခါတမားရှိမိပုံနေမို့ကာကျိုးကပြုံးပြီးတော့ကားပေါ်ကနေဆင်းလိုက်တယ်ကာကျိုးကနောက်ခန်းထဲမှာခြိုက်ကိုထုတ်ယူပြီးကမ်းလှမ်းပေးလိုက်ပါတယ်ကျေးဇူးတင်ပါတယ်ညီမလေးဒါနဲ့ညီမလေးကရန်ကုန်သွားမှလားခရီးဖြစ်နေမှာဆိုရင်ထားခဲ့ပါလိမ့်စာပေးခဲ့ပေါ့အခုဆက်ဆက်လာပို့ပေးပါမယ်ရပါလေစောင့်ယူသွားပါမယ်အေးစစ်စစ်လုပ်ပါဗါလေစိတ်မချလို့လားအခုတို့ကိုမယုံလို့လားမဟုတ်ပါဘူးပေးစရာလိမ့်စာမရှိလို့ကမလေးရဲ့စကားကြောင့်အုတ်ကပြင်းမတိမတာနားဆွင့်နေတော့ညီစီမင်းမအနှင်းငယ်အံ့အားတင်သွားပါတယ်။ကမလေးဟာတယောက်တည်းကားမောင်းလာတော့ညာလေ။စိုးရင်ကြောင်းလန့်ပုံလည်းမရှိ။တရက်လုံးလွတ်လပ်နေတော့ဟန်လည်းမရှိပဲ။မိကောင်းဖခင်တာသမီတဦးမြန်မြင်တာနဲ့တည်တာပါတယ်။မောင်းလာတော့ကားမျိုးစားကလည်းအကောင်စားအစင်တန်းမြင့်မြင့်တဲ့ကဖြစ်လျောင်းလိပ်စာမရှိဘူးရဲ့လို့တော့အဖြေကိုအနှင်းငယ်နားဆန်းသွားတယ်။သို့တော်ဖြစ်နိုင်ချေရှိတော့အဖြေကိုအုတ်ကကချက်ချင်းတွေးမိစွာဖြင့်ဩအဲ့ဒီပေါ်ဟုတ်လားဟုတ်ကဲ့ရပါတယ်လေအကိုတို့အေးစစ်စစ်သာလုပ်ပါကာကျိုးဆောင်ပါမယ်အုတ်ကကမျက်ခုံးကိုပင်ကပခုံးမှာတွန့်ပြရင်တွေ့တယ်မဟုတ်လားမိခလာကသဘောကောင်းတယ်အေကန်နာအိန္ဒိယမိခလာနဲ့တူတယ်နော်အုတ်ကကပြောလဲပြောရင်ဂျိုက်ထောက်ပြီးတော့ဘိန်းလဲဖို့ပြင်ဆင်နေညီစီကကားနောက်မှာချိန်ထားတော့စပယ်ယာဘိန်းကိုဖြုတ်ပေးရင်လက်ခွင်းတွေကိုငေးမောနေတော့ကာကျိုးဆိုသည့်ကမလေးကိုတစ်ချက်လမ်းကျင်းလိုက်တယ်ဝိုင်းဆက်ကြည်ရွှန်သောကော်ဖျူးနေသောမျက်တောင်ရှိရှိနန်းနန်းနဲ့မျက်ဝန်းတစ်စုံကပင်အတော်ကလေးလှပအသက်ဝင်နေပါတယ်။ကားဘင်းကနှက်တွေကိုဖြုံနေသောအုတ်ကကသူ့ကိုမော်ကြည့်ရင်စိတ်ဝင်စားနေရလားကိုရဲ့ boss မဝင်စားပါဘူးကွာမင်းသာမြင်မြန်လုပ်ပါဟိုမှာစောင့်နေရတာအားနာဖို့ကောင်းတယ်။ तू ကပြီးပြီလေ AC ပဲလုပ်ပါတဲ့။ तू လည်းရန်ကုန်သွားမှာပဲအတူတူပေါ့အဖော်တောင်ရသေးတယ်။သူ့ကြည့်ရတာခေးဝေးကလာပုံပေါက်တယ်နော်။ဖူရောက်မှတေးစရာရှာမယ့်သဘောရှိတယ်။မင်းနေနဲ့ပပမေးကြည့်ပါလား။အမေးချင်ပါဘူးကွာဟိုမှာတွေးနေတာအတွေးပြက်သွားလိမ့်မယ်ဇိုးရဲပေါ့အိုးဇိုးရင်ပြီးတယ်ဇိုးရဲဒီလိုပေါ့ဟုတ်လားအုတ်ကစကားကိုညီစီကအခက်အခက်ရှီမောကညင်းနေလိုက်ပါတယ်အုတ်ကကလည်းပြောင်းလဲနေတော့ညီစီကိုကြည့်ပြီးလူပီတာလာပြီယောက်ျားပီတာလာပြီဟုတွေးမိတယ်ဒီလိုမျိုးဆိုတာဖြစ်ခဲ့ပါပြီဖြစ်ကူမဖြစ်တာတနေ့တနေ့အလုပ်တွေကြားထဲမှာခေါင်းပုံနေနေတော့ညီစီမင်းဟာဘယ်မင်းကလေးကိုမှလည်းစိတ်မဝင်စားဘသူမှလည်းလှတယ်ပါတယ်ဟုတော့ခံစားကြလဲမရှိနဲ့အကြောင်းမသိသူများဆိုရင်ခြောက်များခြောက်နေသလားဟုအထင်မှားလောက်စီရပင်။ညီစီဒီလောက်လှုပ်လာပုံကိုအန်တီဖြူညီစီချင်ပါပြီ။ပြီးမှငါမေးလိုက်မယ်လေ။တမီးဘုံမေးရလားတလားလို့မနောက်စမ်းပါနဲ့ကွာ။တော်ကြာငါတို့ကိုတမျိုးထင်သွားအောင်မင်း။အေးပါအေးပါ။ဒါပေမဲ့လည်းငါမေးအောင်ပါပါ။သူတို့ဘိန်းလဲပြီးကန်နေတော့အချိန်ပါပဲ။ကာကျိုးကအနာတို့ပြန်ရောက်လာတယ်။ညီစီကကိုယ့်ရဲ့အနာတို့ရောက်လာတော့ကိုထက်ငယ်ပုံရမြေကမလေးကိုပြုံးပြလိုက်ရင်ပြီးတော့မှပါထထဒီကညီမဘယ်ကနေလာတာလဲပြင်းဦးတွင်ကပါဟာအဝေးစီရလာတာပဲတယောက်တည်းမောင်းလာတယ်ဟုတ်လားဟုတ်ပါတယ်အကူရူကရောပြေးသွားမှလဲဟင်အော်ကူရူကရန်ကုန်ကိုပါညီမလေးကလည်းရန်ကုန်ကိုပဲလားကာကျူးကခေါင်းငိမ့်ပြလိုက်ပါတယ်ရန်ကုန်မှာအတိတ်တမ်းမရှိဘူးလားဘယ်မှာတင်းမှာလဲဟိုတမျိုးမထင်နဲ့နော်နေရာတယောက်တည်းလာတာမှမေးမိတာပါရပါတယ်လောလောဆယ်ကာကျူးဟိုတက်တစ်ခုမှပဲတင်းလိုက်မယ်ကာကျူးကရန်ကုန်ကိုအိမ်လာငားတာပါအိုးကြောင်းတက်ဖို့လေအဲ့ဒါအိမ်လာငားတာ။အော်လူကြီးတွေပါလေမခေါ်ခဲ့ဘူးလားတယောက်တည်းရဲ့။ကာကျိုးမှမိဘတွေမရှိတော့ပါဘူး။တိုးတက်သွားကချက်ချင်းဆိုတလို့ရွှင်လန်းနေရမှာညှို့နှွမ်းသွားတော့မျက်နှာလေးကိုကြည့်ပြီးညီစီတယောက်အတော်ကြီးအားနာသွားကကာကျိုးအပေါ်မှာလေအလွန်အမင်းဂယုဏတက်သွားမိပါတယ်။အုတ်ကကကားဘိန်လဲပြီးသွား၍ဂျိုက်ကူမကကာကျိုးရဲ့နောက်ခန်းထဲမှာပြန်ထည့်ပေးလိုက်တယ်။ညီမလေးကဘယ်ဟိုတယ်မှာတင်းမှာလဲ
ရပါတယ်အဆင်ပြေရပေါ့ယူရင်းနဲ့နင်းနင်းနာပဲတဲချင်နေအခုလိုသွားရင်လည်းသွားလိမ့်ရပါတယ်ဟင်ဒီမာလေးကမလိုက်ဘူးလားရန်ကုန်သွားမှာစို့ပေါင်နေပြီအကိုရဲ့ကာကျိုးရန်ကုန်မရောက်တာကြပြီလမ်းတွေတိတ်မမတ်မိတော့ဘူးဒီညပကူမှပဲအိပ်ပြီးတော့မနဲ့မှသွားတော့မယ်ဩထူစကားကိုသာစိတ်ထဲမှာရေရွတ်ကညီစီမင်းကကာကျိုးကိုသာကျင်နာစွာနေဆိုင်နေမိပါတယ်ကုတ်ကူကူညီခဲ့တော့လေအကူကြီးတစ်ခုမှပြန်မတောင်းရှာပဲသူ့ဘာသာအစဉ်ပြေမဲ့နီလန်ကိုရှာပြီးကိုဟားကူကူတက်သည့်စိတ်ဓာတ်ရှိသောကောင်မလေးကိုညီစီကြိတ်၍အမတ်ပေးနေမိပါတယ်ဟုတ်ကံကမချင်မရဲဖြစ်သွားပြီဟာရတယ်လေအကိုတို့ကားနောက်ကနေလိုက်ခဲ့ပေါ့ဘာအားနာစရာရှိလို့လဲဟိုတယ်ရှိတီပို့ပေးမယ်လေပို့ပေးစရာတော့မလိုဘူးအဲ့ဒီရှိရာဖြတ်ရမှာပဲညီမလေးမိကာစာဟိုတယ်သိလားအဲ့ဒီမှာတင်မလားဒါမှမဟုတ်မြို့ထဲမှာမြို့ထဲကြာရင်ဟိုတယ်တွေလည်းရှိတယ်ဘူးစုံစင်းနဲ့လည်းနေတယ်နောက်အဲ့ဒီနားမှာပဲစင်ထရယ်လေးရှိတယ်တိုက်ရပြောရပါတယ်မယန်းကောင်ကမိကာစာမဟုတ်လားအဲ့ဒီမှာပဲတင်မယ်ဟိုအဲ့ဒီကိုရအောင်ကာကျိုးမတော်တက်လို့ပါဩဒါများပြောပေါ်ညီမရေစကားတွေပြောနေရတာ ਨੇ ကျေးဇူးတင်စကားတော့မပြောဖြစ်ဘူးကျေးဇူးအလွန်အမင်းတင်ပါတယ်ဗျာအကိုတို့ကိုလည်းမှတ်ထားပေါ့အကူကြီးလိုရင်လေတောင်းဒီမှာရော့ visiting card အကိုနာမည်ကအောက်ကမင်းနဲ့သူကညီစီမင်းနဲ့သူနဲ့ကိုနေရအမျိုးတော်တယ်ကာကျိုးကပြောကလိမ့်ဆောင်ကက်ကလေးကိုလမ်းယူလိုက်ရင်နားထဲမှာညီစီမင်းဟူသောအတန်ကိုထက်ခါတလဲလဲပြန်ကြားနေမိပါတယ်။ညီစီမင်းနဲ့ဒီနာမည်မျိုးဟာနှစ်ယောက်မရှိသောရှားပါအမည်တွေပင်ဖြစ်ပါတယ်။ဖျားဖျားရှင်ဟာကိုစီမင်းရဲ့ညီများလာရင်ကာကျိုးသည်ဖွင့်ဟမေးလိုက်ခြင်းစိတ်ကိုဇိုတင်ချိုးနှိမ်ထားကလိမ့်စာကပြားလေးကိုချစ်ချစ်ပေါင်းကရင်ကားပေါ်တက်လိုက်ပါတယ်။တကယ်လို့ညီစီမင်းဟာကိုစီမင်းရဲ့ညီဖြစ်နေခဲ့ရင်ကာကျိုးသည်အင်မတန်တိုက်ဆိုင်လာသည့်ကံကြမ္မာကူအကြီးကြီးအံ့အားသင်ရပါတော့မည်။နှိစုရင်ငါတို့ရန်ကုန်ကိုမရောက်ခင်မှာပဲအံ့ဩစမ်းကြယ်မှုတွေနဲ့စတင်ကြုံတွေ့နေရပြီဟေ။ကာကျိုးတော်ဘာမှမတွေးတတ်တော့အောင်ပါပဲနော်။ညီစီမင်းဟာနှိစုရဲ့မတ်တော်ဆိုတာတေချာတလောက်အနည်းနည်းကိုရှိနေခဲ့တာလေ။ကိုစီမင်းရဲ့ညီမတေချာသွားခဲ့ရင်ကာကျိုးဘာလို့ရပါတော့မလဲ။ကိုစီမင်းကိုပဲအမေရိကကပြန်ခေါ်ခိုင်းရမှာလား။ဒါမှမဟုတ်ကိုစီမင်းတို့အတိုင်းဝိုင်းကိုပဲလက်ထက်စာချုပ်သွားပြပြီးနှင်းစုကိုချွေးမတယောက်ဖြစ်လက်ခံခိုင်းရမလားတဖြည်းဖြည်းနဲ့ရန်ကုန်မြို့ထဲကိုဝင်လာခဲ့ပြီးမို့ရင်းရွှေရှုပ်လာကကာကျိုးတယောက်ညမောင်မှာပင်ရှေကားကိုလည်းကြည့်ရင်လမ်းတွေကိုလည်းသိချမှတ်သားရင်အားလုံးကခိတမိသွားပါတယ်မယန်းကုန်မိကာစာဟိုတယ်ရှိသူရောက်တဲ့အခါရှေကားကရက်သွားရင်ကားပေါ်မှာအောက်ကားဆိုသူဆင်းလာတယ်ရရင်လားကာကျိုးအကိုတို့ဆင်းပြောပြရအောင်မလားရပါတယ်ကိုကျေးဇူးပါပဲကျေးဇူးအများကြီးတင်တယ်နော်ဟာတို့ကတင်ရမှာပါဒီမှာအဆဆရအဆင်ပြေပါတယ်။ကာကျိုးကအိမ်တွင်ငားမယ်ဆိုတော့အတီကျွမ်းလည်းမရှိပဲအဆင်ပြေပါမလား။ရလား။ဘာကူညီရအောင်မလဲ။ရပါတယ်။ကာကျိုးအကျိုးဆောင်လုပ်ငန်းတစ်ခုခုနဲ့ဆက်သွယ်လိုက်ပါမယ်။စိတ်မပူပါနဲ့။ကောင်းပြီလေ။အကူညီလိုတာရှိရင်ပြောပေါ့။ဒါဆိုသွားပြီနော်။ကာကျိုးကခေါင်းဆက်ပြလိုက်ရင်အုတ်ကတို့ကထွက်သွားသည်ကိုလက်ပြနှုတ်ဆက်ပြီးမှဟိုတယ်အတွင်းသို့ကားမောင်းဝင်ခဲ့ပါတယ်။ညီစီတို့အိမ်ပြန်ရောက်တော့ခါည9နာရီခွဲခန့်ရှိနေပြီ။ဩကာကကားတိတ်နေတော့ညီစီကအိမ်ထဲကိုဝင်လာခဲ့တယ်။မိမရဧကန်းမှထိုင်ပြီးညီစီကိုစောင့်နေပါတယ်။တာပြင်မန်းလာပြီလား။နင်းနေနောက်ကြတယ်နော်။ဘကူက6နာရီကြာမှထွက်တာမိမရဲ့။ဒီကြားထဲကဘိန်းပေါင်နေသေးတယ်လေ။ကိုမျိုးနိုင်ကခြိုင်ငါပြီးတော့ပြန်မပြေးတော့နင်းနေစိတ်နောက်ရက်ဖြစ်ရသေးတယ်။ဩမျိုးနိုင်ကလေမိမရော့ရော့နဲ့ဒါနဲ့အဆင်ပြေသွားတယ်မဟုတ်လား။ပြေးပါတယ်ကားတစီစီကအကူကြီးတောင်းရတယ်။ဘာကြောင့်ကားကျိုးကိုအမတ်တရရှိနေစေဆိုတာကိုညီစီမတွေးတတ်သေးပါသူတို့ကပျောက်ကွယ်သွားသည့်အခါလက်ပြကြံရသောကာကျိုးရဲ့ပောင်ရည်လေးကိုယခုထပ်ထိတိုင်းမျက်စီတွေကနေမထွက်သေးပေထိုစင်မှာပင်ကားတော့ကိုပြင်းမြောက်ကစားရင်အောက်ကကအိမ်ထဲသို့ဝင်ရောက်ခဲ့ပါတယ်မိကြီးရေတားပိုက်စားပြီဗျညီစီရောတော့မစားဘူးထင်တယ်တားကဘာတွေစားလာလို့လဲဟာဘာမှမစားပါဘူးအလကမိမရလည်းဒီကောင်အကြောင်းသိရတာနဲ့ပြီးမှလာမပြောနဲ့နော်ပြီးမှအကြောင်းသိမယ်ဒီစီကထိုင်ရမထကောင်အောက်ကကိုတစ်ချက်တွန်းပစ်ခဲ့ရင်အပေါ်ထက်ကိုတက်ခဲ့ပါတယ်။အောက်ထက်မှာအောက်ကရဲ့အတန်းကျကျကလွင့်ပြန်၍ကျန်ခဲ့ပါတယ်။ညာကပင်ပင်ပန်းပန်းနဲ့အတော်ကလေးနှစ်ချိုက်အိမ်မောကျသွားခဲ့တော့ကာကျိုးကမနက်9နာရီမှပင်အိမ်ရမနှုတ်ထလာပါတယ်။နာရီကိုတစ်ချက်ကြည့်လိုက်ပြီးမထသေးပဲဆက်အိမ်နေမိတယ်။ညာကတော့စဆာနဲ့အဝါတီးပြစ်လိုက်ပြီးမမောနဲ့အိပ်ပျော်သွားခဲ့ရ၍ဘာကူမှမစင်စားနိုင်တော့ဘူး။အခုတော့ရှင်ရှင်လန်းလန်းနိုးလာပြီမို့ညာအဖြစ်ကိုတရေရေပြန်မြင်အောင်လာပါတယ်။ညီစီမင်းဆိုတော့လူချောကြီးကိုကာကျိုးတတိယမိတယ်။မစ္စတာဘင်းကတော့နောက်ကပဲပေါ့နော်။တိုက်တိုက်ဆိုင်ဆိုင်ဖန်တီးလာတော့ကံကြမ္မာကိုကျေးဇူးတင်ရမလား။ဒါမှမဟုတ်ရှောင်ဖယ်သွားရမလားဆိုတော့ကာကျိုးမတွေးတတ်သေးပါချင်း။
ကာကျူးကအေကွန်စပီကိုရမူးဖြည့်လမ်းလျှောလိုက်ပြီးစံပုံအောက်မှထွက်လာကကရင်ပေးမှရှိသောဖုန်းပြားလေးကိုကောက်မှပြီးရက်ဆက်ရှင်ကိုဖုန်းခေါ်လိုက်တယ်။တစ်ဖက်မှာနှုတ်ဆက်တကားတန်းကိုပြန်နှုတ်ဆက်လိုက်ပြီးသူ့ကိုပြင်းလင်းကနမန်နဲ့ကွန်တက်လုပ်ပေးပါနော်။အော်ဟုတ်ကဲ့ခဏဆောင်ပါရှင်။နားမင်းနဲ့ခန့်ကြမှာပင်ပြင်းလင်းဖုန်းနဲ့ကာကျူးကွန်တက်ရသွားပါတယ်။အန်တီမြန်လားကာကျူးပါ။ကာကျူးရန်ကုန်ကိုမင်းညာကရောက်တယ်။မိကာစာမတဲတယ်အခုအဲ့ဒီဟာဆက်နေတာဟုတ်လားလမ်းမအားလုံးဆင်ပြေတယ်မို့လားပြီးပါတယ်ဘာမှမဖြစ်ဘူးအခုမှကာကျူးအိမ်ရာနူတာပြီးရနေအခန်းကားဖို့စုံစမ်းတော့မယ်လေအရင်ဦးဆုံးအဝါရောင်လမ်းကြော်တွေကတဆင့်ဖုန်းနဲ့မေးကြည့်လိုက်မယ်ကောင်းပါတယ်ကာကျူးဘာသာတီးချက်ပြီးတော့စီစဉ်မှာတိုက်ခန်းကိုတိတ်အမြင့်တွေမငားနဲ့တော့တမီသဘောပေါက်ပါတယ်ပထမလောလောက်ဆိုရတယ်မို့လားအေးအေးရပါတယ်အဲ့လောက်လေကားကတော့အိမ်မတော်တက်သေးတာပဲအေးအေးအစင်ပြောင်းသာစီစဉ်လိုက်သမီးရဲ့။ဟော၊ရော့ဒီမှာနှင်းစုဟာပြောင်းမယ်တဲ့။ကာကျိုးရင်နေလိန်ငါးတွဲနဲ့ပင်ပန်းနေရပြီနော်။ဒါရီပြောမနေပါနဲ့ဟာ။ဘာမှမပင်ပန်းဘူး။ကိုကားနဲ့ကိုသွားတာနေသာချမ်းမအောင်လေ။ငုံမနေနဲ့နော်။ဟော၊ဒါနဲ့နေကိုမေးရအောင်မယ်။ဘာမီးမလဲ၊မီးလေ။ကိုစင်မီးမညီတွေပါရရှိလား။ညီတယောက်ရှိတယ်။တနည်းပဲกว่าတဲ့တဲ့။ဘာဖြစ်လို့လဲရင်။ဘာမှမဖြစ်ပါဘူး။သူ့နာမည်နဲ့သိလား။သိတယ်။ညီစင်မင်းနဲ့အော်တကယ်ပဲတေချွန်တော့ခဲ့ပြီနေဆူရင်ငါမနေ့ကမရည်ရွယ်ပဲတွေးဆောင်ကူညီလိုက်မိသူဟာနေချစ်သူကိုစေမင်းရဲ့ညီစေမင်းနဲ့လေဒီကြောင်းတွေကိုနေသိရင်ဘလို့ဆုံးဖြတ်အောင်မလဲနေဆူရင်ဘာပဲဖြစ်ဖြစ်နေကိုပြောပြဖို့ငါမှတာဝန်ရှိပါတယ်လေနောက်များမှပေါ့နေပါလို့မလို့လဲကာကျိုးဘာမှမလုပ်ပါဘူးမေးကြည့်တာပါဒါလေတတိယသွားလို့လားကဲပါငါဖုန်းချလိုက်တော့မယ်ငါအိမ်ကိစ္စစုံစမ်းရအောင်မယ်ဒါပဲနော်ကာကျိုးကအရင်ဦးအောင်ဖုန်းချလိုက်တာစကားဆပြတ်သွားပါတယ်။သူစင်မှာဖုန်းခေါ်တန်းကထပ်မံထွက်ပေါ်လာတယ်။ကာကျိုးကောက်ပြီးတော့နားထောင်လိုက်တော့ reception မှာကာကျိုးတန်းဧည့်သည်ရောက်နေ၍ဆက်သွယ်သည့်ဖုန်းဖြစ်နေပါတယ်။ကာကျိုးကအမြန်လာခဲ့မိကြောင်းပြန်ပြောရင်ရေချိုးခန်းထဲဝင်မျက်နှာသည့်သွားတိုက်ရင်ခုစီ ਉ လာတော့ဧည့်သည်ကဘသူဖြစ်နိုင်မလဲဆိုတာစဉ်းစားကန်ဝင်လာတယ်။ရန်ကုန်မှာလည်းကာကျိုးရဲ့အသေးမဲဆိုရင်တုံးမှမရှိပါဘူးနော်။ကာကျိုးစီလာတဲ့ဧည့်သည်ဟာဘသူများဖြစ်မလဲ။reception ကဆူဖာပေါ်မှာထိုင်ရင်ညီစီတယောက်လက်ဘဝချင်းချင်းကိုပုတ်တက်ကရင်းတွေလဲခုန်နေတာကိုကို့ဘာသာပင်အတိုင်းသားပြန်ချနေရပါတယ်။အုတ်ကတယောက်တောင်းကြားသွားပြီလားမသိပါဘူးကွာ။အမေတင်းဟောက်ကို့ကူများတောင်းလက်ဘဝတစ်ဖက်ပြပြီးတော့ခေါင်းငိန်ပြီးအားပေးတယ်လို့ပြောနေသေး။အတွေ့အကြုံမရှိသေးသောခြားတိတ်ပေါက်စားတယောက်ကိုနှစ်တိတ်တလူမျိုးနဲ့ညီစီရောက်အုတ်ကကိုရှူတီတီနဲ့ကြည့်ကကာကျူစင်းလာပြီးလေကားစီကိုသာအာယုံပြန်ဖို့ထားလိုက်တယ်။အမြန်ဆုံးလာခဲ့ပါမယ်တဲ့ကြည်ရတာပြင်ပမှန်မှန်းနဲ့အိယာကမနူးသေးတာပင်ဖြစ်ပါမည်။အော်တက်လိုက်တန်းနိုင်ရွာတဲ့ကလေးမှာကာကျိုးအတွက်အစအဆုံးမှာစာစာနာနာတွေးပေးမိတော့ညီစီဟာကာကျိုးတယောက်လေကားမှလန်းဆန်းလာသည်ကိုမြင်လိုက်ရကဘေးနားမှာရှိသောအုတ်ကကိုလည်းအစင်တန်းလက်တို့ပြီးတာဖြစ်တယ်။အားကိုရသောအုတ်ကဟာလည်းမျက်နှာကိုထောက်ဆင်းပြုံးတီထက်ပူပြုံးထားပါတယ်။အခုမှအိယာနိုးကစားဖြစ်ရန်တူတဲ့ကာကျိုးရဲ့မျက်နှာလေးကအေးဝါထာဟန်ဖြစ်မုတ်ဖောင်းကပူချစ်စရာကောင်းနေတယ်။စပင်တူလေးများကခေါင်းပင်ဖြီးခဲ့အောင်မတူပဲလက်နဲ့သာတစ်ချက်နှစ်ချက်တက်လာပုံ။သူတို့ကိုမြင်တဲ့အခါတိတ်၍အံ့ဩသွားရမှရှိပဲအမေတောက်ပနေတဲ့ပြုံးတစ်ခုနဲ့ရောက်နေတာကြားပြီလားဟုပင်စတဲ့နှုတ်ခွန်းဆက်ပြီးသူတို့နဲ့မျက်နှာချင်းဆိုင်ထိုင်ကုန်မှာဝင်ထိုင်လိုက်တယ်။အေးပြတ်သွားလားညီမလေး။မပြတ်ပါဘူးကာကျူနိုးနေပါပြီ။အစောနာကတည်းအိမ်နဲ့ဖုံးပြုတ်ဖြစ်သေးတယ်လေ။ဒါနဲ့အကိုတို့ကိုဘာကူညီပေးအောင်မလဲ။ဟာအခုတော့အကူညီပေးမလို့ပါဗျာ။ကာကျိုးတယောက်အဆင်ပြေမှပြေပါမလားလို့ရဲ့။နောက်မိန်းကလေးတယောက်တည်းအိမ်ကရတာအဆင်မပြေဖြစ်မှဆိုတာရဲ့အကြောင်းပါလာမေးတာပါ။ရပါတယ်။ကာကျိုးအားလုံးအဆင်ပြေပါတယ်။အိမ်ကားဖို့လဲရဲလုပ်ပုတ်ထဲကတဆင့်ဖုန်းနဲ့ကွန်တက်လုပ်ကြည့်မှာပါ။အခုလိုကလေးဒီဇိုင်းနဲ့လာမေးတဲ့အကူတို့ကိုလည်းကျေးဇူးတင်ပါတယ်။အော်အကူညီတွေကိုတကယ်ပဲလက်မခံချင်ဘူးလားကာကျိုးရဲ့။အပြုံးလေးတစ်ခုနဲ့တင်လာလာပါပါငင်းဆန်ပြစ်တော်တာပဲလား။အေးလေအခုမှတွေ့တဲ့သစိန်ယောက်ျားလေးတွေရဲ့အကူအညီကိုချက်ချင်းလည်းငယ်မယူတာတဘာဝတော့ကြပါလေလေကာကျိုးမှုသာလူလူချင်းလေးစားခင်မဲ့သောအဖြစ်ချိုးသားရင်ကျေးစွာလက်ခံတွေးဆောင်နေတာဖြစ်နိုင်ပါတယ်။အော်ရဲလေးပုတ်ဆိုရင်ရှာရဖွေရကြနေမှာပေါ့အကူတို့တိအကျိုးဆောင်တယောက်ရှိတယ်အစစအရာရာစိတ်တိုင်းကြဖြစ်မှာပါအကူလိမ့်စာပေးမယ်လေသူနဲ့ဆက်သွယ်လိုက်ပေါ့ရပါတယ်ကိုဟိုဘယ်လိုပြောရမလဲမသိဘူးကာကျိုးကိုလေဘာမှမကူညီပါနဲ့ရပါတယ်အကူတို့ကိုကာကျိုးကူညီတာကလည်းဘာမျော်လင့်ချက်နဲ့မှမဟုတ်ပါဘူး။ကာကျိုးနေရာမှာတိပြင်းလို့ဆိုရင်လေဒီလိုပဲကူညီမှာပဲ။ဒီလောက် response လုပ်စရာမလိုပါဘူးရှင်။
အခုလိုနေရာမှာတိပြင်းလို့ဆိုရင်လေဒီလိုပဲကူညီမှာပါပဲ။အဲ့လောက် response လုပ်စရာမလိုပါဘူးရှင်။ကာကျိုးပါတာအားလုံးလုပ်တတ်ပါတယ်။အပြုံးတစ်ဆက်မှမပြတ်ရလေပဲ။အလားပါဆုံးစကားတွေနဲ့ငင်းဆန်သွားတော့ကာကျိုးကိုကြည့်ပြီးအုတ်ကတယောက်ဘာဆက်ပြောရမှမသိတော့အောင်ဖြစ်သွားရတယ်လို့ညီစိမင်းကလည်းသဘောပေါက်သွားပါတယ်။ဒီလောက်ငင်းဆန်နေရင်ကိုဘက်ကအလိုက်တီးရမှာတော့မင်း။ဒီထန်ရှိတိုးရင်လေတယောက်ထဲသမားမိမငယ်လေးအပေါ်မှာထိပါစော်ကားတဲ့သဘောတို့တက်ရောက်သွားတော့မြည်လေ။ကာကျိုးရဲ့သဘောကောင်းဖော်ပြတတ်တဲ့မင်းရဲ့စိတ်ထဲမှာခေါင်းမာခြင်းတွေလည်းပါတာပဲလား။အုတ်ကကနောက်ဆုံးကြည်စံကိုထုတ်သုံးလိုက်တော့ပြီ။အင်းလီဒါဆိုလည်းပြီးတာပါပဲ။အခုတော့ညီမလေးကိုကိုညီမရင်တယောက်လိုခင်မင်းလို့လိုအပ်တာရှိရင်ကိုညီရအောင်လို့မေးတာပါ။ညီမလေးကနေကလာတာပြီးတော့လေတယောက်တည်းဆိုတော့အဲ့ဒါကြောင့်မဟုတ်ကဲ့ကျေးဇူးတင်ပါတယ်ရပါတယ်ကို။အင်းလီဒါနဲ့ကာကျိုး breakfast မစားရသေးဘူးနဲ့တူတယ်။လာလေအခုလိုလည်းမစားရသေးဘူး။သွားစားရအောင်ဒီဟိုတယ်မှာပဲစားမှာပါ။ဒီတခါတော့ငင်းဆန်နေ၍မကောင်းတော့မှကာကျိုးကရိမ့်မိကောင်ပြုံရင်ကောင်းငိမ့်ပြကောင်စားတော့ခံမကူကိုတိုင်းပင်ဥဆောင်ခေါ်လာခဲ့ပါတယ်။ကာကျိုးကပြုံးလင့်သူစစ်ပဲပေါ့။အစ်စ်ပါမွေးကလေးအဲ့ဒီမှာပဲ။အော်ဆက်စုတယ်လို့တော့မထင်နဲ့နော်။ကာကျိုးကမိဘတွေမရှိတော့ဘူးဆိုတော့ဘသူနဲ့နေရလဲ။အန်တီနဲ့ပါ။ကာကျိုးကလူမျိုးသားနဲ့တူတယ်နော်ဟုတ်လား။မဟုတ်ပါဘူး။ဗမာဗုဒ္ဓပါပဲ။ဘာလို့မှမသိဘူးလူတိုင်းကကာကျိုးကိုအဲ့လိုပဲထင်တယ်။အင်းလေကာကျိုးကလည်းတကယ်ပဲအိန္ဒိယဆင်ထွက်နေတာကိုကာကျိုးနဲ့ကိုကုရှ်ကိုသားဟဲ့ဆိုတဲ့အိန္ဒိယရုပ်ရှင်နေရာမင်းသမီးနဲ့တူတယ်။အေးအဲ့ဒီမင်းသမီးနာမည်ကလည်းကာကျိုးဆိုပဲ။ဟုတ်တယ်။ကာကျိုးကိုကြတော့ဒီနာမည်ကိုအိမ်မှာနိုးလာလာပို့တဲ့ကလမာကြီးကပေးတာ။အဲ့ဒါအခုထိတွင်သွားတော့တာပဲ။ကာကျိုးကတနင်္လာသမီးဆိုတော့နေ့ညလည်းတင်နေတာနဲ့ဒါပဲခေါ်ကြတာလေ။ကာကျိုးကလည်းကြိုက်ပါတယ်။နာမည်နဲ့လူနဲ့လိုက်လို့လားမသိဘူး။နုပ်ပိုးတဲ့ကလမာကြီးပြီးတဲ့နာမည်ကိုလည်းသဘောတကျနဲ့နှစ်သက်ပြန်သေးတော့ကာကျိုးရဲ့စိတ်ထားလေးကိုရောသူ့ဘာသာသူသဘောတကျနဲ့ဟပ်ပပပြန်ရင်ပြန်တော့လေဝင်းဖန့်နေသည့်ကာကျိုးရဲ့မျက်နှာလေးကိုရောတစိမ့်စိမ့်ငေးကရုတ်တရက်ကာကျိုးကသူ့ဘက်ကြည့်လာ၍ညီစီတယောက်တကူလူမိသွားပါတယ်တယောက်ကိုကဘိုင်ရန်ဆောင်နေနေတူတယ်စကားကိုဝန်ပြောတော့ပဲအစားကိုပဲစားနေတော့တာပဲကောင်းလေးအငယ်အစောင်းနဲ့နှက်ခမ်းအပွင့်အပိတ်အတိုင်းမှာအပြုံးချူချူတခုအမြဲတမ်းပါဝင်တတ်တော့ကောင်ရှင်ရင်နေနေစကားတွေဆိုလာတော့ကာကျိုးကိုညီစီကပြန်လဲပြောပြလိုက်ပါတယ်။အခုတို့ကဘာလို့လုပ်တယ်လဲယင်း။အော်အခုပဲမေးဖို့ရတော့လား။စိတ်ဝင်စားနေမေးတဲ့အတွက်ကျေးဇူးတင်ရမလို့ပဲ။ Sunrise Company ကကိုယ့်ရဲ့မိဘတွေလုပ်ငန်းပေါ့။ကိုကအဲ့ဒီမှာ MD ပါ။သိလားကာကျို။Sunrise Pre-Worker ဆက်ရုံကိုတော့သိတယ်အတူတူပဲလားယင်း။အော်အတူတူပဲအတူတူပဲ။ကာကျိုးကပဲဆိုလို့လဲဒါရီလဲသိတာပဲလား။သိတာပေါ့နာမည်ကြီးပဲဟာကို။ဒါအခုတို့ကဘောစာကြီးတွေပေါ့မဟုတ်ရပါဘူးကွာဒါနဲ့ကာကျိုးကရန်ကုန်မှာဘာကြောင့်တက်မှာလဲတူဖယ်ရီဘာတွေဖြစ်မလို့လားတင်းနှံအောင်ပြီးရင် University တွေဘာတွေရောမတက်ဘူးလားကာကျိုးကဟိုကွန်ပျူတာတက်ကတူမှာ final ဖြစ်ပြီးပြီအဲ့ဒါဒီမှာ English နဲ့ပတ်သက်တာလေးပါလေလေ့လာမလို့ပါဒါတော့ပါပဲဟာကာကျိုးကတော်တာပေါ့ဘွဲတောင်ရတော့မှာပဲ English စာသင်ပြီးတော့နိုင်ငံခြားထွက်သွားမလို့လားညီစီကတော့ဇိုးရင်တကြီးမေးလိုက်တာကိုကာကျိုးကနှာခေါင်းလေးရှုံရင်တင်းဟင်းနဲ့ရှိပါတယ်မတက်နိုင်ဘူးမကာကျိုးရင်ခင်ဗျာဗုဒ္ဓဘာသာမြန်မာအမျိုးသမီးလေးတူဆိုတာလုံးဝသိကြသွားပြီတဲ့နာမှာခင်ဗျားနဲ့ကြောက်ရကြမှာဗာများကွာဟာချက်တိတိမမမရှိတော့လေဗျာရန်ကုန်မှာနေပြီးတင်တန်းတောင်းမဲ့ခင်ဗျားလေးနဲ့ရှေ့လျှောက်ပတ်သက်ဖို့လေအလားအလာတွေရှိနေတာကြောင့်ဒီထက်နှောင့်တွယ်မှုတွေပိုသွားမှခင်ဗျားလေးကကိုယ့်ရဲ့တိုးတက်ရောင်တိုးတက်ကြောင်းအတွက်နိုင်ငံခြားကိုထွက်မသွားဘူးလို့မပြောနိုင်ဘူးလေဗျာအခုတောင်းဝေးခွာတော့အရက်ကနေရန်ကုန်မြေတီတူတဲ့ရေရေဝုံဝုံချေချလောင်းဝသေးတာပဲမထွက်ပါဘူးအကိုရေရန်ကုန်မှာတောင်နေချင်တာမဟုတ်ဘူးကာကျိုးကကိုမြုပ်ကိုပဲပြောတယ်ချစ်တယ်မန္တလေးမှာကြောင်းတက်တာတောင်တပတ်တစ်ခါမှပြန်မယ်မနေနိုင်ဘူးအဲ့ဒီလောက်ထိနောက်ဆိုပြင်ဦးလေးကိုလာလေပူစရာမလိုတော့ဘူးပေါ့ကာကျိုးတို့မြုပ်ကအရန်တရပြီးနေချင်စရာကောင်းတယ်နော်ဘယ်လိုလဲဖိတ်ပါလားဖိတ်ပါတယ်နော်ဖိတ်ပါတယ်သာပြောတာနော်ကာကျိုးကိုကြည့်ရတာလာလေရှောင်းနေမဲ့ပုံကြီးနေများလာရမယ့်လိမ့်စာကြတာမပြောဘဲနဲ့အော်ပြောပါတယ်ပြောလေကာကျိုးကအိမ်မှာမှမရှိတာရန်ကုန်မှာကြောက်အောင်ပါလေကာကျိုးတို့နေတာနမ်းမြိုင်ခုတင်တာမှာပါကာကျိုးဆိုမသိရတဲ့သူမရှိဘူးပဲရုံမာတယ်ရုံမာတယ်ကဲကာကျိုးလည်းအလုပ်ရှိအောင်မှာပေါ့ဒီစီတို့ရအောင်ဒါနဲ့ကာကျိုးဘယ်တော့ပြန်မလဲအုတ်ကကတစ်ချက်ဖမ်းထုတ်လိုက်တော့လေအချိန်ပြည့်တတိဆွဲထားတဲ့ကာကျိုးကအခန်းရရင်ပြောင်းပါမပြန်တော့ဘူးဒီစီကထိုင်ရမထိုင်ရလိုက်ကာကျိုးကိုမျက်လုံးများဖြင့်အတန်တိတ်နှုတ်ဆက်လိုက်ပါတယ်ကာကျိုးကလည်းပြုံးရင်ကောင်းအသာငင်းပြလိုက်ပါတယ်ဟုတ်ကကဖေးရှင်ဖို့ကြိုးစားတော့လေကာကျိုးကအခန်းကနေပေါင်းရှင်မြေကိုဆိုတဲ့အတွက်စိုတဲမရှင်ဖြစ်တော့ပါနောက်တနေ့မနက်6နာရီခန့်မှာပင်ကာကျိုးဟိုတယ်မှပြောင်းပါတယ်
မနေ့ကစကားပြောဆိုအဆင်ပြေသွားတဲ့တိုက်ခန်းကိုပြောင်းလိုက်တာပဲတိုက်ခန်းကမင်းဒီတက်ဖြစ်ပြီးကာကျိုနဲ့နေဆုနှစ်ယောက်အတွက်တော့အတော်အတန်ကျေလွန့်ပါတယ်ဤမြအဆင်ပြေကောင်းမွန်နေသောအခန်းတစ်ခန်းကိုချက်ချင်းပင်တက်နေလိုက်တော့တာပဲကာကျိုဟာတိုက်ခန်းမှာဖုန်းနဲ့ပင်ပြေဝနေကိုလန်ဆန်လိုက်တယ်ဟယ်လိုအော်နေဆုလားငါပါအေးအခန်းရပြီအမလီရှေ့ပဲအခုအဲ့ဒီခန်းကနေဆက်နေတာအေးပါရဲ့ဖုန်းရောတီဗီရောရေခဲတက်တာရောအဝိရှော်ဆန်ရောအကုန်ပါတယ်အေးနိုင်ငံသားပါလေနီးတယ်လူလဲတက်ပါလေအေးအေးငါတပြေးအကျိုးဆောင်လုပ်ငန်းကတစိမ်ငားလိုက်တာကြီးတာပေါ့ကြီးလည်းမတက်နိုင်ဘူးအစင်ပြေဖို့လိုတာပဲလေအေးအေးမြင်းကြီးတက်ပဲအေးငါမလဲပြန်တက်လာခဲ့တော့မယ်နော်အတီမြတ်ကိုပြောလိုက်အောင်ဒါပဲနော်ကာကျိုးကဖုန်းချလိုက်ပြီးမှုရပေါ့ပြန်လဲချလိုက်ပါတယ်ကိုကြီးစင်မင်းကြီးနောက်တစ်ခေါက်များထက်ရောက်ဖြစ်သေးလားရှင်ကာကျိုးကတော့တန်ရောစင်မပြတ်နိုင်စွာနဲ့ reception ကိုမှာခဲ့ပါသေးတယ်။ကာကျိုးကိုလာမယ်ရင်အခန်းရသွားလို့အဲ့ဒီကိုပြောင်းသွားပါကြောင်းတနေ့နေ့မှာလာလေပါအောင်ပြီဆိုတဲ့အကြောင်းကိုပေါ့။အခုမှစတင်နှောင်ဖွဲ့ကစားဖြစ်တဲ့တန်ရောစင်ကျိုးလေးကိုကာကျိုးကတော့မဖြတ်ချင်လာပေမဲ့ရက်ဆက်စွာနဲ့ဖြည့်ပြည့်ခဲ့ရပြီးညီစေရေတနေ့မှာရှင်တဲ့ကာကျိုးပြန်ကိုစုံစည်းရအောင်ပါပါ။ကာကျိုးကတော့လုံးဝကိုယုံကြည်နေပါတယ်။ကံကြမ္မာကိုကြိုတင်မြင်နိုင်စွမ်းမရှိတဲ့အတွက်ရှင်နဲ့ကာကျိုးကြမှာပြောင်းလဲမသွားပါစေနဲ့လို့ဆုတောင်းရမှာပဲမိကာဆာဟိုတယ်အတွင်းမှာပြန်ထွက်လာတော့ကားပေါ်မှာညီစင်မင်းတယောက်စိတ်အောင်းရော့စွာပါလာပါတယ်အဲ့လောင်လည်းစိတ်မညစ်ပါနဲ့ကွာသူလာလဲမှာပါတဲ့မင်းကထင်လို့လားတိတ်တော်လည်းမထင်ချင်ဘူးကာမလေးကိုကြည့်ရတာတခုခုကြောင်းငါတို့ရှောင်ကျင်တာမျိုးဖြစ်ရမယ်သူခင်တာတော့ခင်ပါတယ်မသိပါဘူးကွာမပြောတတ်တော့ပါဘူးခြေအောက်ဖြောက်သွားတော့တာပဲဘယ်မှာများအခန်းရသွားပြီလဲမသိဘူးတကယ်ဆိုသူအဲ့ဒီလိမ့်စာပေးပေးကိုကောင်းတယ်မင်းကလေကွာအဲ့လိုပေးမလားကာကျူကပွင့်လင်းပေမဲ့မရေတင်းဘူးလေတို့လိမ့်စာသူ့မှာရှိတာပဲသူဆက်သွယ်ခြင်းရတာပဲဟာဆက်သွယ်မျိုးထင်တော့ပါဘူးကွာညီစီကစိတ်ပြက်လက်ပြက်နေပဲကားပရင်းပေါက်မှာတစင်အပြင်းတော့ငေးကကျင်နေမိပါတယ်မင်းကာကျူကိုချစ်နေမိပြီလားညီစီဘယ်လိုပြောရမလဲတော့မသိတော့ပါဘူးကွာငါဘယ်မင်းကလေးကိုမှအဲ့လိုဖြစ်ဘူးတာမဟုတ်ဘူးတော်ပါပြီကွာကိုကတွေးမယ်ကျန်တော့လေသူကရှောင်သွားပြန်ရောသူမလေးအကြောင်းရှိလို့နေပါလိမ့်မယ်။မင်းတို့ချင်းဖူးစာပိုင်းတနေ့နေ့ပြန်ဆောင်ကြအောင်ပါပါ။အေးအဲ့ဒီတနေ့ကိုပဲစောင့်နေလိုက်တော့မယ်ကွာ။အဲ့ဒီတနေ့ကလည်းဘယ်တော့မှရောက်မယ်မသိဘူး။ဒီတစ်ခါတွေ့လို့ကတော့မင်းတစ်ခါတည်းသာဖွင့်ပြလိုက်တော့သူရန်ကုန်မှာနေရမှာဆိုရင်တွေ့နိုင်ဖို့နှိစက်ပါတယ်။တစ်ခါတည်းရမှာမမျှော်လင့်မယ်ပြန်ဆောင်တတ်တာမျိုးတွေလည်းရှိတတ်တယ်။အုတ်ကစကားအတိုင်းသာဖြစ်ပါစေလို့ဆုတောင်းရတော့မှာပါပဲ။ကာကျိုးရေကိုကတော့မင်းကိုစောင့်နိုင်တဲ့အချိန်ထိစောင့်အောင်ပါပါ။ဒီတကားပြန်ဆောင်ရင်တော့ကိုနားကထွက်သွားဖို့မစင်စားပါနဲ့တော့ကာကျိုးရဲ့မင်းမှာဘာပြဿနာတွေပဲရှိရှိပါကိုမင်းပြောင်ရက်တည်ဖို့ကမင်းထွက်ဆိုအမြဲတမ်းအစင်သင်ပဲလေအခန်းလေးကိုသဘောတကျနဲ့လက်ပတ်ကြည့်ရှုနေတော့နှင်းစုကိုကာကျိုးကဆူဖာပေါ်ကနေလှမ်းကြည့်ရင်စကားတခုပြောဖို့အားယူနေပါတယ်ပြောတင်လားမပြောတင်လားစဉ်းစားနေခဲ့တာပင်ကြာနေပြီလေနောက်ဆုံးတော့နှင်းစုတည်တင့်သေးဟုဆုံးဖြတ်ပြီးကာကျိုးကနှင်းစုကိုလမ်းခေါ်လိုက်တယ်နေစုနေချစ်သူကိုစင်မင်းရဲ့ညီစင်မင်းနဲ့ကမိတ်ဆွေတွေဆိုရင်နင်ဘလို့နေမလဲ။ဘာရဲ့ဘလို့နေစုကအံ့အားတင်သွားသောပုံစံကိုမပြေနိုင်စွာနဲ့ကာကျိုးရဲ့အနာတို့ရောက်လာကဘေးမှာဝင်ထိုင်ရင်ကာကျိုးရဲ့လက်ကိုဆွဲပြီးနေနဲ့ညီစင်မင်းနဲ့ကမိတ်ဆွေတွေဟုတ်လားဘယ်တော့ကဘလို့ခင်သွားတာလဲဟင်ညံလာကြည့်လားငါရန်ကုန်ကိုစပြီးတော့ဆင်းလာတာဘကိုးအဝင်မှာသူတို့ကားဘင်းပေါက်နေရလေငါရဲ့ကားကိုတားတာသူတို့မှဂျိုက်ပါမလားလို့ဂျိုက်ငားတာပါတဲ့အဲ့ဒါနဲ့ငါလည်းဂျိုက်ငားလိုက်တယ်ရန်ကုန်ကိုလေအဝင်မှာမမှတ်မိတော့တာနဲ့သူတို့ကပဲငါ့ကိုမိစာကားထိလိုက်ပို့ပြီးတော့မောင်းပေးခဲ့တာအဲ့ဒီမှာမှငါညီစင်မင်းမှန်းသိတော့တာပဲနောက်နေ့နေစီကိုဖုန်းဆက်တော့တေချာအောင်မေးကြည့်တာဟင်ဒါဆိုနေ့ကိုရော तू ကသိလားကာကျိုးလိုပဲသိတယ်နောက်နေ့ကစပြီးတော့ငါလေးတီကိုပြောင်းတော့တာပဲအခုတော့သူတို့နဲ့အဆက်အသွယ်မရှိတော့ဘူးသူတို့လိမ့်စာတော့ရှိတယ်ဒါနဲ့နေ့လူရဲ့တိုင်ဝန်ကတော်တော်ချမ်းသာတာပဲနော် Sunrise ကားတဲ့ဒီကလေးမွေးပြီးနေပါဆက်လုပ်ဖို့စိတ်ကူးထားလေမသိပါဘူးဟာငါတော့စိတ်ညစ်တာပဲတည်တယ်ပြောလိုက်ရတော့မကောင်းမရှိတော့မယ်အစလုံးကတော့ဖြစ်ဘာလို့ရင်ဘာဖြစ်မယ်ဆိုတာကြိုတင်တွေးထားခဲ့ပါလားကာကျိုးဟာစိတ်ထဲကတော့ဖြစ်ပဲပဲနဲ့နဲ့ချိန်ဆပြစ်လိုက်ကနှုတ်ဖြားကတော့ဖြစ်ထုံမပြောလို့ပါစိတ်ညစ်မနေပါနဲ့နေစုလောလောဆယ်နေဒီကလေးကိုကြမ်းကြမ်းမာမာနဲ့မွေးနိုင်ဖို့အရေးကြီးတယ်အဲ့ဒါပဲကောင်းတဲ့မှာတွေ့ကျန်တာဘာမှစဉ်းစားမနေနဲ့ကဲတမင်းစားတော့မလားငါသွားကူးလိုက်အောင်မယ်ဟဲငါပဲလုံးမှာပေါ့ကာကျိုးရဲ့နင်ကလည်းဒီလောက်လည်းမလိုသေးပါဘူးဟာနင်ရဲ့ bike ကြီးနဲ့ငင်းငိမ့်နေစမ်းမှာငါဘာသာလုပ်ပါမယ်အမလီရဲ့ bike ကခုမှသုံးလပဲရှိသေးတာပါရပါတယ်မလုံးမရှက်ကြည့်နေမှမကောင်းတာ
gap ပါနေမှာချက်ရပြုံရရှော်ရဖော်ရနဲ့ဈေးဝယ်ရနဲ့ဒီထမင်းလေးခုတာတော့ငါလုပ်ပြပြရစီဟဲ့နှင်းစုကစိုးတင်းပြောနေတဲ့ပြင်ကာကျိုးကဆက်မပြောတာတော့ပဲလှုပ်ပေးလိုက်ပါတယ်။နှင်းစုရင်စောစောစီစီတွေကတိတ်တန့်နေရင်ဘလောက်ကောင်းမလဲနော်။အခုတော့ကာကျိုးရေလာရပြီစားရအောင်။ကာကျိုးကထမင်းစပွဲမှာဝင်ထိုင်လိုက်ရင်ထမင်းတစ်စွန်းကိုပစက်ထဲသွင်းရင်မှဟဲ့ဒီနေ့လောက်ကုန်ရပဲ။နင်ဦးကြီးနဲ့ပြန်ရမှာလား။အရင်တစ်ပတ်ကဘယ်နှစ်နိုင်ချင်းထားလဲ။၃နိုင်မှာပါ။ဟုတ်ပါရဲ့ငါလဲမေ့နေတာနဲ့ဒါပဲမိမနေနဲ့အောင်ဈေးရီရောမမှန်တော့ရလားတောက်ပါလေကော်ဖီတွေလည်းနင်းကန်တော့မနေနဲ့အောင်နေ့ရဲ့နှလုံးကရတာမဟုတ်ဘူးညုပ်သေးတွေအချင်းအငန်တွေလည်းမစားနဲ့နော်ဟဲ့လက်ကပြောရင်းဆိုရင်ဘာလို့ညုပ်သေးတွေစားနေရတာလဲနင်းစုံတော့ငါခောက်လိုက်မှာကာကျိုးရဲ့နေစားခိုင်းတဲ့ဟာတွေကဖြူရော်ရော်ပေါက်လက်ရွှတ်တွေငါတစ်သက်လုံးကချင်းငန်ဆက်တွေစားလာတာပါဟဲ့ဒီလောက်လေးနဲ့ဘာမှဖြစ်ပါဘူးအမလီဖြစ်တာပေါ့မစားနဲ့ကလေးကိုသွားထိခိုင်းလိုက်မယ်ငါကောင်းပြောနေတာနင်းကိုယ်ဆောင်လက်ဆွဲစာကိုဖတ်ကြလားအခန်းထဲမှာပဲအောင်းပြီးတော့အခွေတွေပဲနင်းကန်ကြည့်မနေနဲ့လမ်းလေးပါလေးလည်းထွက်ရှာအောင်အမလီကာကျိုးတယောက်ကတော့သူကိုယ်တိုင်ကိုဝင်ဆောင်မှုတာကြနေတာပဲဟိုကမစားရဒီကမစားရဒီကစားဟိုကတော့ဈေးမမှန်တော့ရလားရေချိုးရင်ကြပြန်ပြီဟောညနေပတ်ကြီးခေါင်းလျှော်ပြန်ပြီဆရာဝန်စီသွားဖို့အလေးပင်မမဘူးအိုးစုံစီတစ်ပါးနှင်းစုကိုဆရာလောက်တက်တဲ့ပြည့်နှင်းစုတယောက်စိတ်ပင်ညစ်လာရပါတယ်ဖိတ်ကောင်ကြီးစီတမတမှာရုပ်ရှင်ဝင်ကြည့်ရအောင်ကွာဟာမကြည့်ချင်ပါဘူးမင်းနဲ့ကွာရှုပ်ရှုပ်ရှက်ရှက်ဟာဘာရှုပ်ရှက်တာလဲမင်းရလေဒါပြီးမှအိမ်ပြန်တော့မင်းဟာကိုကားကောင်းနေကွာလာပါကြည့်ရအောင်ပါမကြည့်ဘူးခေမင်းပါတာကြည့်ချင်စဲနေခဲ့ပြီးမှတက်စီနဲ့ပြန်လာခဲ့ဟုတ်ပြီလားဒီနေရာမှာကာကျိုးစာဆိုမင်းကြည့်မလားကာကျိုးနဲ့ဆိုလည်းမကြည့်ဘူးကွာဘာဖြစ်လဲအေးပါအခုနေမြာကာကျိုးကိုတွေ့ရင်တော့ခြေတလုံးလိုက်ဖက်ပြီးတော့ဆွဲထားမယ်အကောင်ကဟာဟင်ဟိုမှာကာကျိုးမဟုတ်လားဟာမင်းနဲ့ကွာကလေးကလာအလောက်ကလည်းလောက်တော့မဲကိုအေးကာကျိုးဆိုလဲမင်းမသားပဲအဝါကြည့်လိုက်တော့ဟေးဟာငါတကယ်ပြောနေတာဟဲ့ကောင်ပြီးမှတော့ဒါမရနိုင်တော့ကြည်စမ်းပါဆိုကွာမကြည့်ဘူးကွာကားမောင်းနေတယ်ဒီလိုခံရပန်က၄၅ကာလောက်ရှိခဲ့ပြီဖြစ်ရဒီတခါတော့ညီစီကရောင်လို့မရပင်လဲမကြည့်တော့ဒီလိုနီးနေအုတ်ကကကိုယ့်ကိုနှစ်ပေါင်းများလိမ့်ပြီအုတ်ကကတော့တမဒရုပ်ရှင်ရုံရှိမှာတကယ်ကိုမြင်လိုက်ရတော့ကာကျိုးကိုတမိတမောပင်ကြီးကလက်ကလေးတရဆက်ပင်ညီစီကိုပုတ်ခေါ်နေပါတယ်ထိုချိန်မှာပင်ကံကောင်းထောက်မစွာကားကပွိုင်းမိသွားတယ်။ဟာခွင်မဲ။ဟင်?ကာကျိုးဟာကားဖြူတစည်းပေါ်တသွားခဲ့ပြီးဘေးခေါမှာလည်းမိမတယောက်နဲ့ဟဲ့ကောင်ငါတကယ်ပြောနေတာမောင်းရင်ပါရိုက်ကွာတကယ်ကြည့်ကြည့်ဟိုမှာဟိုကားဖြူလေးလေးကြည့်အဲ့ဒီမှာကာကျိုးဒီတစ်ခါမှာတော့အသေးအံပင်ရုံလောက်ဖွဲရရှိတဲ့အုတ်ကရဲ့ပုံစံကြောင့်ရောကားကပွိုင်းမှာရထားတာကြောင့်ရောပါညီစီကအုတ်ကပြတော့ကားဖြူကိုရှာကလမ်းကြည့်လိုက်ပါတယ်။ဖျားရည်တကယ်ပဲကိုယ့်ရဲ့ကာကျိုးပါပဲလိမ္မော်ရောင်စပုတ်ရှက်လေးဖြစ်ဘေးကအမျိုးသမီးကိုငဲ့ကငဲ့ကစကားတွေရှီမောပြောနေတော့ကာကျိုးကိုလုံးဝလူလွှဲနိုင်စရာအကြောင်းမရှိပါကာကျိုးကသူတို့နဲ့စန်းကျင်ဘလန်ကိုကူတော့မှာမို့အတွားလာရှင်ကိုအချက်ပြပြီးစောင့်နေတယ်ဒီချိန်မှာအုတ်ကကလည်းလမ်းရဲ့တစ်ဖက်ကားပေါ်မှာခေါင်းပြူထွက်တော့ကလက်ခုပ်တစ်ဖက်တီးပြီးဟေးကာကျိုးကာကျိုးဒီမှာဒီရောက်ခေါ်နေတာကာကျိုးသို့တော့များပြလာတော့ကားတန်လူတန်များနေမို့ကာကျိုးကြားနိုင်စရာအကြောင်းမရှိပါဟဲ့ကောင်မိစိတ်နေပြီကွာမိစိမ့်သွားတဲ့ပြည့်ညီစီရကားကိုဆက်မောင်းလာပါတယ်ရုတ်တရက်ကားကျွေးကိုမြင်လိုက်ရ၍ကျင်းနဲ့သွားတယ်လို့ပို့ပြီးတော့လည်းမချင်မရဲဖြစ်လာမိတယ်လူတယောက်လုံးတွေ့လိုက်ရတာနဲ့လွတ်သွားရတဲ့အတွက်ပို့၍စိတ်လဲတူမိတယ်ဟွန်းငါကူကအသုံးမကျတာပါကွာကန်ကြမာကလည်းတီလွဲလွဲပုံများအကြောင်းပါလာသလားမှတ်ရတယ်အဲ့ဒါမင်းကြောင့်မင်းယုံကအစောကတည်းကပြောတယ်ရုပ်ရှင်ကြည့်ရအောင်ပါလို့အစကတည်းကတမတဘက်ကလမ်းကိုဝင်လာရင်ပြေးပြီးကားကျွေးနဲ့ထိတ်တိုင်ပဲမသိဘူးလေကွာပြောမနေပါနဲ့တော့ဒီပုံတိုင်းဆိုကာကျိုးရန်ကုန်မှာရှိတာအသေးစားပဲဘေးမှာဒီလည်းမသိဘူးဘေးကလည်းမိမတယောက်ပါတယ်ဟဲ့ကောင်စိတ်တက်မကြနဲ့ငါတို့တဲလုံစားတစ်ခုတော့ရသွားပြီတိလားဘာလဲသူ့ရဲ့ကားနံပါတ်လေးဟာဟုတ်သားပဲမိမမိလားဘာလဲပြောဩငါလည်းရုတ်တရက်ဆိုတော့နံပါတ်တော့မမှတ်မိဘူးဟာဒီကောင်တော့တည်တော့မှာပဲဟာမိကလည်းစံတာမစောနဲ့လေကွာကားကအရင်လိုကားမှမဟုတ်တော့တာအခုကငါကတည်း slot limited အဖြူလေးပဲတွားရင်းလာရင်အဲ့ဒီကားမျိုးမြင်ကြည့်တာကြည့်ပြီးတော့ဟေးအမငါစမြင်လို့လည်းတွေ့ရသေးတယ်ကမပြန်နဲ့ဟဲ့ကောင်ကြည့်ပါဆိုတော့ကတော့ပြင်မကြည့်ပဲနဲ့အော်မင်းကလေအရင်တော့ငါ့ကိုဖြီးခဲ့တာကိုထားပါတကယ်ကြောင့်အလက်ကားပဲစိတ်မပူနဲ့မင်းအမလေးကကားတစီနဲ့အမြဲပတ်နေမဲ့ဒီဇိုင်းလေးတနေ့မဟုတ်တနေ့ထပ်တွေ့အောင်ပါပဲသူသာဖုံးဆက်လိုက်ပြီးပြီကွာကောင်မလေးနဲ့ညီစိတ်ရဲ့မချင်မရဲရေရွတ်တန်ကြီးကိုအောက်ကကပြုံးဆဆဖြင့်ခနဲ့ပြုံးပါထပ်ပြုံးလိုက်မိပါတယ်တဖြည်းဖြည်းနဲ့ကာကျိုးတို့ရန်ကုန်ရောက်တာငါလာခန့်ရှိခဲ့ပြီဖြစ်တယ်လို့
နေစုရဲ့ကိုဝင်ဟာလည်းအရင်မှပင်ရှစ်လခန့်ရှိခဲ့၍ဖြစ်လေတယ်။ကိုဝင်အရင်မှခြင်းနဲ့နေစုကိုကာကျူဟာတစ်ခါတခါစိုက်စိုက်ကြည့်တဲ့ရင်ဒါအိမ်မက်များလားဟုကိုဘာသာဇဝေဇဝါတွေးခဲ့မိသည့်အချိန်နေစုမှချစ်သူရေးစားရှိသည်ဟုလည်းဘာမှမသိလိုက်ရ။မင်္ဂလာဆောင်တာတွေဘာတွေလဲမရှိလိုက်ရပဲ။ဒီလိုပိုက်ကြည့်တဲ့အချိန်ဖြင့်ရင်တွေ့ရခြင်းအပေါ်မှာတစ်ခါတခါတော့လည်းဘလို့ယုံကြည်ရမှန်းကိုမသိတော့ပါချင်။ကာကျိုးကဆူဖာပေါ်မှာပုံပုံလေးထိုင်ရင်ကလေးအုပ်ထုတ်ထိုင်ထိုးနေတော့နေစုကိုကြည်ကတနာကယူနာစိတ်လေးတက်မိပါရဲ့။ရှင်သွေးလေးအတွက်ကြိုတင်ပြင်ဆင်နေလိုက်တာနေစုရဲ့ပျော်ပြောင်းသောလက်ကလေးတွေနှချောင်းထိုးအပ်ကိုကျွမ်းကျင်စွာလှုပ်ရှားထိုးနေပုံလေးကိုငေးကောင်းကောင်းနဲ့ငေးရင်မှဘယ်ဘက်လက်တချွေမှဖြက်ဖြက်လက်နေတော့လက်စုပ်ကလေးကိုမြင်တွေ့သွားတယ်။နေစုအဲ့လက်စုပ်ကပါလေကိုပေးထားတာသူနဲ့ငါဆင်တူပဲလေ။လက်ထက်လက်ဆွတ်လို့ခေါ်မှာပေါ့နော်။လက်ဆွတ်လေရတော်တော်တန်ပါပဲ။ဒါနဲ့နင်ကိုစင်မင်းစီကိုအဆက်သွယ်လေးပါလေမလုပ်ဘူးလား။အဆက်သွယ်တစ်ခုခုတော့လုပ်လေ။သူပြင်းဦးလေးကိုတော့စာရေးမှာပဲ။ခတ်တာငါတို့ကဒီရောက်နေတာဆိုတော့သူ့လိုက်စာလေးငါမသိဘူးလေ။ဟာဒါများအန်တီမြိုင်စီကိုဖုန်းဆက်တော့မေးကြည့်ဘူးလား။နင်ကလည်းအရေးမပါလိုက်တာ။အဲ့ဒီထဲမှာသူ့လိုက်စာပါမှာပေါ့။နင်ဆက်သွယ်လေ။ငါမဆက်သွယ်ချင်ပါဘူးဟာ။ဟာဘာလို့မဆက်သွယ်ချင်ရတာလဲ။ဘာဖြစ်လို့လဲ။ဒီเจ้าတွေကိုဒုကုကိုမသိစေချင်လို့တင့်ရင်သူအရင်စိတ်မကောင်းဖြစ်မှာပဲဟာအဲ့ဒါကြောင့်ကာကျိုးမှာဟာဟုပင်အတန်မထွက်နိုင်တော့ပဲနင်းစုကသာနားမလဲခြင်းများစွာဖြင့်အဆက်ဟောင်းသားပွင့်အောင်ငင်းနေမိပါတယ်ဘာဆိုင်လဲဟာဘာပဲဖြစ်ဖြစ်သူ့ကိုတော့အတိပေးအကြောင်းကြားတဲ့နယ်လို့ငါထင်တယ်ဘာလဲနင်ကသူ့ပြန်လာကိုကလေးတယောက်နဲ့စောင့်ကြည့်ပြီးမှရုတ်တရက်ဆပရက်ပြောင်းလို့မလို့လားစိတ်ကူးရင်စံမနေပါနဲ့နင်းစုဒါရုပ်ရှင်ရိုက်တာမဟုတ်ဘူးနော်ကြားထဲမှာအခြေအနေတွေကအများကြီးပြောင်းလဲသွားနိုင်တယ်နေသူ့ကိုအကြောင်းကြားအသိပေးပါပြန်လာဖို့ခေါ်တာမဟုတ်ကြောင်းပြောပေါ့ဘာမှစိတ်မပူဘူးငါတို့ရှောက်ရှောက်နေကြောင်းပြောပြပေါ့ဒါနီးလဲအမှန်ဆုံးပဲအေးပါဟာငါဆက်သွယ်မှာပါငါစဉ်းစားထားတာကငွေပြီးမှပဲကလေးတစ်ပုံနဲ့စာနဲ့ပို့ပေးမယ်လို့ကာကျိုးကတပြင်းကိုသာအသာချရင်ထိုင်ရမှထိုင်ရလိုက်ပါတယ်ကရင်ကရှင်ကမှမလုံမရှက် ETA ဆက်ဖြစ်နေမှာတော့ကိုကအတင်းကြီးလဲပြောမနေချင်တော့ပါနေစုမှလည်းသူ့အကြောင်းနဲ့သူသာရှိပေလိမ့်မည်ဟုတွေးပြီးညနေစာဆက်ဖို့အတွက်မိဖို့ကန်နဲ့ဝင်လာခဲ့ပါတော့လေဒီနေ့မိမိကစေကန်းလိုက်ဖို့ကိုခေါ်ထား၍ညီစေးအိမ်ကိုဆော့ဆော့ပြန်လာခဲ့ပါတယ်အိမ်မကမိသားစုဝင်ဟူ၍တုံးဦးရဲ့ရှိလျာဖေဖေကကြတော့လေညီစေးထက်ပိုမအားလက်၍လိုက်ဖို့လို့မဖြစ်မိမိကစေကန်းသွားရင်အမြဲတမ်းညီစေးပါမရမယ်မိမိအရာဆိုဘေးမှာကိုယ့်ရဲ့သွေးသားအရင်းချပါမှနေတတ်သေးတယ်လေရခင်ကတော့ကိုစီရှိ၍ကိုစီအမြဲတမ်းလိုင်းနေကြဖြစ်တော့လေကိုစီအမေရိကထွက်သွားသေးရဲ့နောက်ပိုင်းဒီစိနေအောက်ကကအမြဲတမ်းပူပစ်တယ်။အိတ်ခဲထဲမှာမိမိကပြင်ပြီးတော့အတင်းဆောင်ကြုံနေတယ်။တားတို့နေရောက်ရေချိုးရင်ချိုးလေးအချိန်ရပါသေးတယ်။9နာရီထိုးနေပြီးမိမိရဲ့နောက်ကျနေအောင်မယ်။ရပါလေတားရဲ့တုံကင်ယူပြီးသားပဲ။နောက်ကျလေရောက်လာရင်ချက်ချင်းသွင်းပေးပါရယ်။စီကင်းကပြန်လာရင်တားတို့တခါလေးနားရအောင်ပါ။အပြန်ကြမိမိရွှေတကောင်လေးဝေဖူးကျင်သေးလို့အဲ့ဒါကြောင့်တားတို့လည်းလန်းလန်းဆန်းဆန်းဖြစ်အောင်ပေါ့။ Okay မေကြီးရေတားကတော့ရေလဲရှိုင်းလိုက်အောင်မယ်။အောက်ကကမိမိရဲ့ပကုံကိုဆွဲကင်ဖြင်းနေရင်သူရဲ့အခန်းရှိရာသို့အမြန်ပြေးတက်သွားပါတယ်။မိမိကသဘောတကျအရင်မော်ပြီးကြံရိတ်ခဲ့တယ်။မိမိရဲ့ဘေးမှာဝင်ထိုင်နေသောညီစေးရဲ့ပခုံးကိုတဖြည်းဖြည်းညှစ်လိုက်ရင်။ဒါရောရေချိုးလေး။ juice တောင်းအောင်မလား။မတောက်တော့ပါဘူးမိမိ။မိမိရဲ့သူကဘယ်လိုနေသေးလဲ။ဒီလိုပါပဲတားရဲ့။အသက်ကြီးလာတော့ကိုနားကယူရင်ဒီနားကယူရင်နဲ့။မိမိနာမှာဒီတို့ပေါ်သမီးလေးတယောက်ရှင်။ကောင်းပါပဲတားရဲ့။မိမိမှလည်းသမီးရမရှိနဲ့။သမီးလေးဆိုမမီဘလောက်များအဖော်ရလိုက်မလဲကွယ်။ဒါဆိုလေကိုစီကိုမိမပေးစားလိုက်ပါမမီရဲ့။ကိုစီအဖေမိမယူချင်နေပြီ။ဒါလည်းတူတူမလေးတွေလိုချင်နေပြီ။ကိုစီအတွက်ကမပူပါဘူး။သူဟိုကနေပြန်လာတာနဲ့ရှူမှာပဲ။ဒါဟိုသားမမီကပူတာ။ဒါလည်းမငယ်တော့ဘူးနော်။26နှစ်ဆိုတာအရွယ်ကောင်းမယ်ဒါရဲ့။ဒါမှပွဲလဲရပြီဒါ။လုပ်ငန်းကိုင်ကလည်းကျွမ်းကျင်ပြီဒါ။အစစအရာရာမှလည်းတော်လျက်နဲ့ဒီကိစ္စကြမှာနောက်ောက်ကြနေတာမမီတော့သဘောမတွေ့လာဘူးကွယ်။ဒါရဲ့တိုက်မိတဲ့မိန်းကလေးတယောက်တလေများမတွေ့မိတော့ဘူးလားဟင်တနေ့တော့ဖြစ်လာမှာပေါ့ကဲတားအေးသွားချွတ်လိုက်အောင်မယ်နော်တားကတော့ပြောလိုက်ရင်ဒါပဲပြီးတော့လည်းဘာမှမဟုတ်ဘူးတားရေတားမရှာရင်လည်းမေမေရှာတော့မှာနော်ဟာမရှာပါနဲ့မေမေရေတားပါတာပဲရှာပါမယ်အဲ့ဒါတော့လုံးဝပဲနော်ဒီစီကမေမေကိုအသေးအတန်အော်ပြောရင်ကိုခန်းစီတို့အမြန်တက်လာခဲ့ပါတယ်ကို့ကိုမြင်မြန်ဆက်သွယ်ပါတော့ကာချိုရေအိုကြီးမမကနင်းစုကိုဂယုတဆိုင်နဲ့တေချာလေးစမ်းသက်ပြီးတော့ပြုံးရွှင်စွာဖြင့်ဒီပုံအတိုင်းဆိုရင်ရှိလာတယ်မှာမွေးဖို့များတယ်။ကိုင်းဆောင်တွေထဲမှာတော့ညီမလေးကအကျမ်းမဆုံးလို့ပြောရမလို့ပဲ။ဒီကနက်စ်ကလည်းတော်လို့ထင်တယ်။ဒါပေါ်မမရဲ့ကာကျိုးအဖြူဆွေကောင်လို့
ဒီလောက်ကြမ်းမာနေတာသူကငကိုကလေးချူချတယ်လေနှင်းစုမှာနှလုံးသွေးကြောခြင်းယောဂတွေ့ရတယ်ဒါထက်နှင်းစုရဲ့အမျိုးသားကရောအန်ဒီကပြန်မလာသေးဘူးလားဦးကြည်မမရောကာကျိုးတို့ပဝင်းခြင်းကလူတွေရောကိုပါနှင်းစုအမျိုးသားကအန်ဒီမှာအလုပ်သွားလုပ်နေသည်ဟုပဲအသိပေးထားတယ်တကယ်လဲနှင်းစုရဲ့အမျိုးသားကအလုပ်သွားလုပ်နေတာပါပဲနော်ကိုစင်မင်းကဟိုမှာပေါ်နေနေရတာလေမမရဲ့ပြန်လာလို့မရဘူးအော်အော်ကိုစင်မင်းဆိုတာအန်ဒီဖြူသားများလားဆန်ရိုက်ကဒေါခင်မျက်ဖြူကိုပြောတာမဟုတ်လားဖျားရည်အဲ့ဒါမှတကယ်ကိုကြွားကြရပြီကိုစီမင်းတို့တိုင်းဝိုင်းကတာမန်ညောင်ကြမှာမဟုတ်တာလေတကယ်လို့လက်ထပ်ပြီးလဲကြီးကြီးကျယ်ကျယ်မင်္ဂလာပွဲဆင်နွှဲမိသူများဖြစ်ပေသလိုအခုလိုလူမသိသူမသိအိမ်ထောင်ကြတာမျိုးဘသူပဲဖြစ်ဖြစ်အံ့ဩကြမှာပဲကဲနောင်ခါလားနောင်ခါစေပြီးမှမီးစင်ကြည့်ကြတာပေါ့ဟင်းမဟုတ်ပါဘူးတိတောင်မသိဘူးအခုဟာတက်တက်ပါအော်အော်ဟုတ်မှာပါအန်တီဖြူတာကိုစီမင်းကတလုံးလုံးကပဲနိုင်ငံသားကိုထွက်သွားပြီသူတို့သားမင်္ဂလာဆောင်ရင်တော့တိုင်းဒီပြည်ဒီကိုကြီးကျယ်မှာပါဒေါခင်မျက်ဖြူကလည်းဒီစည်းကမ်းမှာပဲပြတာလေအမလီဦးကြီးရေကိုကူများတမင်စောင်းပြောနေသလားမှတ်ရတယ်နော်နင်းစုကတော့မျက်နှာမထားတတ်အောင်ပြက်နေသဖြင့်ကာကျူးကအသာလက်ကုပ်ရပါတယ်တော်သေးတာပေါ့ဆရာအမကတဖက်လက်ကစီရီပေးနေလို့ပဲနှုတ်မှုများသားဆိုနင်းစုရဲ့မျက်နှာကိုကြည့်ပြီးဘွားတော်ကအကင်းပါသူပြီးပြီးရိမ့်မိသွားနိုင်တယ်ကဲအပြင်မှာဆေးသွားယူလိုက်ကျမရေတော့အထူးပြောစရာမလိုပါဘူး။ကာကျိုးကနင်းစုရဲ့ပခုံးကိုအသာဖေးမှရင်ထွက်လာခဲ့ပါလေ။နင်းစုအတွက်ကားတကားကိုဖွင့်ပေးပြီးမှကိုဘက်ကတကားကိုဖွင့်ပြီးတက်၍ဆက်နိုးမြေအလုံးမှာဟဲ့ငါစေးစာကိုပြန်မြူခင်းရဘူးမိခဲ့တယ်တော်ပါသေးရဲ့တတိယလို့ခဏဆောင်တော့သွားပြန်ယူလိုက်အောင်မယ်။နင်းစုကိုထားခဲ့ပြီးတဲ့နောက်ကာကျိုးမှစေးကန်းတွေကိုတစ်ခေါက်ပြန်ပြေးလာရတယ်။အင်းနော်သူများကိုသာကိုကလက်ကုံနေတာကိုရောဘာထူးတာမှန်းလို့အယောင်ယောင်အမားမားဖြစ်နေရတာပဲလေ။ကောင်တာမှာစားအုပ်ယူပြီးပြန်လဲထွက်မှာတစုံတစ်ယောက်နဲ့အင်းငနဲ့မိအောင်ဝင်တိုက်မိရကကာကျိုးရဲ့လက်ထဲမှာစားအုပ်လေးတည်ကြမ်းကင်းပေါ်တို့ပြုတ်ကျသွားပါတယ်။အော်ဒုက္ခပါပဲအရေးတွေမှာစားအုပ်လေးကိုကို့ဘာသာကိုပဲအမြန်ကောက်ယူလိုက်ပြီးတစ်ဖက်သားကိုလည်းတောင်းပန်ဖို့မော့အချိန်မှာဟင်ကိုကြီးစိမင်းတစ်ဖက်ကလည်းအလွန်ကိုအံ့ဩသွားသေးပုံပြီးတော့ဝမ်းသာသွားရသေးအရေးရောင်တွေအများကြီးပေါ်လွင်သွားလေရကာကျိုးမှရောက်နေသည့်နေရာမှာအငွေ့ပြန်သွားခြင်းလောက်အောင်စိတ်ညင်ညူးသွားရပါတယ်။ကာကျိုးဟာမျိုးလုံးပြူးခြင်းနဲ့ဘာပြောရမှန်းမသိသေးတော့ညီစင်မင်းဟာခေါင်းတစ်ခါခါလဲကတစုံတစ်ယောက်ကိုလည်းအသေးအတန်ရှာဖွေနေပါတယ်။ကာကျိုးကအချက်ချင်းသဘောပေါက်သွားကအမြန်လေးဖို့ပြင်ဆင်လာတော့တယ်။ကိုညီစင်မင်းကာကျိုးကိုခွင့်ပြုပါအောင်အရေးကြီးလို့နောက်မှဟာကျိုးသွားပါပြီကွာ။ကိုစကားတော်မဆုံးသေးခင်အတန်ဝါကြီးနဲ့မစ္စတာဘင်းတို့ရောက်လာပါပြီ။ကာကျိုးတို့ကတော့ရှောင်ကျင်ပါတယ်ဆိုမှဒေတူးနေပြန်ပြီပေါ့ဟုတ်လားအမေမစ္စတာဘင်းကစတင်တိုက်ဆက်ဖွင့်လိုက်တဲ့ပေါ့ဘယ်ရမလဲကာကျိုးဘေးဟာဒါဆိုလဲအလိုက်တိပေါ့ခွင့်ပြုပါနောက်တာမှာကာကျိုးရကြည်စမ်းရန်ကုန်မှာအနေကြလို့နဲ့တူတယ်အသားတွေတောင်ဖြူပြီးလာလာတယ်တမျိုးတည်းနေပြီးမတွေ့ဖြစ်ကြဘူးနော်တွေ့မယ်တွေ့တော့လဲစိတ်ကမှာမှအခုပြန်มาနေလဲဟာဘာမှမဆိုင်ဘူးစိတ်ကနဲ့နေရလိမ့်စာကိုဆက်ဆက်လိုက်ပုံများဒေးပါပြီတဲ့နော်အော်ရှင်းလာလောက်ကင်းကွာနေပြီးမှတိုက်တိုက်ဆိုင်ဆိုင်လာစုံစည်းရတယ်လို့နော်အိမ်မှာပေါ့ကာကျိုးသွားတော့မယ်နော်အရေးကြီးလို့ကာကျိုးကညီစင်မင်းကိုပါမျက်လုံးလေးနဲ့အသာနှုတ်ဆက်လိုက်လက်ထွက်ဖို့ပြင်လိုက်ပါတယ်ဒီတခါလဲထက်မှန်လမ်းပိတ်ဖို့ကြံ့ရွယ်လိုက်တော့မစ္စတာဘင်းကိုညီစင်မင်းကမတားပါနဲ့တော့ကွာဒီလောက်မှသူခါသေးနေရင်လဲလမ်းဖယ်ပေးလိုက်ပါမကောင်းပါဘူးကာကျိုးမှဘာခက်ခဲပဲရှိရှိကိုညီဖို့အစဉ်အသက်မှာကာကျိုးပြောခဲ့တဲ့တနေ့နေ့မှာအရောက်လာခင်မင်းဆိုတဲ့စကားကိုကိုအမြဲတမ်းမျှော်လင့်နေပါတယ်ရှောင်းလေးယုံကြည်ပါတယ်ကျေးဇူးတင်ပါတယ်ကာကျိုးကခေါင်းလေးကိုငုံ၍ခတူးတူးဆိုကကိုကိုညွှတ်၍နှစ်ဦးစလုံးကိုနှုတ်ဆက်ကတိတ်ဆိတ်စွာနဲ့ထွက်လာခဲ့ပါတယ်နှင်းစုရဲ့ကျမကြီးဟာကာကျိုးငုံထားမတက်ဂယုစိုက်တည်ကြမှာပင်တရှောင်ရှောင်ချူချာနေပါတယ်ခြေထောက်တွေယောင်တာမူးတာအန်တာလဲခဏခဏဖြစ်တာမို့ကာယကံရှင်စာကာကျိုးသာဝေဒနာတွေအားလုံးစုပုံခန်းစားခြင်းပင်လာပြီတခါတခါကျတော့လဲပူးထူးစင်ပြီးပြီစိတ်ကိုဒေါသထွက်ပြီးတဲ့ကိုစေမင်းဆိုတဲ့လူကတော့ဘာမှသိရှာမီမဟုတ်ပဲသူ့ဘာသာဟိုမှာပြောချင်းလဲပြောနေမိအဆက်အသွယ်တွေဘာညာလဲလောက်တာမတွေ့ရ၍ကာကျိုးစိတ်ကုံချင်းလာတယ်ကာကျိုးရေချိုးခန်းတစ်ခါကိုတဝုံထုပြီးနေစုမပြီးသေးဘူးလားကြာနေပြီဖျားအောင်မယ်နော်ခေါင်းတွေရွှန်နေပြန်ပြီနဲ့တူတယ်ဟုတ်လားထွက်ခဲ့တော့ရေချိုးခန်းမှာကအတန်တိတ်ဆိတ်နေတယ်ဟေးနေစုကြာလားဘာဖြစ်နေရလဲပြီးပြီလားအခန်းတွင်းမှာနေစုရဲ့တုံ့ပြန်တန်ကိုလုံးလုံးမြပြန်မကြားရပြီ။တစုံတစ်ခုကိုတွေးမိပြီးငယ်တိတ်မွေးပေါက်တလို့ဇောကျိုးတွေပြန်လာတယ်။အတန်ကုန်အော်ဟစ်ပြီးတကားကိုထူရရင်နေစုဘာဖြစ်နေရလဲငါပြောတာကြားလား
နေစုဖျားဖျားနေစုငူးလဲနေရလားဒါမှမဟုတ်ချော်လဲပြီးတော့များကာကျိုးဆက်မတွေးရဲစွာမျက်လုံးကိုစုံမိတ်ပြီးမျက်ရည်များလည်းရှည်ဝဲလာကတကူလုံးနှစ်ပူးတယ်လို့တဆက်ဆက်တုံ့ပြန်လာပါတယ်အထင်းဟာချက်ထိုးထားလို့ဖွင့်ဖို့ကလည်းမဖြစ်မိန်းကလေးတယောက်တည်းမို့ဤတကားကိုလည်းကာကျိုးမပြတ်နိုင်လေရအထင်းဟာနေစုအတွက်အပေါ်ထက်သူပြေးတတ်သွားကအပေါ်ကမ်းမှာအန်တီကြီးကိုတကားသွားခေါင်ရတယ်ဟဲ့ကာကျိုးမဖြစ်တာလေအန်တီဟိုဟိုကာကျိုးကိုကူညီပါအောင်ကာကျိုးကာကျိုးရဲ့အမအီချိုးကန်းထဲမှာအချော်လေးတာခေါ်လို့လည်းမရတော့ဘူးတကားအထက်ကလည်းချက်ပိတ်ထားတယ်လောက်ပါအောင်အန်တီရဲ့ဟင်ကိုဝန်ဆောင်ကောင်မလေးလားဒုက္ခပဲနေရောကိုထက်တားရင်လာပါအောင်ဒီမှာအောက်ထက်ကကောင်မလေးရေချိုးကန်းထဲမှာအချော်လေးတာမိနေပြီတကားလည်းဖွင့်မရဘူးတဲ့လာလှုပ်ပေးပါအောင်ကွယ်ကိုထက်ဆိုသူကအတော်ကလေးအားဆိုင်ပြမှာတကားပွင့်သွားပါတယ်ကာကျိုးတီတကားပွင့်ပွင့်ချင်းမြင်လိုက်ရတော့မြင်ကွင်းကိုကြည့်ပြီးမူးမိုင်းမတက်ပင်ဖြစ်သွားရတယ်နှင်းစုဟာကြွေပြားခင်းကျန်းပြင်းပေါ်မှာပုံပုံလေးလဲကြပြီးခန္ဓာကိုယ်အောက်ပိုင်းတစ်ခုလုံးမှာမြင်မကောင်းအောင်သွေးများရွှဲနေလျက်နှင်းဆွေကိုကြည့်ပြီးကာကျိုးရင်ပွင့်မတက်ဖြစ်သွားရပါတယ်။ဟဲ့ဟဲ့လောက်ကြပါအောင်သမီးဆေးရုံကိုအမြန်ပို့မှဖြစ်မယ်။ဒါကိုထက်ကားထောက်ထား။ဒိုဝန်ဒီကြီးနဲ့ကာကျိုးမှာနှင်းဆွေကိုပွေ့ကြည့်ပြီးအသင်းပြင်ထားသောကားပေါ်သို့တင်ရပါတယ်။တားရီဂျက်မခါနာကိုသာမောင်းလိုက်တော့သမီးဘာမှစိတ်မပူနဲ့။စိတ်မပူနဲ့ဆိုတော့ညာလေးစိတ်ပူရတာတော့အသက်ထွက်တော့မတက်ပင်တတိလေးမိမျောနေတော့နှင်းစုရဲ့ပါကိုလောက်ခါလောက်ခါခေါ်တော့လေနှင်းစုကတုတ်တုတ်များမလောက်ပါကာကျိုးရဲ့ရင်နဲ့မီးတောင်ကြီးပေါက်နေတယ်လို့ပင်တဟုံဟုံတောင်းလောင်နေပါလေကာကျိုးပူပင်နေစင်မှာပင်ကားကဆေးရုံကြီးကိုရောက်လာတယ်ချက်ချင်းပင်ထရော်လီရောက်လာကနှင်းစုကိုအေးပေါ်ခန့်သို့ခေါ်ဆောင်သွားကြပါတယ်ခွေးစိတ်ကန်အပြင်ဘက်မှာခုံပေါ်မှာထိုင်ရင်နှင်းစုအတွက်သာတတုတ်တုတ်ဆူတောင်းနေမိတယ်ရုတ်တရက်တကားပွင့်လာကဆရာဝန်တို့ထွက်လာပါတယ်လူနာရှင်ကဘသူပါလဲကျမပါသူတတရရဲ့လားအခြေအနေဘယ်လိုရှိလဲဆီအောင်ကတပြင်းတစ်ချက်ကိုချပြီစိတ်မကောင်းပါဘူးသူ့မှာနှလုံးရောဂါအခံလဲရှိနေတယ်သူရလဲတအားနေနေတယ်လဲကြတဲ့အချိန်မှာတအားလန့်သွားပြီအဲ့ဒီကလေးကမွေသွားပုံရတယ်နှလုံးခုန်ရက်သွားလို့နှလုံးခုန်ဆက်နဲ့ပြန်ခုပေးထားပေမဲ့နှလုံးကပြန်ခုန်မလာတော့ဘူးအသက်ပါပါသွားပုံရတယ်အခုအထင်းကကလေးကိုကြိုးစားနေပါလေကလေးကတော့ရှင်းလာကြောင်နေပြီကလေးလေးကအသက်ရှင်နေပါတယ်မိန်းကလေးကတော့ဟတ်တက်ရသွားပြီသူတွေမြင်တာနဲ့လန့်ပြီးတော့အိန္ဒိယဆုံးသွားပုံပါပဲသူဆုံးသွားပါပဲဆီအောင်ရဲ့စကားကကာကျိုးရဲ့ခေါင်းကိုငိုချိုပစ်ချတဲ့ကဲ့သို့ရှိလေတယ်ဖခင်ရေနှင်းစုဆုံးသွားပြီတဲ့မနက်ကရင်ကာကျိုးနဲ့အတူတူမနက်စာစားခဲ့ကြသေးတာဘလောက်မှကြတော့အချိန်ပိုင်းကြီးမဟုတ်အဲ့ဒီအချိန်မှာမျက်စိတမိတ်အောက်ကတဲ့ဖြစ်ပြက်သွားတော့တေချင်းတရားကိုထိတ်လန့်စွာနှလုံးသွင်းမိရင်ကာကျိုးရှိုက်ကရှိုက်ကငုံမိပါတော့တယ်အချိန်အတော်ကြာသွားလေခွေးကန်းထဲမှာ nest တူထွက်လာပါတယ်။ဒီကညမှာကလေးနဲ့ပါတော့လေ။အတော်ပါရှင်။ကလေးရောကလေးရောရှင်။ကန်ကောင်းပါလေကွယ်။ကလေးကအသက်ရှင်ပါလေ။လောလောဆယ်တော့ဈေးရုံမှာပဲထားရလိမ့်အောင်မယ်။တိတ်ဆိတ်မချရသေးဘူးလေ။အော်ဟုတ်ကဲ့။ကလေးလေးကဗာလေးလေရင်ဆရာမ။ယောက်ျားလေးကွယ်။အသားဖြူဖြူပူပူနဲ့စပင်လေးတွေရာလေးမဲညံ့နေတာပဲ။ပြီးရင်ဒီကညမှာဆရာဝန်ကြီးနဲ့သွားတွေ့လိုက်ပါအောင်နော်။ဟုတ်ကဲ့ပါ။ဆရာဝန်ကြီးနဲ့သွားတွေ့ပြီးတဲ့နောက်ကလေးကိုဈေးရုံမှာပဲဆက်ထားဖို့အစီအစဉ်ရပါတယ်။ကာကျိုးကလည်းကလေးနဲ့ပတ်သက်၍ဘာမှလုပ်တတ်တာမဟုတ်တာရောရဝေးတနေရမှာငရွယ်သည့်မိမသားတော်ဦးဖြစ်တာရောကြောင့်ကာကျိုးကိုသဘောကောင်းလာသည့်ဆရာဝန်ကြီးကအထူးအကူအညီပေးပါတယ်အချစ်တစ်ခုကိုရောင်စားပြီးတသက်စာလုံးအတွက်ပေးဆက်ခွင့်လုပ်ခဲ့တဲ့နင်းရဲ့ရလက်ကနင်းပေးဆက်ရတာတွေနဲ့မတန်ပါဘူးဟာနင်းတော်ကတိတ်ရင်နာတယ်နင်းအဖြစ်ဆိုးတဲ့နင်းဆိုရင်လောကကြီးမှာပြည်ကြီးမှာဒီညီမနှစ်ယောက်ပဲရှိတာအခုတော့နင်းကငါ့ကိုရောအားလုံးကိုရချန်ထားရခဲ့ပြီဟိုးအဝေးကဘာတစ်တစ်ခုစီထွက်သွားပြီလားကာကျိုးကအချစ်စပွဲတော့ကလေးလေးကိုကြည့်ကဝမ်းပန်တနေ့ဖြစ်ထမှန်ငူချလိုက်ပါတယ်ကလေးရဲ့မင်းဘွားကကန်ဆူးလာချီလာကွယ်လူလောကတွေကိုစတင်ရောက်လာချိန်မှာပဲမင်းရဲ့မိမိကဆုံးသွားခဲ့ပြီမင်းရဲ့ဖေဖေကမင်းရှိမှန်းတောင်မသိတဲ့အဝေးတနေရမှာမင်းရဲ့ဖိုးဖိုးဖွားတွေကလည်းမင်းကိုအတိမတ်ပြုချင်မှာမဟုတ်ပါဘူးကလေးရဲ့မင်းနဲ့ငါနဲ့သာဘဝတူတယ်ပါကွာမင်းကိုလူလားမြောက်တဲ့အထိတီတီလေးစောင့်ရှောက်ပါပါမင်းသာငါ့ကိုခွဲမသွားပါနဲ့ကလေးရဲ့ကာကျိုးမှာတော့ကရောက်ချင်မရှိအားသေးနေစုကိုတချို့ဖို့ကိစ္စအရရက်ကိုစီစဉ်ရအောင်မယ်ပြီးတော့အန်တီမြိုင်ကိုလည်းအကြောင်းကြားရအောင်မယ်အခန်းပြင်မှာဘေးခန်းကအန်တီချင်းနဲ့ကိုထက်ကရှိနေစေပင်အားနာလိုက်တာအန်တီတို့ရဲ့ရပါပြီအိမ်ပြန်တော့မှာပါအားမနာပါနဲ့သမီးဒါထက်သမီးအမကိုရောဘယ်လိုစီစဉ်ထားလဲအင်ကိုပြန်မခေါ်တော့ဘူးအန်တီရေခဲတိုက်ကိုပဲပို့တော့မယ်ပြင်းဦးနေကတမီးရဲ့အန်တီစီကိုဖုန်းဆက်အကြောင်းကြားပြီးတော့
အန်တီရောက်လာမှပဲအတူပါချဖို့စီစဉ်တော့မယ်။အေးအေးဖြစ်ရလားသမီး။နေပယ်ငါးဘူးတွေပါတွေကိုကိုထက်စီစဉ်ပေးလိုက်မယ်နော်။ကျေးဇူးတင်ပါတယ်အန်တီရဲ့။ကာချူအကြောင်းကြားလိုက်တဲ့ဖြစ်အန်တီမြိုင်ကနောက်တနေ့မနက်မှပဲအဲမန်တလေးဖြစ်ရောက်လာပါတယ်။အန်တီမြိုင်နဲ့အတူဒေါ်ဆိုင်နွမ်ပါအဖို့အဖြစ်ပါလာတဲ့ဖြစ်ဒေါကရီကြမှာချက်ရေးပြော်ရေးတာဝန်ယူထားရတော့ကာချူမှာအနားရသွားပါတယ်။အန်တီမြိုင်ကကာချူကိုမြင်လျင်မြင်ချင်းဖတ်ခံကိုတယ်။ကာချူကတော့မငိုတော့ငိုလဲမနေချင်တော့ကာချူရဲ့စိတ်ထဲမှာဘယ်ရောက်ကိုစိတ်နာမှမသိစွာနာနေမိပါတယ်။ဘလို့ဖြစ်ရတာလဲကာချူရဲ့ဘလို့တွေဖြစ်ကုန်ကြတာလဲ။ကာချူပြောထားပြီးတဲ့အတိုင်းပါပဲအန်တီမြိုင်။အခုညနေကိုအတူပါချလို့ရပြီ။အန်တီမြိုင်ဘလို့စီစဉ်ခြင်းလဲ။ကာချူအားလုံးစီစဉ်ပေးသားမဟုတ်လား။ဒါနဲ့သူ့ရဲ့ကောင်းလေးစီကိုရောအကြောင်းမကြဘူးလား။ကာချူမှလိမ့်စာလည်းမရှိဘူး။ပြီးတော့နေပါအောင်။အင်ကိုနှင်းဆွနာမည်နဲ့စာရီပါရီမလာဘူးလား။စာတဆောင်တော့ရောက်လာတယ်။အန်တီမြိုင်လည်းဖောက်တောင်ဖတ်မနေတော့ပါဘူး။ဖုန်းလည်းတစ်ခါလာသေးတယ်။နှင်းဆွရှိလားတဲ့။အန်တီမြိုင်လည်းသူ့ရဲ့ညီမနဲ့ရန်ကုန်ကိုဆင်းသွားတယ်လို့ပဲပြောလိုက်တယ်။ဖုန်းထက်တော့မဆက်တော့ဘူး။အဲ့ဒီစာရောအန်တီမြိုင်။အိမ်မှာပေါ့တမီးရဲ့။ချက်ချင်းထလာရတာတတိတောင်မရနိုင်ဘူး။ဘာလို့လဲ။အော်အဲ့ဒီစာထဲမှာဆက်သွယ်ရမယ့်လိပ်စာပါတယ်လေ။ဒါပေမဲ့ဆက်သွယ်မနေတော့ဘူးအန်တီမြိုင်ရ။တကယ်လည်းမလွယ်တော့ပါဘူး။သူတို့ကဂရိတ်တည်း၊သူကစပြီးတော့ဆက်သွယ်အမိမြန်မှာပဲ။ကာချူတို့ရှင်းပြရုံပဲ။တခြားပါမှကာချူကတော့မျှော်လင့်မနေတော့ပါဘူး။ကလေးကိုလည်းကာချူတို့ပဲမွေးမယ်။ကလေးလေးကအရန်ချစ်စရာကောင်းနေသေးလား။ကာချူတို့မှဒီကလေးတယောက်ပဲချစ်စရာရှိတော့တာအန်တီမြိုင်ရဲ့။သူတို့ကလူချင်းပါတယ်ဆိုရင်တောင်ကာချူမပေးနိုင်ဘူး။ကိုစီမင်းနဲ့နင်းစုဟာတိုင်းသိပြည်သိလက်ထက်ထားတာလည်းမဟုတ်ဘူး။ဒီတော့ဒီကိစ္စကိုသူတို့ဘက်ကလက်ခံတယ်ပဲထားအောင်အတိမတ်ပြုတယ်ပဲထားလူသိရှင်ကြတော့ဖော်ထုတ်မှမဟုတ်တော့ဘူးကိုစင်မင်းလည်းငယ်သေးတဲ့လူတယောက်ပဲအိမ်အောင်ထက်ပြူမှာပေါ့အဲ့ဒီကြာကာချိုးတူလေးကိုညီတို့လက်ထဲမှာမထားနိုင်ဘူးအင်းလေဒါကိုအန်တီလည်းတွက်ဆမိပါတယ်အန်တီတို့လည်းမကြွေးနိုင်မမွေးနိုင်ဖြစ်နေတာမှမဟုတ်တာသမီးရဲ့ကလေးကိုပေးမနေတော့ပါဘူးကဲဒါဆိုဘလို့စီစဉ်မလဲသမီးလောလောဆယ်တော့ကလေးကိုဈေးရုံမှာပဲထားရမယ်အန်တီမြိုင်ကလေးကလာမှမရှိသေးတာပြီးတော့ကာချိုးလည်းမပြုစုတတ်ဘူးသားအသားလေးနဲ့နဲ့ဝါကျင်နေတဲ့အရန်ကိုကူယူဆိုင်မှုရမှာကလေးအထွက်ကတော့ဂျမခါနာမှာထားတာအကောင်းဆုံးပဲအီးလေကာချူသဘောကျတယ်လို့ကောင်းပါတယ်ဒါဆိုသားလေးကိုသွားကြည့်ရအောင်နော်နေစုကတော့အန်တီမြိုက်သဘောကမိတချူပြီးအယိုးပြတွေကိုဟိုကူယူသွားကျင်နေကွယ်အဲ့ဒီမှာပဲဂူလေးတွင်းကျင်နေအီးလေအန်တီမြိုက်ရဲ့သဘောပါပဲတမီးလေဒီလိုပဲလှုပ်ကျင်တာပါအန်တီမြိုက်အလုံးရှုံမှဆိုလို့နေစုလည်းအဲ့လိုပဲဖြစ်မယ်ထင်ပါရဲ့အန်တီမြိုက်နဲ့ကာချူတို့နှစ်ဦးကြမှာရုတ်တရက်တိတ်ဆိတ်သွားပါတယ်လောကကြီးထဲမှာပြည်ကြည်လို့မှသွေးသားရင်းစားဆို၍အေးအေးမြိုင်နှင်းစုကာချူဟုသောမိမသား၃ဦးရဲ့သားရှိသည့်ထဲမှာနှင်းစုဆိုသောပန်းလေးတစ်ပွင့်ကတော့အချိန်မတန်ခင်ပဲကြွေကြသွားခဲ့ရလေပြီနှင်းစုရဲ့ကိုဘွားလေးကသာကာချူရဲ့ဘဝဖြစ်လာပါတော့မည်နှင်းစုကိုမိသူတို့ပြီးတဲ့နောက်အယိုးပြအုပ်ကလေးကိုပြင်ဦးလင်တို့ယူဆောင်သွားကြပါမည်အန်တီမြိုင်ကာချူစီကိုအမေရိကကလာတဲ့စာလမ်းပြီးတော့ပို့ပေးပါအောင်မမေ့နဲ့နော်အော်အေးအေးအန်တီမြိုင်ကကောင်းငင်၍လက်ပြနှုတ်ဆက်ကအထဲကိုဝင်သွားပါလေနှင်းစုရဲ့အယူပြအိုလေးကတော့အန်တီမြိုင်နဲ့တူပါသွားကလေးပဲအော်အိမ်မက်တွေပါပဲလားနှင်းစုရဲ့နင်းတီဆုံးသွားတာကိုငါအခုထိမယုံနိုင်သေးတယ်လို့ပဲငါရဲ့ဘဝထဲမှာတော့နင်းပေတော့မှမသိဘူးနှင်းစုဖွင့်မပြောခဲ့တဲ့နင်းရဲ့ဆန္ဒတွေကိုငါဖြစ်စည်းပေးဖို့ရန်ကုန်မှာဆက်ပြီးတော့နေနေတာပါနှင်းစုရဲ့တဖြည်းဖြည်းနဲ့အချိန်ကာလကြာညောင်းလာသည့်အလျောက်ကလေးလေးကိုလည်းဈေးရုံမှာအိမ်တို့ခေါဆောင်နိုင်ခဲ့ချေပြီ။ဒါပေမဲ့ကလေးအတွက်တော့ nest ခေါ်ရတော့မှာပဲ။ကလေးကို nest နဲ့သာထားခဲ့ရတယ်။ဈေးရုံမှာတွေကဂယုတဆိုင်စောက်ရှောက်ခဲ့တော့ nest မန်နီနေနဲ့လည်းအတော်လေးရင်းနှီးမှုရှိနေပါပြီ။မန်နီနေကကလေးကိုချစ်ခင်စွာဖြင့်သဘောတကျချော့မြူကြည်စင်နေတော့ကာချိုးကိုပြောင်းကြည့်ရင်ကာချိုးဟာတူလေးကိုတော့အတော်ချစ်တာပဲ။ချစ်တာပေါ့။မမနေရဲ့အသေးတုံးဥရုံးလေးလေး။အင်းလေးချစ်ရှာမှာပေါ့။ကလေးကလည်းမျက်နှာမြင်ချစ်ခင်ပါစေစုနဲ့ပြည်နေတာကိုဒါထက်ကလေးကိုနာမည်လေးပါလိမ့်မပေးတော့ဘူးလား။အဲ့ဒါပဲကာချူလည်းစဉ်းစားနေတာ။အခုကအိမ်နာမည်တောင်ခေါ်ဖို့မရှိသလိုပဲတတပဲခေါ်နေရတာ။ဘလို့ပေးရမလဲ။ဖြူဖွေးလိုပဲပေးရမလားမသိဘူး။ကောင်းလိုက်ရင်မနေ။ဖြူဖွေးဆိုတော့မိန်းကလေးနာမည်ကြီးဖြစ်နေမှာပေါ့။ဖြူဖြူဖွေးဖွေးဝိုင်းဝိုင်းဆက်ဆက်ကြီးပဲဥစ္စာ။ဝိုင်းဝိုင်းဆိုလည်းကောင်းတာပဲ။အိမ်နာမည်ပဲဟာ။ဝိုင်းဝိုင်း။ကောင်းတယ်။ဝိုင်းဝိုင်းပေါ့နော်။ဟေးမှတ်ထား။မင်းနာမည်ခူဟာစားပြီးဝိုင်းဝိုင်းတော့ဟင်းကြည်စံသူတိလာမသိဘူးရှင်နေတယ်မနေရဲ့ကလေးကသူ့တော်ရဲ့အပြောင်ဆက်ဆက်မျက်နှာကိုသဘောကျပြီးရှင်နေတာဖြစ်ပါလိမ့်မယ်ကာချိုးကိုတခုပြောရအောင်မယ်ကာချိုးလည်းအခုဆိုကလေးချောင်းကောင်းကောင်းနားလည်နေပြီပဲမမနေတိတ်ပြီးတော့မလို့အပ်တော့ဘူးပြီးတော့မမနေကတိတ်လည်းမအားတော့ဘူးကာချိုးကိုခင်နှုံးလို့သာကူညီပေးနေတာအဲ့ဒါ
ကလေးလေးထိန်အိမ်မှုကိစ္စလေးနိုင်ရင်းတဲ့သူတရားငါပါလားလို့အကြံပေးချင်တာမနေ့ကလည်းအားလင်းလာခဲ့ပါပြီဟုတ်တော့လေဟုတ်ပါတယ်ဒါပေမဲ့အဲ့လိုလူကစိတ်ချရပါလားမနေ့ရဲ့ကာချိုးပြင်သွားရင်ဒါနဲ့အဲ့ဒီအကူနာနေပြောပါတော့သူပဲကြံခဲ့မှာတော်ကြတခုခုဆိုကာချိုးရင်ကျိုးရချည်ရဲ့ကာချိုးကသားကိုပဲစိတ်မချတာပါမားနေနေဆိုရင်တော့စိတ်ချတယ်အဲ့ဒီအတွက်မားနေစင်စင်ပြေးတာပါကာချိုးရဲ့မားနေရဲ့အစ်တစ်ယောက်ရှိတယ်သူကမဟုတ်ဆိုးမှာကွယ်ကလေးရလည်းဖတ်မတင်ဘူးတကူလေးတမပေါ့ကွယ်အသက်30လောက်ပဲမနော်မိုးတဲ့သူရဲ့မိသားစုကလည်းတိတ်အဆင်ပြေရှာဘူးယောက်ျားဆုံးသွားတော့မိဘအိမ်မော်ပြန်တက်နေတာမောင်နှမသားချင်းတွေကတိတ်မချီပြူချင်တော့သူခင်ဗျစိတ်ညစ်တယ်လို့အမြဲတမ်းကြီးရှာတယ်အလုပ်တစ်ခုခုတော့လုပ်ချင်ပေမဲ့အလုပ်ကအဆင်မပြေဘူးလေအဲ့ဒါဒီအလုံးနဲ့ဆိုရင်တော့သူလုပ်ချင်တယ်တဲ့သူနဲ့ပတ်သက်လို့ကတော့မန်နီအားလုံးတာဝန်ယူတယ်ကာတူအကျင့်ဆိုင်တက်ကဆောက်လုပ်ရည်ကံရောပေါ့သူကလည်းကာတူစီမို့သာလုပ်ချင်တာပါမိန်းကလေးတစ်ယောက်တည်းကလေးလေးနဲ့ဆိုတော့လေသူတို့လည်းစိတ်ချရတာပေါ့ပုံစံကဖြူဖြူတန်တန်ပါပဲအဲ့ဒါကာချူစိတ်ဝင်စားရလားအေးလေမနေ့ကဒီလောက်အာမခံမှာတော့ကာချူစိတ်ဝင်စားနေပါပြီကာချူလည်းအဖော်ရတာပေါ့အန်တီမြိုင်ကအဲ့လိုငါ့ဘုပြောတာဟိုးနေဆုရှိကလေးကကာချူကတိတ်မယုံရဲလို့အခုလိုအကြောင်းသိရင်တော့ခေါ်ပါတယ်ဒါဆိုမနေ့ပြန်သူ့ကိုမနေ့ခေါ်ခဲ့မယ်နော်ခေါ်ခဲ့လေအော်မနေ့ရှစ်တလလောက်တော့တားကိုတာဝန်ယူပေးပါအောင်နော်အဲ့ဒါအမတော်ကိုပါသင်ပေးလိုက်ပေါ့အိမ်မှာခွင့်စိတ်ချပါနောက်တနေ့မှာပဲမမနေ့ကမနော်မိုးဆိုတော့အမျိုးသမီးတယောက်ကိုခေါ်လာခဲ့ပါတယ်။တခါတည်းပင်အဝင်းအိတ်ကိုပါယူလာခဲ့တာပင်မနော်မိုးကမျက်နှာကအေးဆေးဆေးပုံစံလေးနဲ့ခင်မင်စရာကောင်းပါတယ်။ထိုင်ပါမနော်ထိုင်ထိုင်ဒါကတသားလေး။ကာကျိုးရဲ့တူလေးမနော်ထိုင်ရမယ်ကလေးပေါ့ချောတယ်မဟုတ်လား။မနော်မိုးမှာအိမ်မမနေချင်၍သာစွန့်စွန့်ဆာဆာရောက်လာခဲ့တော့ညာကိုတွေးဆောင်ပတ်သက်ရမည်။ကောင်မလေးကိုစိတ်ထဲမှာဘလို့များဖြစ်လာပါလိမ့်မလဲဆိုတာစိတ်ပူတာအမှန်ပင်ကာကျိုးကိုတွေးတွေးချင်းပါလေ။ခေတ်ဆန်တော့လက်ပုံရမီကောင်မလေးမို့ကိုနဲ့အမဝင်မာတော့တော်တော်ဆိုးမိတာအခုတော့ကလေးလေးပွေထိုင်ရင်မှဖော်ဖော်ရွေ့ရွေ့စည်းကြိုနှုတ်ဆက်လိုက်တော့ကြောင်းမြင်မြင်ချင်းပဲချစ်ခင်တော့ကစိတ်လဲချမ်းမြေ့သွားရပါတယ်ကလေးကချစ်စရာလေးနော်နာမည်ဘယ်လိုခေါ်လဲအခုတော့ဝိုင်းဝိုင်းနဲ့ဓာတော်မနေပေးထားတာကာကျိုးကတသားပဲခေါ်တတ်တာကဲမနော်အခုချိန်ကစပြီဒီအိမ်သားတယောက်လိုပဲပျော်ပျော်ရွှင်ရွှင်နေနော်အိမ်လုပ်တွေပါကြတော့ကာကျိုးကူပါမယ်အဓိကကသားပဲသားကိုဂရုစိုက်ဖို့ပါပဲအဲ့ဒါလေးတစ်ချက်ပဲရပါတယ်ညီမလေးအမအဲ့ဒါတွေလည်းလောက်တက်ပါတယ်စိတ်ချပါကလေးတွေလည်းစိတ်ချပါကာကျိုးကနောက်ဆိုမနော်ကိုပဲအားကိုးနေရမှာတာတာအတွက်စိတ်ချရရင်ကာကျိုးအလုံးဝင်လောက်တော့မလေးအော်စိတ်ချပါကွယ်အမလောက်တာခိုင်းတာသဘောမကျရင်လည်းပြောနိုင်ပါတယ်နော်ညီမအင်းမအမဒီမှာလွတ်လွတ်လပ်လပ်သားနေကာကျိုးရင်တသားရင်ပဲရှိတယ်တိုင်တိုင်မြင်မြင်ပေါ့ဟုတ်လားဈေးကမနော်နေတိုင်းသွားနိုင်ရင်တော့သွားဒီနားတွေမဲ့မဝေးဘူးကာကျိုးကတော့တသားနေဆိုတော့မသွားဘူးတပတ်စာဝတ်ထားတာရပါတယ်နောက်ဆိုမနေ့တိုင်းအမဆီသွားမယ်လေလက်လက်ဆက်ဆက်စားရတာပေါ့မနော်တဘောပဲအစင်ပြေတလို့လို့မိဖို့နာမှာအခန်းတစ်ခန်းပူရှိတယ်ကရင်ပါညာလေးရှိတယ်အဲ့ဒီမှာနေပေါ့ရပါတယ်အိမ်လောက်ကဘာမှတိတ်မရှိပါဘူးအဝေးလျှော်တာလဲဆက်နေပဲပြီးရင်မနော်ကိုကာချိုးပြပေးမယ်ဆက်နေပဲလျှော်ပေါ့တရက်စိတ်ပစ္စည်းကင်တွေတာတွေအားလုံးကာချိုးပြပေးထားပါမယ်ဒါနဲ့မနော်ဘယ်နဲ့တန်းနေကြောင်းနေဘူးလဲကိုတန်းထီပါโอเคဒါဆိုရတာပေါ့ကဲမနော်ပစ္စည်းတွေတင်လိုက်အောင်နော်ကာချိုးအောင်မနော်ရဲ့လက်ထဲမှာကလေးကိုပြန်ယူထားရင်မနော်နေရမည့်အခန်းကိုပါပြသလိုက်ပါတယ်။ဟယ်လိုအန်တီမြိုင်လားကာကျိုးပါဟိုလေကာကျိုးရဲ့ကွန်ပျူတာကိုရန်ကုန်ပို့ပေးပါအောင်။ပို့ပေးလိုက်မယ်လေအန်တီတောင်စဉ်းစားထားတာလမ်းပို့ပေးမလို့ဒီမှာလေဒီတိုင်းကြီးဖြစ်နေတာလို့ဟေးဆိုင်းဆိုင်တို့ရန်ကုန်ဆင်းလာမလို့တဲ့အဲ့ဒါထည့်ပေးလိုက်မယ်လေတခြားဘာမှအုံးမလဲပတ်စံရောရှိသေးတယ်ဘာမှရှိသေးတယ်လေအန်တီမြိုင်ရဲ့အေးအေးအခုဘာတွေလုပ်နေလဲပြောပါအောင်ဟိုကလေးမရောအဆင်ပြေရဲ့လားမနော်ရောက်တဲ့ညမှာပဲကာကျိုးကဖုန်းဆက်ပြောထား၍မနော်အကြောင်းကိုအန်တီမြိုင်ကအကုန်သိထားသည်လေ။ပြေးပါတယ်တော်ပါတယ်အခုဂျပန်နီစတက်နေတယ်လေ။ French ကတော့နည်းနည်းလောက်ပဲလေ့လာတယ်။ကာကျိုးမှ basic ဖြစ်ပြီးသားပဲကို။ငါတူမရဲ့အေးချင်းကတော့တကယ်ကိုလက်ဖြားခါတယ်။အင်းလေးအဲ့လောက်တောင်သင်ထားပြီးတော့အကျိုးရှိအောင်လုပ်ပေါ့။ဒါနဲ့တသားရောနေကောင်းရဲ့လား။ကောင်းပါတယ်အိတ်နေပြီ။အမေတားမှာအခုနာမည်ရှိသွားပြီ။ဝိုင်းဝိုင်းနဲ့နာမည်ရင်းကိုလည်းတိကျရေးပြအောင်လေကာကျိုးရဲ့။စိတ်ချပါကာကျိုးမယန်းချံကိုသွားမှာ။ဘာလဲမယန်းချံကမော်ဘီယာမင်းတိန်ခါရဲ့အခါတော်ပေးတဲ့နေရာလေမယန်းတလင်းအေးအေးအဲ့ဒီကြောင့်အန်ဒီမြိုင်လေရန်ကုန်ကိုဆင်းလာမှာပါ။ဒါဆိုသမီးရဲ့ဆက်ကိုရှစ်ချံကဆိုင်းဆိုင်နဲ့ထည့်ပေးလိုက်မယ်။ဆိုင်းဆိုင်ကလည်းရန်ကုန်မှာလာနေမှာတဲ့အန်ဒီလည်းအကူအညီလိုတာရှိရင်ကာကျိုးကိုတောင်းလို့ပြောထားတယ်။နင်းစုရဲ့ပတ်သက်ပြီးတော့ဘာတန်တွေကြားရသေးလဲအန်ဒီမြိုင်။ဘာမှတော့မပြောကြပါဘူးကွယ်။စိတ်မကောင်းတဲ့အကြောင်းပဲပေါ့။ကလေးကိုလည်းမေးတယ်။ကာကျိုးနဲ့ထားခဲ့တယ်လို့ပဲပြောလိုက်တယ်။အနာလိုနဲ့တူပါရဲ့ဘာမှမမေးချဘူးကောင်းတယ်အမှန်တိုင်းဖြေမှန်းသိရင်တော့မမေးချတော့ပါဘူး
Tak suka tak beli? Oh, ani mian, bapa om le. Mama ro bau. Wain wain bu, suka tak lihat beli lagi? Kacau bu yo, nanti lihat beli lagi. Kira na, tu bida lah tak bida. Fong masih lalu le salai bau. Ima, tak beli no ani mian. Kacau wa fong salai bari, fong salai bida ne. Sebab bapa saya kau keligo, cuma pihak jalan mili. Dengan ika ma ani mian, ani mian cobu pih bu lai do. Kau si mian ya sa. Sari malo ni suku teriak luar sejauh. Lalu ia menyayui. Nau sata yi naimi mahao jau. Da jau ime bumi pi jau. Nesu ye ima kumjuta gu. Internet ni cita si jen jau. Tu ye internet ime leza tepi lai yi. Nesu pianyui ime bu nai jau. Tu huma nao tata ni lao tani ya mi pi tepi. Susu bao nani jojo ja mi pi jau. Nesu gu tu bian la liin cacin la ta mi pi jau. Asong alimbin yita ta wale. O. Kau sih mih ye, siapa yang lalai? Nesua sih gua tunai mama hau coba bukain. Nesua, alam ne uya kebab itu kau sih gua, tuh tuan kebab ini, perahu mab yang lama hau coba. Siapa yang lencat dua gua, setengah lagi balok kau sih mih ye. Kau tuan saya awal nama, kita terlalu do. Kau sih mih ye, ini leh sali gua, atet kaga yupaya, tercung kau gua, tuh tuan ne mibari. Nesua song tuan bisu leh jang ne, nesua mab tu ne ya ke do, siapa tu li? Jangan kecang dulu, kusi minta email pulalin, jumpa malah. Mereka lain ni kuat, nesu ye sabar napa, kali ye tapo, kauin cene nesu ponui, tapo bilai me, tu lalu tarik canggu, tu ati song lima be. Kacau a, saya amian yang lain, komputer aku internet ne cipu, saya tetap ni barorin. Okey, siapa lagi juga rohi, ni sega lalu sa fanyo bicara lagi doga, nauta lalu terku sa tempo hampir mari. แต่พี่เนี่ยเด็กแก่กูเขาไม่ปูลาเฉยแต่ขาดยังเขาพี่ยุ้ยแม่มาเถียงเขามาเสพเพียงผิวต้องรีบเป็นกูตาจุ้ยเนี่ยมีนะแต่รีจานาเราไม่ตีไปใกล้ซ่ามาสู้ส่งเพื่อจะมามีสวยไปส่งท้องส่งกาเส้นสายลงยุ้ยจานาเราใส่ด้วยเชียวเขาไม่ปูลาเลยไปไปทางเลยต้องยองใจยองมาเต็มพี่เจ๋งไปไปอากูแท้ต้องเอาลมยานในตีเลยอ่ะไปไปกูเลยวันมาปีเจ๋งเชียวเจ้าจ้าลีเมงลีแต่แต่สีขวดตาเลยเมงลีรีเอฟังยังจีบากันยังไม่เอาหรอก นี่สิอ่ะโอกาสแล้วไปต่อไฟจะทักกูสวยอยู่บีโอกาสกูเลยชูดีดีเนี่ยมาไล่เดฟังกูทราบอยู่แล้วไงก็อ่ะพอสมาชีดีซีฟีฟังกูอัตรีมานี่สิเดียวอ่ะเต็นตัวยาวเลยโอกาสเมียนากูพี่มอสจีก็โอกาสก็เล่นเพื่อกูไปทับบีตัวกูขับยองยองเพื่อเป็นเหตุชีสเอาตัวปองเซมเพื่อจีนีไปเลยนี่สิก็ตีจ้าอ่ะฟังเที่ยมากระทันต่อจะปองลีกูจีไล่ตัวดีมาเลยบ้าโอกาสก็นี่สิอ่ะเล่นเที่ยม ไฟด้วยกูสวยอยู่ไรเองคลิปเช่าไรก็กาจูเย่ซีฟีฟังด้วยเทกูตาเท่าไรเย่เจ้าหนี้เสพเชิดต่อหนี้เสพเลเทกูยันเทปไปไรเองไฟนักคู่กูรอเขาวิวิกาแต่ช้าสบายปอมาตัวเต็นท้าไรตัวกาหนี้เสพเย่ปีกาส่งเลยสุฟาปอมาสู้กันเองเว้นท้าไรบารอเลยที่เรามาตีเปียงกันแล้วหนี้เสียให้กันปารุหัวเรียงอยู่ตัวอะไรอาจีมาลุเลยโอ้น่าเท่ากันไปอยู่จีนี่มาลุลากว่าอาเมย์แต่ต่างรู้จะไม่เล่าไปละ ไม่เอ็งสักทีวีบีบีเว้ฮะภาษาอะไรเป็นมังงะยุยอะไรลูเล่ปีรอการจุยเอี่ยเชงอายุเก๋ไม่ชูไรดอกนี่สิกาพามาไม่พอรอเว้การจุยเอี่ยซีวีฟังกูพลายเดตุ้ดที่เจนดอการจุยเอี่ยจังส่งส่งเล่นเล่นไปชิบาร์เลยแต่จวนดอภาษาสกามยาเนียมาอังกฤษเจแปนิสฟรานซ์ฮุยยี่ตาทาตโลเต็นเดอร์เล่นแมทริกัวไม่ดูกูยี่เต็มยาทาลีเดย์ คอมพิวเตอร์เนี่ยจำเป็นท่าตัวเดียวมั้งคอมพิวเตอร์จวนเจนจังเนาะชีรอมาท้าบ้างอืมอารมณ์พี่สมารีจานเองอาจจะคุ้นเส้นสามีเลยไปเลยไม่ใช่เรื่องนี้กูนี่จงยอมลาลูลาอืมแต่ถ้าเอาใจใส่เนาะงาเลยสกัดทริลูอันนี้เฉยตัวเลยใจใส่ซะแล้วเราชอบได้เฉยถ้าบอกว่าแกไม่ใช่สนาริบีวายมั้งล่ะงาก้าจูไม่ใช่จะเอาเจ้าเปียงไรตัวเมย์อันนี้มาตัวเอฟโฟนมาไปเลยเนี่ยตัวที่เลิกกูยาวอ่ะไปงานตัวท่าลามตีวุ่นเนาะ ไปด้วยท่าเลยแค่ไหมถ้าเป็นไหมไม่อยู่มาขอบคุณตัวใหญ่ยิ่งเชงกูตัวไปด้วยท่าละเก๋งาฟงซาลุยาบีลาเอียาบีที่แกรู้ตัวไอ้ที่นี่เพียบเพียบไม่เพียบเพียบงาส่งเจเนลูโอกาสก็ไปคงอัตตาจงก็จะพาตัวฟงคอนีไปนายว่าด้วยลากเกมเมเรสุดโตจะก้าตั้งเลยกูนี่สิเดียวมาใส่มาจ้าเป็นและแข่งยาชีไล่เลยดีกาจูกากาโกเซนไรส์คอมมิชชั่นเวนเตโตชูกุยวันไลกา กาปาเกนียามากาโกเซนิดจะทุยอะไรไปเนาะกาดกาตอกขะกาลาปาติลเวนิโตต้องเจอสาวองจีแทนตุเชาเลนลาเกบารีที่ลุนียามิวมาเลวเลวยามากุโรกาจูกาอัตุนิเตตบอจามิเรอ๋อนี่สิเมย์ชินุเยชันตา
ကျွေးဝါမှုကိုတော့ကာကျိုးတခဲကိုလက်နေမိပါတယ်။ဒီလောက်ကြီးကျယ်ခံရတဲ့ကျွေးဝါမှုမျိုးတွေနဲ့ရှင်တို့အတိုင်းဝိုင်းဟာဝိုင်းဝိုင်းကိုတကယ်လက်ခံနိုင်ဘူးဆိုတာမယုံကြည်နိုင်လာပါဘူးလေ။ကာကျိုးဟာအစအောင်တဲ့ကိုလမ်းဝင်လိုက်ပြီးဆိုတာနဲ့မိမငယ်လေးတူကအရင်စည်းကြုံနေနေတော့တယ်။ဘာအကူအညီများပေးရမလဲရှင်။အော်ကျမကိုကြီးစီမင်းနဲ့တွေ့ကြလို့ပါ။ဟုတ်ကဲ့ဒီကအမနာမည်လေးပြောပြပါရှင်။ကာကျိုးပါ။ဟုတ်ကဲ့ကျမနောက်ကိုလိုက်ခဲ့ပါရှင်။ကိုကြီးစင်မင်းစောင့်နေပါတယ်။ရုံးကကြီးအတွင်ပိုင်းဟာလေအေးစိတ်၊မွေးပြန့်လျက်ရှိကသူ့နေရာနဲ့သူကြဲကြဲပျော့ပျော့တတ်တတ်ရရပင်အခန်းတစ်ခုရှိသူအယောက်မှာတော့ကောင်မလေးကရက်လိုက်ပြီးဒီခန်းမှာမှဝင်သွားလိုက်ပါ။ကိုဟုတ်ကောင်ရောက်ရှိပါတယ်။ဟုတ်ကျေးဇူးပါပဲ။ကာချိုးကအခန်းတစ်ခါကိုဖွင့်ဝင်လိုက်တော့အထဲမှာညီစင်မင်းနဲ့အုတ်ကားတို့ကိုဆိုဖာတစ်ခုပေါ်မှာထိုင်လျက်သာလမ်းတွေ့လိုက်ရပါတယ်။လာကာချိုးထိုင်ကာကျိုးလာမယ်ဆိုလို့စောင့်နေတာတယောက်တည်းလာတာလားဟုတ်ကဲ့တယောက်တည်းပါပဲကာကျိုးကလိုက်တင်ပြန်ဖြေအခန်းကိုဝေ့ကြည့်လိုက်ပါတယ်အခန်းကကြဲကြဲဝုံဝုံပင်ဒါကိုရုရဲ့နားနေကမှာတီးတန့်ခန်းဆိုလဲဟုတ်တယ်အလုပ်ကိစ္စနဲ့မပတ်သက်တဲ့တိတ်ရင်နေတဲ့မိတ်ဆွေတွေဘာတွေကိုဒီမှာပဲလက်ခံတွေ့ဆုံပါတယ်လွတ်လွတ်လပ်လပ်အေးစိစိပေါ့ရုံးခန်းကတော့ဟိုဘက်မှာအဲ့ဒီမှာဟက်တိုက်ပေါ့ပြီးရင်တော့ကာကျိုးကိုလိုက်ပြပါမယ်ဟုတ်ကဲ့ဒါထက်ကာကျိုးကိုစကက်ထရီရွေးလိုက်ပြီပေါ့နော်ရွေးလိုက်ပြီပေါ့ကာကျိုးကအထင်သာထက်တောင်ပိုတော်နေတာပဲပြီးတော့အခုလိုအလုံးလာရှောင်မယ်လို့လည်းမထင်တော့ဖောင်တွေးတော့တော်တော်လေးကိုအံ့ဩမိတယ်။ကာကျိုးကဘာမှပြတ်မပြောတော့ပဲအသာပြောနေကညီစိမင်းကိုတစ်ချက်လမ်းကြည့်လိုက်တယ်။ညီစိမင်းကအခုချိန်ထိဘာစကားတစ်ခေါက်မှဝင်ပြောခြင်းမရှိသေးပေ။နှက်ပြာရောင်ရှက်အင်းကြီးကိုနှက်တိုင်းရော့ရော့လေးဖြီးထားကအနေငယ်ဖြီးရော့ထိုင်နေတော့ဟန်ပန်ကဘာမှစတိုင်ထုံမထားဘဲနဲ့ကိုကြည်ကောင်းချောမော့လွန်လာပါတယ်။ညီစီကကိုယ့်ကိုကြည့်နေတော့ကာကျိုးကိုတစ်ချက်ပြုံးပြလိုက်ကကိုကိုတဲ့မလာရင်ကာကျိုးကိုခေါ်ရတဲ့အကြောင်းရင်းကအလုံးနဲ့ပတ်သက်တာလေးတွေလည်းပြောပြကြံလို့ပါကာကျိုးလောက်ရမှာကကိုယ့်ရဲ့ secretary ပေါ့ကာကျိုးအနေနဲ့ဒီလောက်တွေကအစိမ့်တက်တက်နဲ့ဝင်ရမှာဆိုတော့အစာပိုင်းမှာအခက်ခဲလေးတွေရှိကောင်းရှိမယ်ဒါပေမဲ့စိတ်မပူပါနဲ့ကိုကတည်ပြီးသားတက်ပြီးသားတွေကိုမလိုချင်ပါဘူးဘာမှမတည်သေးတဲ့အစိမ့်တက်တက်လူတယောက်ကိုပဲကိုတို့အလို့အကြောင်းစပြီးတော့တည်သွားစေချင်တာအဓိကကကြိုးစားခြင်းနဲ့စိတ်ရှိဖို့ပဲလိုတာပါပြီးတော့ secretary နဲ့လုပ်ငန်းရှင်ကအောင်နမသဘောမျိုးရင်းရင်းနှီးနှီးရှိတာကိုကဘူးသဘောကြတယ်။ကို့ကိုလှုပ်ရှင်ဆိုပြီးကြောက်နေတာမျိုးမပြောရဲမဆိုရဲဖြစ်နေတာမျိုးမရှိစေချင်ဘူး။ဘယ်ကိစ္စမဆိုညညနိုင်နိုင်တိုင်တိုင်မင်မင်နဲ့ပြောဆိုဆက်ဆံလို့ရပါတယ်။ကာကျိုးမှာ personal problem ရှိရင်လည်းပုံဝင်လင်လင်ပြောပါ။ဘာမှအားနာစရာမလိုပါဘူး။ဟုတ်ကဲ့ကာကျိုးကိုလည်းပြောဆိုဆုံးမစရာရှိရင်ပြောဆိုနိုင်ပါတယ်။ကာကျိုးအတွက်နိုင်ဆုံးကြိုးစားပါမယ်။ကြိုးစားပါ schedule တယောက်ရဲ့ခန္ဓာဟာဘယ်လောက်အရေးပါလဲဆိုတာနောက်တော့ကာကျိုးသိလာမှာပါ။ကနေကာကျိုးကအတွင်းရေးမှုတင်တဲ့ရောမတက်ထားဘူးလားဟုတ်ကဲ့မတက်ထားပါဘူးကာကျိုးကြားဘူးနားမှာတော့ရှိပါတယ်အောက်ကကကာကျိုးအတွက်ကော်ဖီတစ်ခွက်ကိုဖြောပေးကဟိုးတကကာကျိုးကိုအထူးကုစေကံမှာတွေ့တယ်လေအဲ့ဒါဘာလာလောက်တာလဲဩအဲ့ဒါအမားတယောက်ကိုလိုက်ပို့တာပါဘလို့မှတော့မအောင်မင်းနဲ့နော်နောက်ဆိုကိုတို့ကအတိတ်ရင်းနေတော့မှအခုကာကျိုးကဖောင်ထဲရောက်လိမ့်စာမှာတယောက်တည်းနေတာလားတယောက်တည်းမဟုတ်ပါဘူးအဖော်ရှိတယ်သုံးယောက်နေတာပါဩဟုတော်စကားနဲ့အောက်ကကစမမီးတော့ပဲကာကျိုးကတော့ကော်ဖီတောက်ပါအောင်ဟူသောပုံစံဖြင့်မေးစပ်ပြလိုက်ပါတယ်။ဟိုတခုလောက်မေးပြစေ။ကာကျိုးကယူနီဖောင်းဝတ်ရမှာလားဟင်။ဩဟုတ်သားပဲ။ကာကျိုးအတွက်ယူနီဖောင်းပေးရအောင်မယ်။ကာကျိုးရဲ့ကိုတိုင်ပြီ။ဒီကိုပေးချင်လိုက်ပေးခဲ့။မပေးချင်လဲယူစနာပလာဇာကအင်ဂျီချုပ်ဆိုင်ကိုဝင်ပေးလိုက်ပါလား။ကိုဖုန်းဆက်ပေးထားမယ်။ကာကျိုးအတွက်ယူနီဖောင်းခုနှစ်ဆောင်ချုပ်ပေးမယ်။တခုနဲ့တခုပုံစံမတွေ့ဘူး။အယောင်မတွေ့ဘူး။ညသောအဖြစ်ကောက်ပုံစံတွေပေါ့။စကတ်ဘောင်းမီရှိတွေနဲ့ပေါ့။လုံးလုံးချောင်းချောင်းစမတ်ကြကြဖက်ရှင်မျိုးတွေပါအဲတခါတလေကာကျိုးပါတာအပြောင်းလဲတည့်ရဲ့အနေနဲ့တိပြံဝတ်ချင်တယ်ဆိုရင်လေမြမဆန်ဆန်ဖက်ရှင်ကြကြဝတ်ဆောင်မျိုးတွေဝင်နိုင်ပါတယ်ဈေးတွေပါတွေကိုစမတ်ကြကြထုတ်ထားတာမျိုးပေါ့နိုင်ငံသားသားတွေပါတွေနဲ့ပြောဆိုဆက်ဆံတဲ့အခါမျိုးမှာအဲ့ဒါမျိုးဝတ်ပေါ့ဖန်စီဆန်တဲ့အဝတ်အစားမျိုးတွေတော့မဝတ်ပါနဲ့ကို့ကိုမြင်လာရင်လုပ်ငန်းခွင်နေရာလူတယောက်မှန်တိသာစေတဲ့စမတ်ဖြစ်တဲ့ဟာမျိုးတွေဝတ်ပါဝတ်စားစင်ရမှုတွေကလည်းအရေးကြီးတယ်လေကိုဆိုလေဘောင်းမီတွေပါတွေတိတ်မကြိုက်ဘူးတခါတလေလွတ်လွတ်လပ်လပ်နေချင်တာပဲဒါပေမဲ့ကိုလုံးနေတဲ့အလောက်ရတတရရရနဲ့လူကြီးလူကောင်းဆန်းဆန်းဝတ်စားရတာပဲ hair style ကတော့ကြိုက်တယ်လို့ထားပါအခုပုံစံလိုက်ကောင်းပါတယ်ဒါထက်ကာကျိုးကပြင်းလွင်မှမနေပဲဘာလို့ရန်ကုန်မှာအလုပ်လုပ်ချင်ရတာလဲကာကျိုးတက်ထားတဲ့ပညာတွေကိုအသုံးချချင်လို့ပါဘာပဲပြောပြောကာကျိုးအတွက်အတွေ့အကြုံတွေအများကြီးရတယ်လေပို့ပြီးတော့အမြင်ချေတာပေါ့အန်တီမြိုင်ကတော့တိတ်မလို့စေချင်ဘူးဒါမရလို့သာလှုပ်ပေးတာအင်းလေဘာပဲပြောပြောကာကျိုးကငယ်ပါသေးတယ်ဒါပေမဲ့အလုပ်လုပ်ချင်စိတ်ကြိုးစားချင်စိတ်ရှိတာကိုချီးကျူးပါတယ်ကာကျိုးဘယ်တော့လုံးဝမလဲ။လက်ကုံဘွားဆေးရလောက်လို့တည်တယ်။ပြီးတော့ကာကျိုးအတွက်ဖယ်ရီစီစဉ်ပေးရအောင်မယ်။ရပါတယ်ကာကျိုးပါတာလာပါမယ်။အလောက်ကတော့လက်ကုံမှာဝင်လို့ရတယ်မဟုတ်လား။
ရပါလေအဲ့ဒါကြာယူနီဖောင်းတွေလည်းရပြီရှီလာတရက်နေ့ကြမှာဝင်တာပေါ့မနေ့9နာရီရောက်တက်ရမယ်9နာရီရောက်လာကြရမယ်အဲ့ဒီချိန်မှာဝန်ထမ်းစရင်စစ်တယ်လေညနေ9နာရီမှာရောက်စင်းတယ်ဝန်ထမ်းတွေအတွက်ဖယ်ရီကရှိတယ်အသွားပြန်ပေါ့ကာဂျိုကိုဒီရုံးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုရေးထားတဲ့စာအုပ်တစ်လုံးငှားပါလားကာဂျိုလေးလာထားချင်လို့ပါ Okay ရပါလေအုတ်ကပြေးလိုက်မယ်ဒီရုံးရဲ့ဖွဲ့စည်းပုံနဲ့ဝန်ထမ်းစရင်သူတို့ဌာနရဲ့ယာတို့တွေအလိုက်ပေါ့ပြီးတော့စည်းကမ်းချက်တွေရရှိမဲ့အခွင့်အရေးတွေဒါအပြင်ပြေးမမယ်ဆက်ယုံကဝန်ထမ်းတွေစီရင်မှာပါသေးတယ်။ကောင်းပါလေ။ကာကျိုးဓာရီအားလုံးသိထားတဲ့နဲ့ကျူတင်လေးလာထားတော့ကောင်းတာပေါ့။ရှီလာတရက်နေ့မှာစုံဒီမိတ်ဆက်ပွဲထောင်ရှိသေးတယ်။ဒီရုံးမှာနောက်ထပ်ဝန်ထမ်းတွေလည်းခေါ်ထားသေးတယ်။ဆက်ယုံမှလည်းခေါ်ထားတယ်လေ။ကာကျိုးကိုဆက်ယုံလည်းတနေ့လောက်တော့လိုက်ပြမယ်။ဆက်ယုံဆိုရင်ကာကျိုးကဆိုင်းဆိုင်ကိုသွားပြီးတော့တတိယမိပါတယ်။ဆိုင်းဆိုင်တယောက်ရောအဆင်ပြေပါမလားမသိ။ဆိုင်းဆိုင်ပြောမှသိရတာဖြစ်၍ဆိုင်းဆိုင်မရလျင်စိတ်ကောင်းမှာမဟုတ်။ပြီးတော့ဆဆအရာရာမြတ်တာကောင်းမွန်သည့်ဒီလိုနေရာမျိုးမှာဆိုင်းဆိုင်ကိုလည်းအလုပ်ရစေခြင်းမိပါတယ်။ညီစင်မင်းကိုမေးတဲ့မမေးတဲ့ကာကျိုးဝေခွင့်မရဖြစ်နေစင်မှာကာကျိုးကိုအကဲခတ်နေသည့်ညီစင်မင်းကချက်ချင်းသိရှိရိမ့်မိသွားကကာကျိုးဘာပြောချင်သေးလဲပုံဝင်လင်းလင်းပြောပါ။ဟိုလေပြင်းမပင်ဆက်ယုံအတွက်လက်ထောက်မန်နေဂျာနဲ့ဦးခံမယ်လို့သိထားတယ်။အဲ့ဒါရွေးပြီးပြီလားလို့ပါ။ဩမသိဘူးအဲ့ဒါကိုလိုရွေးတာမဟုတ်ဘူး။အဲ့ဒီကမန်နေဂျာကြီးအန်ကယ်ကြော်လိုက်ရွေးတာ။ပုံဝင်လင်းလင်းပြောရရင်ကာကျိုးရဲ့ကိုရွေးရမှာပါဒါပေမဲ့ခေါင်းတွေရှော်လုံးလို့မရွေးနိုင်တော့လို့ဒီရုံးချုပ်မှာအခမ်းမဲ့ဝန်ထမ်းပဲကိုလို့တာဝန်ယူလိုက်တာဒါနဲ့ကာကျိုးကဘာလို့မလို့မေးတာလဲဩကာကျိုးရဲ့တငယ်ချင်းတယောက်လည်းအဲ့ဒီမှာရှောက်ထားလို့ပါအဲ့ဒါသိကျင်လို့သိကျင်မေးပြမယ်လေအခုလောက်ဆိုရင်ရွေးပြရောပေါ့မနေ့ကအင်တာဗျူးဖြစ်ရတယ် reset တော့မအောင်ရသေးဘူးအုတ်ကရေအန်ကဲစီကိုဖုန်းခေါ်ပါအောင်ကွာအုတ်ကကစပွဲပေါ်မှာ handphone ကိုလမ်းယူပြီးနံပါတ်တချို့ကိုနှိပ်လိုက်ပါတယ်ကာကျိုးရဲ့တငယ်ချင်းကဘာတူလဲဆိုင်တီဟာပါအုတ်ကကတဖက်နဲ့ဖုန်းပြောနေတယ်။အန်ကဲကျော်လား။ကျွန်တော်အုတ်ကပါ။ရွေးပြီးပြီလား။ဘသူတွေလဲ။ဩရွေးပြီးပြီ။လာခဲ့လေရှိတယ်။ဟုတ်ကဲ့ဒါပဲနော်။အုတ်ကကဖုန်းကိုပိတ်ကစပွဲပေါ်ပြန်တင်လာရင်ကာကျိုးရဲ့တငယ်ချင်းအရွေးခံရတယ်တဲ့။ပြင်းနေရတငယ်ချင်းလား။ဟုတ်တယ်။အိမ်ချင်းမျက်နှာချင်းဆိုင်မယ်။ငငယ်ကလေးရငယ်တငယ်ချင်းတွေလေ။သူလဲရန်ကုန်မှာအလုပ်လုပ်ချင်တယ်ဆိုပြီးလာလို့တာ။ကာကျိုးကရောတသက်လုံးလုပ်ဖို့ဆုံးဖြတ်ထားလား။အမှန်တိုင်းပြောရရင်တော့ကာကျိုးအဲ့လောက်ထိမတွေးထားပါဘူး။ဒါပေမဲ့ကြာရှည်တော့လုံးပါပါစိတ်ချပါတနေ့နဲ့နေ့နဲ့တော့ထွက်မသွားသေးပါဘူးကောင်းတာပေါ့ကဲလျှော့ဒါဒီရုံးရဲ့ကိုရေးရာဆိုရင်ကာကျိုးဖတ်တာပေါ့လာကိုတို့ရုံးခန်းကိုလိုက်ပြမယ် office နဲ့ပတ်သက်ပြီးအရာအားလုံးကိုလိုက်ပြပေးတဲ့အခါမှာတော့ဟုတ်ကဲ့ကာကျိုးတေချာလေးလာထားပါမယ်ဒါဆိုကာကျိုးကိုခွင့်ပြုပါအောင်နော်ကောင်းပါပြီဩဒါနဲ့ကာကျိုးယူစနာပလာဇာကဒီဇင်ဘာဆက်ချုပ်ဆိုင်ကိုဝင်ပြီးတော့ကိုတိုင်းပေးလိုက်အောင်နော်ကိုဖုန်းဆက်ထားနေမယ်ဟုတ်ကဲ့ကာကျိုးကခေါင်းကလေးအသားငယ်ပြကနှုတ်ဆက်ထွက်လာခဲ့ပါတယ်။ဝန်ထမ်းတို့ကကာကျိုးကိုလက်အကဲခတ်နေတာကိုတွေ့ရတဲ့ဖြစ်ကို့ဘာသာလဲစမ်းစစ်ကြည့်နေရသေးတယ်။နေစုရင်ဒီဖြစ်ပျက်တွေကိုသာနင်သာတဲ့ငါကိုဘာပြောအောင်မလဲဟဲ့။ငါကတော့ညီစင်မင်းထံမှာအလုပ်ဝင်ခဲ့ပြီ။ဒါဘာကြောင့်လဲဆိုတာတော့ငါကငါအကဲခတ်လို့မရနိုင်သေးပါဘူးဟဲ့။ဒါပေမဲ့ငါဘဝမှာတစ်ခါမှမခံစားဘူးတဲ့ခံစားချက်မျိုးနဲ့ကိုညီစီအပေါ်မှာခံစားနေမိတယ်ဆိုတာကိုတော့ငါဝန်ခံပြရစီဟာတစ်ဖက်သားအပေါ်မှာလည်းနားလေလိုက်ရော့တက်တဲ့ခွင့်လွတ်ကျင်နာတက်တဲ့ကိုညီစီရဲ့သဘောထားကြည့်တဲ့ဟန်ပန်တွေကိုငါညစ်တွင်နေမိပြီနင်းစုရင်ကာကျိုးတရားအလုံးမဝင်သေးခင်စက်ကြားမှာလည်းအနာမရသေးပါဝိုင်းဝိုင်းနေမကောင်းဖြစ်ပြီးတူးစုနေရပြန်နေကွန်ပျူတာကိုအင်တာနက်ချိတ်ဖို့ကိစ္စကိုဆိုင်းဆိုင်ကအစားဆုံးကူညီပေး၍သာတော်ပါသေးတယ်ဆိုင်းဆိုင်တရားလည်းအလုံးရ၍ကြော်နေရရှိတယ်ဘာပဲဖြစ်ဖြစ်တငယ်ချင်းတယောက်တနေ့ရက်ထဲမှာအလုံးအတူတူရ၍ကာကျိုးပြောပါတယ်အန်တီမြိုင်းကိုအကြောင်းကြားလိုက်တော့အန်တီမြိုင်းလည်းကျေနပ်သွားတယ်ဒါပေမဲ့ညီစီမင်းရဲ့စကက်ထရီဆိုတဲ့အတွက်တော့တိတ်တော့ပဝင်ကြပုံပေါ့သို့တော့ကာကျိုးကိုယုံကြည်စိတ်ချသည်မို့ဘာမှတော့မပြောတတ်ပါကလေးနေမကောင်းဘူးဆိုရတာဂယုစိုက်ဖို့အထက်ထက်ခါခါမှကြားနေပါတယ်မန်းတော်ကမိဖို့ကြောင်းဝင်တော့ကာကျိုးကဝိုင်းဝိုင်းကိုထိန်းနေတယ်ဝိုင်းဝိုင်းကတော့ကာကျိုးကဘယ်ဘဝရေစံမှန်းမသိပဲအတော်ကလေးချစ်ခင်မိပါတယ်နေစုရဲ့ကိုဘွားလေးမူလာမသိ။ဒါပဲဖြစ်ဖြစ်ကာကျိုးကကလေးကိုတော့တုံနေအောင်ချစ်လာတယ်။ကာကျိုးနဲ့လိုက်ရလားမနှောင်ရဲ့။လိုက်ပါလေကွယ်တကယ်လားတယ်။တကယ်ကိုအတွင်းရင်မှုမလေးရဲ့တယောက်ရဲ့ပုံစံတိုင်းပဲ။ကာကျိုးတဟင်းဟင်းနဲ့သဘောကျရင်မှန်ထဲမှာကိုရဲ့ပုံရိပ်ကိုလှည့်ပတ်ကြည့်ရှုနေမိတယ်။ကာကျိုးရဲ့ဝတ်စုံကခဲယောင်ကလာဖြစ်ပြီးအသားထူးပြော့ပြော့လေးဖြစ်ကလေပင်အဝိုင်းမှာမှအချွန်လေးဖောက်ထားကကျဲသည့်အဝိုင်းပြားကြီးတွေနဲ့ကာတင်ဘလောက်လာလာလေးဖြစ်တယ်။ဖုန်းတန်ကြ၍မနှောင်အခန်းထဲမှာလိုင်းခွဲဖုန်းလေးကိုကောက်ကင်လိုက်ပါတယ်။ကာကျိုးရဲ့ကိုစီမင်းနဲ့ဟဲဟုတ်လားပြပြကာကျိုးတရားဝမ်းသာအားရပင်
မန်တော်လက်ထဲမှာဖုန်းလေးကိုဆွဲယူလိုက်ကကတင်ပေါ်ထိုင်ချလိုက်ရင်ဟယ်လိုကာချိုးပြောနေပါတယ်ညီမလေးကိုစိမင်းမညီမလေးဆရာအီးမေးရတယ်ညီမလေးဘာပြောဆရာရှိလို့လဲနှင်းစုရောရုတ်တရက်မို့ကာချိုးဘာပြန်ပြောရမှန်းမသိပါဘူးဖုန်းခွက်ကိုကင်ထားရင်ဆုံးအနေမိတယ်ညီမလေးပြောဆရာရှိတာပြောပါကိုနှင်းစုဆရာစာကိုမျှော်နေရကြပြီဘာလို့နှင်းစုကအဆက်အသွယ်ဖြတ်ထားတာလဲကို့ကိုစိတ်ကောက်နေရလားအော်ရှင်ကတော့ဘာမှမသိရှာသေးပဲကိုရှင်ကိုနေစုကစိတ်မကောက်နိုင်တော့ပါဘူးရှင်တသက်လုံးစိတ်ကောက်မှလည်းမဟုတ်တော့ပါဘူးအကိုသိလားနေစုစီမှာအကိုနဲ့ရရရှင်သူလေးကြံနေခဲ့တယ်ဆိုတာအကိုသိလားဘာရင်ဘလို့ညီမလေးဟုတ်တယ်နေစုစီမှာအကိုရဲ့ရင်သူလေးကြံနေခဲ့တယ်ဟာတကယ်ဟာတစ်ဖက်ကအကြီးအကျယ်အံ့ဩသွားတယ်လို့နဲ့စကားတော်တော်နဲ့မပြောနိုင်တော့ပဲနှုတ်ဆက်နေပါတယ်ဒီလောက်အချိန်ကြာသေးနေမှတီးခွင့်ရခဲ့ခြင်းပေါ်ယူကျူးမရဖြစ်ခြင်းများစွာလဲရှိမိအတူတူဒီချိန်မှာအဲ့ဒီရလက်ရဲ့အဖြစ်ကိုလဲအလွန်အမင်းသိကျင်နေပဲလိမ့်မည်ကာကျိုးထင်သည့်အတိုင်းပင်ကိုစိမင်းကတုံတုံလောက်လောက်ဖြင့်ဒါဆိုနေစုဘာလုပ်လဲဘလို့စီစဉ်လိုက်လဲဟောက်ကွာနေစုဘာမှလဲအကြောင်းမကြားဘူးအကြောင်းကြားတော့ရောအကူကဘာလုပ်ပေးနိုင်မှာမဟုတ်လို့လဲနေစုကမိခင်တယောက်ရဲ့စိတ်တဲ့အဖြစ်ရှိတဲ့သူတယောက်ပါအကူသူကလေးကိုဖျက်မချခဲ့ပါဘူးသူမွေးဖို့ဆုံးဖြတ်ခဲ့ပါလေ။ဒါဆိုအခုနှင်းစုရောညီမလေးဒီချိန်လောက်ဆိုရင်ကြီးဖွားပြီပေါ့နော်ဟုတ်လား။ဟာကွာနှင်းစုကဘာလို့အကြောင်းမကြားရတာလဲ။အခုကိုစိတ်နာနေရလား။အခုမသိလို့ပါကွာ။သိရင်ချက်ချင်းပြန်လာမှာပါ။အခုနှင်းစုပြန်มาလဲဟင်။ညီမလေးကလေးရောတစ်ဖက်ကအားထက်တယောစကားအတန်တွေကြောင့်ကာကျိုးမှပြန်ပြောဖို့အရေးပို၍စွန့်အားသွားပါလေ။အပြောလို့လဲဖြစ်မှာမဖြစ်တာလေ။ကိုစင်မင်းအနေနဲ့အခြေအနေအရရအားလုံးကိုအမှန်တိုင်းသိခွင့်ရှိတာပဲဟာနှင်းစုကိုဝင်ရှိတော့ကာကျိုးကိုအရင်ဦးဆုံးအသိပေးခဲ့တာပါဒီမျိုးမှာမွေးလို့ဗန်နီနဲ့မှမဖြစ်နိုင်လို့ကာကျိုးတို့ရန်ကုန်မှာပဲမိဖွားဖို့စီစဉ်ခဲ့ကြတယ်နှင်းစုတယောက်မိဖွားဖို့တလားလောက်ကြောလောင်အလိုမှာအဘောရှင်ဖြစ်ပြီးတော့ဆုံးသွားခဲ့တယ်ကာကျိုးတို့အစွမ်းကုန်စူးစမ်းခဲ့ပေမဲ့ဘာမှမတက်နိုင်ခဲ့ဘူးကိုဘာနှင်းစုဆုံးသွားခဲ့ပြီဟုတ်လားညီမလေးဟာအဖြစ်နိုင်မှုကွာကိုဘာမှလည်းမသိလိုက်ရပါလားနေစုကိုဝင်ရှိတာဆုံးသွားတာဟာဘာရီလဲကွာညီမလေးအခုကိုနားနေတာမဟုတ်လားဟင်အဖြစ်နိုင်မှာဘူးကွာအခုအနေနဲ့ဒီကြောင်းရတွေကိုချက်ချင်းလက်ခံယုံကြည်ဖို့ခရင်မဲဆိုတာကာကျူနားလေပါတယ်ဒါပေမဲ့ဒါရီအလုံးကအမှန်တွေပါကိုနေစုတကယ်သိဆုံးသွားခဲ့ပါပြီဒါပေမဲ့နေစုကသူ့ရဲ့ကိုဘွားလေးခြံထားရခဲ့တဲ့ကိုကာကျူတို့ကလေးရဲ့အသက်ကိုတော့ခက်ခက်ခဲခဲကိုကယ်တင်ထားနိုင်ခဲ့ပါတယ်ကလေးကကိုနဲ့အရန်တူတာပဲယောက်ျားလေးပါဘလို့တားကြံခဲ့တယ်ဟုတ်လားဒါဆိုတားရောတားကိုဘသူဆောက်ရှောက်လဲညီမလေးကာကျိုးပဲပေါ့တားကအခု9လကျော်ပြီအကိုရဲ့ကာကျိုးရဲ့လက်ပေါ်မှာပဲကြီးလာတာပါမွေးရစားကတော့ကျမခါနာမှာပဲထားရတယ်အခုတော့တားကကြမ်းကြမ်းမမာပါပဲဟာကျေးဇူးတင်လိုက်တာညီမလေးရအခုညီမလေးကရန်ကုန်မှာပဲနေတာလားဟုတ်တယ်ကိုကာကျိုးရန်ကုန်ရောက်တာကြပြီအခုလည်းမပြန်ဖြစ်သေးပါဘူးတော်တော်နဲ့လည်းပြန်အောင်မှမဟုတ်ပါဘူးသားတီမှာတမျိုးစီစဉ်မယ်။ညီမလေးနဲ့သားနှစ်ယောက်ထဲလား။နာနေရှိတယ်ကို၃ယောက်ပေါ့အဆင်ပြေပါတယ်။ညီမလေးရေစောစောစီစီတည်းရအခုကိုဆက်တွေ့တာမဟုတ်ဘူးကွာ။ကိုရဲ့သားကိုကိုအရန်တွေ့ကျင်နေညီမလေးကိုလည်းဘယ်လိုကျေးဇူးဆက်ရမလဲတော့မသိတော့ပါဘူး။မလိုပါဘူးကို။သားနဲ့ကာကျိုးကလည်းတစိမ့်တွေမှမဟုတ်တာ။ကာကျိုးအမကမွေးတဲ့ကာကျိုးတူအရင်မှာအခြေအနေတွေကမယုံနိုင်လောက်အောင်ပါပဲ။ညီမလေးရေနေစုတကယ်နေနိုင်ရက်တင်တော့ဘာပဲဖြစ်ဖြစ်အကြောင်းကြားဖို့ကောင်းပါတယ်။အကြောင်းကြရင်လေအကိုစိတ်ညစ်မှာဆိုလို့တဲ့ကာကျိုးကဘာပဲဖြစ်ဖြစ်ပြောဖို့တိုက်တွန်းသေးတယ်။နေစုကအရန်ကောင်းပါလား။နေစုဆုံးသွားသွားချင်းမှလေကာကျိုးမှကလေးတစ်ဖက်နဲ့ပြာများနေတာနဲ့အကိုအကြောင်းမကြတော့တာပါ။မကောင်းတဲ့တဲ့င်းဟာနောက်ကြမှသိရတာပိုကောင်းပါလေလို့တွေးရင်းနေပေါ့။ဟိုတနေ့ကမှအင်တာနက်ချိန်ပြီးတာနဲ့အီးမေးလ်ပို့လိုက်တာအကြောင်းဆောင်ကိုဖုန်းထဲကပြောတော့မယ်ဆိုပြီးတော့လေ။ကျေးဇူးတင်ပါတယ်ညီမလေးရေ။ဘာပဲပြောပြောတားကိုစောင့်ရှောက်ထားတဲ့အတွက်ရောအားလုံးအတွက်ပါပဲ။ညီမလေးဖြစ်နိုင်အခုတားရဲ့တပုံလေးတွေပို့ပေးပါကွာရပါတယ်နေစုကိုဝင်တဲ့ပုံတွေရောပို့ပေးလိုက်မယ်ဒါနဲ့အီးမေးလ်နဲ့ပဲလားစားလိုက်ကြည့်ရမယ်ပို့လိုက်ပါအခုလိမ့်စာပြောပေးမယ်ဖုန်းနံပါတ်လည်းယူထားလိုက်နော်အဲ့ဒါဆိုဒါပဲနော်ကိုကာကျိုးမနှက်ပြန်မယ်ပို့လိုက်ပါမယ်ကျေးဇူးတင်ပါတယ်ညီမလေးရေကို့လည်းအကိုတယောက်လို့သဘောထားပါအစအစအရာရာလိုအပ်တာပြောပါတားကိုလည်းကူးဆိုင်ပေးပါလို့အညွညွမိထာရက်ခံအပ်ပါတယ်စိတ်ချပါကာကျိုးကအစိမ်းမကောင်းခြင်းများစွာနဲ့တူဖုန်းချလိုက်ပါတယ်ဘာပဲဖြစ်ဖြစ်လောက်ကိုလုံရမိတာဝန်တစ်ခုကတော့ကင်းရှင်းသွားပြီကလေးရေမင်းကတော့ဘာမှမသိရှာပဲအိပ်ပျော်နေတော့ငါလဲမင်းလိုပဲဘာမှမသိရတဲ့ဘဝခဏလောက်ဖြစ်ဖြစ်ပြန်ရောက်ချင်တယ်ကွာငါမွေးတယ်မီးမဟုတ်ဖ ೇನೆ
ငါကလည်းပူစီတဲ့အမိနဲ့ငါခဏဝေးချင်လို့ပါဒီနေ့ဟာကာကျိုးရဲ့ပထမဦးဆုံးအလုပ်စဝင်သောရက်ဖြစ်လေရာရုံသူ၈နာရီခွဲခန့်ရောက်ခဲ့ပါတယ်ရုံဝင်တဲ့သူကားကိုချိုးခွေဝင်ခဲ့ပြီးမှရုံမဝင်တဲ့များအတွက်တည်တံ့ကားရက်ဖို့ထားသောနေရာမှာကားကိုစနစ်တကျရက်ပြီးမှကားဘေးခုံကကိုယ့်ရဲ့အိတ်ရဲ့နောက်ပန်းအိုးနှလုံးရဲ့နှီးစီပန်းစီရဲ့တို့ကိုတပါးတည်းယူဆောင်ပြီးကားတကာတော့ပိတ်ခဲ့ပြီးတော့ရုံဘက်သို့ရောက်လာခဲ့တယ်ကျုံမရောက်သူဟု၍ညညဆဆမရှိသေးပါကာကျိုးသာဆော့ဆော့ဆီဆီဝရိယကောင်းနေတာပင်ရုံထဲသို့လမ်းဝင်လိုက်စဉ်လူတစ်ယောက်ကစောလာကြည်လားတရားညမလေးက MD ရဲ့တွင်ရင်မူမလားဟုတ်ကဲ့ကျွန်တော်ကဒီရုံကအထွေထွေဝန်ထမ်းပါဝင်းလိုက်လို့ခေါ်ပါတယ်ကျွန်တော်ကတော့ရုံကို၈နာရီလောက်လာရတယ်အစအစအရာရာတန်ရှင်းဝန်ထမ်းတွေနဲ့ကြိုတင်စီစဉ်ရတာပေါ့လမ်းညမလေးဝင်ပါရုံကတွေဖွင့်ထားပြီးသားပါဩပြပြကျွန်တော်ယူခဲ့ပေးမယ်လေညမအလုပ်ခန်းကတကားဖွင့်မှာမဟုတ်သေးဘူးတော့ကကာရိုလာမှာဖွင့်တာညီမဒီမှာပဲခဏစောင့်ရမယ် MD ရဲ့ရုံကမရောက်ခင်ဝန်ထမ်းတွေစီရင်လို့တော့အခန်းကျဲကြည့်တဲ့သူအယောက်မှထိုသူကပြောတာဖြစ်တယ်ကာကျိုးကအခုံတစ်ခုံမှဝင်ထိုင်လိုက်ရင်ရပါတယ်ဒီကနေပဲစောင့်လိုက်တော့မယ်ဒီနေ့ညီမရုံစားတက်ရဲ့ဆိုတော့တော်ကြာ MD တို့လည်းရောက်လာတော့မှာပါကျေးဇူးပါပဲကိုဝင်းလိုက်လို့ဆရာရှိရသွားလို့ပါဟုတ်ကဲ့ပါခင်ဗျာခွင့်ပြုပါအောင်ထိုသူကကာကျိုးရဲ့ဘေးမှာပန်းအိုးနဲ့ပန်းစီကိုခြားထားရက်ကနှုတ်ဆက်ထွက်ခွာသွားပါတယ်ကာကျိုးရောင်းနေရကြပြီလားကိုတွင်းနေကိုနေဝင်ငိမ့်တက်နေတော့ကာကျိုးဟာကိုဦးကရဲ့အတန်းကျဲကျဲကိုကြားရမှပခုံးလေးဆက်ကနေတုံသွားတဲ့ထွေရုတ်တရက်လန်သွားမိပါတယ်။အော်ဟုတ်ရှစ်ခွင်းလောက်ကပါတိတ်မကြသေးပါဘူး။အခုတို့ကလည်းအစောကြီးလာတာပဲနော်။ဒီနေ့ကာကျိုးအလုံးစားဝင်มาသိလို့လေဒီလောက်အစောကြီးလာစရာမလိုပါဘူးကာကျိုးရဲ့9နိုင်ဆိုရပါတယ်။ဟုတ်ကဲ့ဒီနေ့တော့ပထမဦးဆုံးနေဆိုတော့စောစောလာလိုက်တာပါဘသူမှတောင်းမရောက်သေးဘူးကိုဝင်းလိုက်ကတော့ကြူရှာပါတယ်။ကိုတို့ရောင်ကတည်းလိုပါပဲတယောက်နဲ့တယောက်ခင်မဲကိုညီကြတယ်ကာကျိုးကကိုတို့အလားကိုဒီမှာထိုင်ဆောင်နေရကိုနောက်ဆိုကိုတို့ရောင်ကန်တော့ကာကျိုးပဲယူထိုင်ရမှာကိုလည်းတသက်တစ်ချောင်းကိုင်မှာပေါ့ပြီးရင်ပြေးမယ်နော်လာလာဝင်ကြရအောင်ညီစီမင်းကနှွေးထွေးစွာပြောရင်ပြုံးပြလိုက်ပါတယ်ကာကျိုးကထိုင်ရမှာထားကပန်းအိုးနှလုံးနဲ့ပန်းစီလေးကိုကိုင်ပြီးနောက်ကနေလိုက်ဝင်လာတယ်အုတ်ကကတကားဖွင့်လိုက်ကအေကွန်ဖွင့်ခြင်းအိတ်တွေကိုနေသားတကျခြားချင်းတို့ကိုပြုတ်လုံနေစင်မှာကာကျိုးကလည်းကိုယ်ပေးထားသောစပွဲပေါ်မှာအိတ်ကိုသွားတင်ထားလိုက်ပြီးပန်းအိုးနဲ့ပန်းစီတို့ကိုနောက်ထဲရှိဘေးစင်မှသွားဆဲပြီးပန်းအိုးထုတ်၍တအူးစီပြန်ယူလာခဲ့ပါတယ်။ညီစီမင်းရဲ့စပွဲပေါ်မှာတအူးတင်ထားပေးလိုက်တော့ကိုညီစီကဆောက်ရွတ်ရွတ်ဖယင်းမှမောကြီးကပန်းအိုးလေးပါလားအရင်မရှိပါဘူး။ကာကျိုးယူလာတာလား။ဟုတ်ကဲ့အခန်းတစ်ခန်းမှာပန်းအိုးလေးတော့ရှိတင်နေတယ်ထင်လို့ပါ။ဟိုနေတိုင်းပန်းအိုးထုတ်တဲ့တာဝန်ကိုကာကျိုးယူပါရစေနော်။အော်ကာကျိုးအလုပ်ပုံနေပါမယ်။ကောင်းတာတော့ကောင်းပါတယ်။စိတ်သေးရှိတာပေါ့။ကိုရူကယောက်ျားလေးတွေဆိုတော့တိတ်ကူးမဆိုင်ပါဘူးကျေးဇူးပဲကာကျိုးဒါပေမဲ့နေတိုင်းဆိုရင်ကာကျိုးအလုပ်ပုံနေမှာပေါ့မပို့ပါဘူးဘာမှပြင်မနေတာမှမဟုတ်ပဲကာကျိုးတာဝန်ယူပြရစီနော်ဒီလိုသာပန်းလှလှလေးတွေနေတိုင်းလဲပေးနေရင်ကာကျိုးတော့ဘတ်ဂျက်ထိတော့မှာပဲဒီလိုလုပ်လေရုံးမှာဖျားဆင်ရှိတယ်တုံးရက်တစ်ခါပန်းလဲမယ်ပန်းလှလှပို့တဲ့ကောင်မလေးရှိတယ်သူ့ကိုနေတိုင်းပို့ခိုင်းလိုက်မယ်ဟုတ်ပြီလားကာကျိုးကြိုက်တဲ့ပန်းပါလေညီစီမင်းရဲ့စကားကြောင့်ကာကျိုးမျက်နှာအနေငယ်မှုန့်သွားရရှိကအောက်နှက်ခံလေးမတိမတာဆွေသွားရင်ကာကျိုးကအကိုလိုလောက်မချမ်းသာပြီမဲအဲ့လောက်တော့တက်နိုင်ပါသေးတယ်အကိုရဲ့အဲ့လောက်မလိုပါဘူးဟာအဲ့လိုဆိုလိုတာမဟုတ်ပါဘူးကာကျိုးရဲ့ကာကျိုးတာဝန်ပုံမှာပြောတာပါသဘောပါပဲခင်ဗျားလေးပေါ့စမန်သိပြီးသားပါကိုပိုင်ကားနဲ့တောင်စကရီတာလောက်တာအထင်မသေးပါဘူးဒီလိုဆိုတော့လေကာကျိုးရဲ့မျက်နှာကချက်ချင်းပင်ပြုံးရိပ်တန်းသွားပြီမဘော့စ်ပါဘူးနော်ဒီလောက်ကတော့လူတိုင်းရှိကြတာပဲပန်းဝင်ရတာပန်းမကြည့်ပါဘူးဈေးကကာကျိုးတို့အိမ်ထဲနင်းနီးလေးပဲလေအော်ကာကျိုးကမနေ့တိုင်းဈေးသွားသေးတာပေါ့ဟေးမသွားပါဘူးတယောက်ကသွားတာအိုလာကူပေးတဲ့အမကြီးလေးသူသွားတာအော်အော်ညီစီကဘာမှဆက်မပြောတော့ပဲဒီနေ့လောက်ရမယ့်စိတ်ဆရာတွေကိုပဲကြည့်ရှုပြီးကာကျိုးကိုအခြေခံကအစဘလို့နားလေသိမြင်အောင်တွေးခေါ်သွားရမည်ဆိုတာပါတလက်စားနဲ့စဉ်းစားနေမိပါတယ်ညီစီကကာကျိုးကိုဖိုင်တစ်ချက်လမ်းပြလိုက်ပြီးကဲကာကျိုးအတွင်းရေးမှုဆိုတာသူအလုပ်ရှင်ရဲ့လုပ်ငန်းပိုင်းဆိုင်ရာကိုဘွားလို့ပြောလို့ရတယ်ဒီတော့ကြိုးစားပေါ့ဒါဒီနေ့ကိုလောက်ရမယ့်အလုပ်တွေနောက်ဆိုဒါကာကျိုးလုပ်ရတော့မှမနဲ့ကင်ရုံးတက်သွားတာပြီးရင်ကိုဒီနေ့ပါလို့ရမယ်ပြေသွားရမယ်ဘယ်နှစ်နာရီမှဘသူတွေနဲ့တွေ့ဖို့ appointment ယူထားတယ်ဘသူလာမယ်အဆစပေါ့ပြောရမယ်ဖုန်းတွေလာရင်ကိုကိုစားအရင်နားထောင်အေးကာကျိုးမိုဘိုင်းဖုန်းလေးတစ်လုံးတက်တက်ပေးထားမယ်ကာကျိုးယူထားပြီးတော့ဖုန်းတွေကိုစစ်စစ်ပေးရမယ်တချို့ဟာတွေကကိုပြောဖို့မလိုတာတွေရှိတယ်ဒါတွေနောက်ကာကျိုးသိလာမှာပါအခုလောလောဆယ်တော့ဒီလောက်ပဲမထားအောင်ပေါ့ဥက္ကာကြီးကာကျိုးကိုမိုဘိုင်းဖုန်းလေးတစ်လုံးပေးလိုက်ကွာအသိရထားတဲ့ဥစားကိုဥက္ကာကစာအုပ်တော့ကြည့်နေရမှာထားလာပေးသူ့ရဲ့စပွဲပေါ်မှာဖုန်းလေးကိုယူလာပြီးကာကျိုးရဲ့လက်ထဲကိုထည့်ပေးလိုက်တယ်။ရော့ကြိုက်တဲ့သူစီဆက်တော့ဟေးရှောက်ပြောမနေနဲ့မင်းရတော့ကဲ9နာရီထိုးပြီး
လက်မှတ်ထိုးစာကိုတင်တော်မယ်။ထိုချိန်မှာပင်အခန်းတကခောက်တန်တဲ့သူဥက္ကာကဝင်ခဲ့ဖို့အကြောင်းပြန်တဲ့အန်တီချိုဝင်လာပါတယ်။လက်ထဲမှာကအစာအုပ်ရှိရှိတအုပ်ကိုကန်လျက်သားညီစင်မင်းရဲ့နောင်နာမရက်ကဖိုင်တချို့ကိုကြည့်ရှုနေတယ်။ကာချိုးကိုတစ်ချက်ပြုံးပြလိုက်ရင်ဒီနေ့နှစ်ယောက်ခွင့်ယူထားတယ်။ MD မာလာသိန်းနဲ့ကိုဝင်းရှိန်တို့ပါမလာသိန်းကနေမကောင်းတာကိုဝင်းရှိန်ကသူ့ရဲ့အမျိုးသမီးမိဖွားလို့တဲ့။အော်ဟုတ်လား။ဒါဆိုရုံးအနေနဲ့တည်င်းပြရမှာပေါ့။ဘယ်စေးရုံမှာလဲအန်တီချိုဘိုးအမျိုးသမီးစေးရုံမှာညနေရောက်ရင်တော့ရုံးကတချို့တွေသွားမယ်တဲ့။ကျမလည်းသွားမှာပါ။ MD ဘာပြောချင်လို့လဲ။မပြောပါဘူး။ကျွန်တော်ပစ္စည်းလေးတချို့တော့ထည့်ပေးလိုက်ခြင်းနဲ့။ဘာဝယ်ပေးရမလဲတော့မသိဘူး။ဘာဝယ်ပေးရင်ကောင်းမလဲအန်တီချို။အိုး MD ကလည်းကျမလည်းဒါတွေသိနားမလဲဘူးလေ။အော်ဟုတ်သားပဲ sorry ။အေးဗျာစဉ်းစားလိုက်အောင်မယ်။တော်ရင်တော့ကျွန်တော်ပြောဟုတ်ပြီလား။ဟုတ်ကဲ့ MD ။အော်အောက်မှာ MD ထက်ခန့်တဲ့ဝန်ထမ်းအသစ်9ယောက်လည်းရောက်နေပြီ။အဲ့ဒါဘယ်လိုစီစဉ်ပေးမလဲ။MD ချိုးပဲနေရာချထားပေးလိုက်ပါ။ပြီးရင်တရုံလုံးနဲ့မိတ်ဆက်ပေးလိုက်ပေါ့။အော်ဒါကကျွန်တော်ရဲ့အတွင်းရေမူလေးကာချိုးတဲ့။ကာချိုးဒါဒီရုံရဲ့အကြီးတန်းစီရင်ခံလေး။ဒီရုံစတင်တည်ထောင်ကလေးကဒေါ်ချိုးလဲရည်တဲ့။တကူတဲ့အဖြူကြီးပေါ့။MD ကတော့ဂုံဘုတ်တွေဖော်နေပြန်ပြီ။တွေ့ရတာဝမ်းသာပါတယ်ကာချိုးရဲ့။အန်တီချိုးဆိုတော့အမျိုးသမီးချင်းမှာအသက်50ခန့်ရှိလာမိဖြစ်တော့လေအဖြူကြီးဖြစ်တာရောဝတ်စားပြင်ဆင်ထားတာရောဟာခင်မိနေတာကြောင့်ကြည်ကောင်းရှုကောင်းပင်ဟုတ်ကဲ့ရှင်ကာချိုးလည်းဝမ်းသာပါတယ်အန်တီချိုးရေကာချိုးကိုစရင်နဲ့ပတ်သက်တာလေးတွေရှင်းပြပေးဖို့တာဝန်ယူပေးပါနော်ကာချိုးရေစရင်တွေအပိုင်းကိုအန်တီချိုးကရှင်းပြပေးလိမ့်မယ်ဟုတ်ကဲ့အခုလိုက်သွားရမှာလားဟင်အန်တီချိုးအရင်တစ်ပတ်ကကျွန်တော်မဆက်ရသေးတဲ့စရင်တွေရှင်းပြလိုက်ပေါ့ကာချိုးကအဲ့ဒါတွေတည်တည်ချာချာနားလည်အောင်လုပ်ထားပြီးရင်ကိုနဲ့အတူတူပြန်ဆင်မယ်ဟုတ်ပြီလားပြီးမှကွန်ပျူတာထဲမှာ save လုပ်ထားလိုက်တော့ကွန်ပျူတာကတော့ကာချိုးကျမ်းပါပါကန်အန်တီချိုးစီကိုလိုက်သွားလိုက်တော့အန်တီချိုးကကာချိုးရဲ့လက်ကလေးကိုအသာဖေးမှရင်ခေါ်သွားပါတယ်ကာချိုးကအန်တီချိုးကိုနှုတ်ဆက်ပြီးကိုယ့်ရဲ့ရုံးခန်းရှူရောင်ကိုပြန်လာခဲ့ပါတယ်ရုံးခန်းထဲဝင်လိုက်တော့ကိုဦးကကဟောကာချိုးလာပြီပဲဘယ်လိုလဲအလုပ်တွေကတိတ်မများဘူးမဟုတ်လားမများပါဘူးဒါနဲ့လေတရုံလုံးကအကုတ်ကို MD ပဲခေါ်ကြတာကာချိုးရော MD လို့ပဲခေါ်ရမှာလားကာချိုးရဲ့စကားကြောင့်ဖိုင်တစ်ခုကိုကျင်းနေတော့ညီစီကရပါတယ်အခေါ်ကအေးမကြည့်ပါဘူးကာချိုးအစဉ်စလို့ခေါ်ပါအကိုလိုနှုတ်ချိုးနေရင်လည်းအကိုပဲပေါ့အဲ့ဒါအေးမကြည့်ပါဘူးကဲနားလေသွားပြီလားဟုတ်ကဲ့သဘောပေါက်သွားပါပြီအကိုစစ်တော့မလားစစ်မနေတော့ပါဘူးအန်တီချိုးကစေပြီးသားအခုကာချိုးကိုရှင်းပြရင်လည်းသူတေချာကြီးကိုထက်ပြီးတော့စစ်မိသွားမှာပါအဲ့ဒါကြောင့်ကိုကတမင်အဲ့ဒီစီရင်ကိုစစ်ခိုင်းလိုက်တာဒါဆိုကာချိုးရဲ့ဓာရီကိုကွန်ပျူတာရိုက်ရလိုက်မယ်ကွန်ပျူတာရိုက်တဲ့အခါမလာတဲ့ကဒီလိုမလာဘူးလေဒီစရင်တွေကိုဒီရုံးကဖိုင်ထဲမှာထည့်ပြီးတော့စေထားတာပြီးရင် print ထုတ်မယ်နော်နောက်စင်ကာပူကိုအီးမေးလ်နဲ့စရင်တွေပို့ရမယ်ကဲအလုပ်တွေရတော့အမြင်တဲ့အတိုင်းကာချိုးရေဒါအများကြီးတရတစ်ခုပဲစိတ်ညစ်နေပြီလားမညစ်ပါဘူးအကိုရဲ့ကာချိုးကအလုပ်လုပ်ရတာပြောပါတယ်ဒါဆိုကာချိုးရလိုက်တော့မယ်နော်အီးမေးလ်ရင်ပို့ရမလားဒါမှမဟုတ်ရုံးအတွက် print ရင်ထုတ်ပေးရမလားအဆင်ပြေလို့လာလောက်ပါရပါတယ်ကာချိုးကခေါင်းတစ်ချက်ဆက်ကစပွဲလေးစီတို့လျှောက်သွားကအခုမှပဲကိုစပွဲမှာပထမအဦးဆုံးစတင်ထိုင်လိုက်မိပါတော့တယ်။အခုပို့ရမယ့်အီးမေးလ်လိပ်စာလေးပေးပါအောင်။အော်ပို့တော့မှာလား။ဥက္ကရေးပေးလိုက်ပါအောင်။ဒါထက်ကာချိုးရိုက်တာမြန်နေတော့ကွန်ပျူတာနဲ့အမြဲ test ဖြစ်နေရတဲ့တူတယ်။ကာချိုးမှာကွန်ပျူတာရှိတယ်ထင်တယ်။ဟုတ်ကဲ့ရှိပါတယ်။ကွန်ပျူတာဆိုတာကအမြဲတမ်း test ဖြစ်နေမှလဲကျွမ်းကျင်တာဆိုတော့လေ။ဟုတ်တာပေါ့။ဒါနဲ့ကာချိုးကွန်ပျူတာကရောအင်တာနက်နဲ့ချိန်ထားသေးလား။ထိတ်ထားတဲ့ကိုကာချိုးလည်းအီးမေးပို့နေကြပါညီစီကခေါင်းတဆက်ဆက်ညင်ကသဘောကျနေပါတယ်ဥက္ကာကကာချိုးကိုလိပ်စာဆောင်ရွက်ပေးရင်မှနိုင်ကိုမောကြည့်ပြီးညီစီ12နိုင်တောင်ခွဲတော့မယ်ကာချိုးလည်းပိုက်စာရပေါ့အီးမေးပို့ပြီးထမင်းစားကြရအောင်ကာချိုးရေစာနေပြီလားမစားပါဘူးကာချိုးမနဲ့ကအဝတီးပြီးသားဩဒီလိုကိုဘာပဲဖြစ်ဖြစ်စာတော့ရပေါ့ပြီးရင်ထမင်းစားတော့မယ်နော်ကာချိုးကခေါင်းငိမ့်ပြလိုက်ရင်ရိုက်ပြီးသားစီရင်တွေကိုစင်ကာပူသို့အီးမေးပို့နေပါတယ်အားလုံး PC သွားတော့မှကွန်ပျူတာကိုရထားခဲ့ရင်ထားလာခဲ့တယ်။တမင်းစားပွဲဝိုင်းမှာဥက္ကာကဖော်ပူများထဲမှာဟင်းများကိုပကံတွေထဲကိုလဲလှယ်၍ကာချိုးကဝင်ရောက်ကူညီလောက်ကင်ပေးလိုက်ပါတယ်။စားကောင်းရလားကာချိုး။ကောင်းပါတယ်။ကာချိုးရောဟင်းတွေပါလေချက်တတ်သလား။ချက်တတ်ပါတယ်။ဒီနေ့လောက်ကာချိုးချက်ပြီးတော့ယူလာခဲ့မယ်လေ။ဟာရပါတယ်။အလက်ကအလုပ်ပူအောင်နေပါစေကာချိုး။မုန်းနေပါရီရောလှုပ်တက်လား။နည်းနည်းပါးပါးတော့လှုပ်တက်ပါတယ်။အခုဘာစားချင်လို့လဲ။မစားချင်ပါဘူးမေးကြည့်တာဘယ်လိုလဲကာချိုးရန်ကုန်မှာနေရထိုင်ရတာအဆင်ပြေရဲ့လားပြည်ပါတယ်ကာချိုးမှာမိဘတွေမရှိတော့ဘူးဆိုတာဒီမှာလာနေတာရောကာချိုးရဲ့အန်တီကခွင့်ပြုသလားကာချိုးနေတဲ့အခန်းကားကစားတောက်စရိတ်လူနေမှုစရိတ်ကအနေနာမှာမဟုတ်ဘူးအန်တီကပဲပေးတာပေါ့ဒါကြောင့်ကာချိုးအလုံးလောက်တာကာချိုးတို့ကပြင်းဦးနေမှာဘာလုံးလောက်တာလဲဆက်စုတယ်မထင်နဲ့နော်ကိုရောကော်ဖီတွေကလည်းအဲ့ဒီမှာပဲစိုက်တာလေဟိုးမျိုးပြင်မှာပေါ့
အရင်တုန်းကတော့ကိုစီဦးစီးတာပေါ့အခုတော့ကိုစီကအမေရိကမှာပြန်တော်လာတော့မှာအန်တီမြိုင်ကလည်းခြံလုံငန်းတွေလုပ်တာပါကြောင်မင်းသားရွာတွေမှာလည်းလက်ဖက်ခြံတွေရှိတယ်နောက်ဘန်းတွေတင်းနံတွေစိုက်တာပါပြင်းတွေမှာလည်းစံတွေဖြန့်တယ်ဂျုံတွေဖြန့်တယ်ဟုတ်လားဒါဆိုစိတ်ဝင်စားစရာတွေပေါ့ကိုကအဲ့ဒီကကော်ဖီခြံတွေစီတခါမှမရောက်ဖူးသေးဘူးကာကျိုးလည်းလူခံရှိနေတာနဲ့တော်ပဲတစ်ခေါက်လောက်သွားရင်ကောင်းမလားစိတ်ကူးနေတာအခုသွားနိုင်ရင်တော့ကောင်းတာပေါ့ကာကျိုးတို့မျိုးကအရန်တာရတာပဲတိလားရာတီဦးရူကလည်းအရန်ကောင်းတယ်။ကာချိုးတို့နေတာကအနမ်းမြိုင်ဟိုတယ်နားမှာလေ။နေနေခင်လမ်းလျှောက်ရင်အရန်တာရတာ။အခုတစ်ခေါက်တော့သွားသေးတယ်။ကိုယ့်ရဲ့ဇာတိရရွာအကြောင်းပြောရင်မျက်လုံးလေးတွေတောက်ပအသက်ဝင်လာတော့ကာချိုးကိုကြည့်ပြီးတော့ညီစည်းရဲ့ရင်ထဲမှာဘေးလေးတစ်ခုဖြစ်ထွန်းလာပါတယ်။သူ့မျိုးအကြောင်းပြောရရင်မျက်လုံးလေးတွေတဖိတ်ဖိတ်တောက်လာသည့်အထိရှုံးလဲ့လာတော့ကာချိုးရဲ့တတံမှာသူ့မျိုးကိုချစ်တဲ့အရိုက်ကအထင်းသာမျိုးကိုမခွဲခွာခြင်းတဲ့အရိုက်ကတစ်ချက်တစ်ချက်ဖုံးပြီးမရစွာထကြွလာစမြင်သူတို့မျိုးမှာဆိုလေကာကျိုးဟာကြွယ်ကြွယ်ဝဝနေနိုင်တဲ့ပုံစံတွေကဖြစ်မှာပါရန်ကုန်လိုနေရာမျိုးမှာတောင်အဆင့်တန်းမြင့်မြင့်နဲ့ကားတောင်ယူထားနိုင်တဲ့အခြေအနေနဲ့သူမျိုးမှာဆိုရင်ပို၍ကြွယ်ဝချမ်းသာနေမိမှာအမှန်ပင်ဒါကူများဘာအကြောင်းကြောင့်နဲ့မြို့ကိုလည်းချစ်ပါလျက်နဲ့အတော်တူတဲ့လုပ်ငန်းတွေအများကြီးနဲ့ချန်ထားပြီးရန်ကုန်မှာစင်းနေပုံထောက်ကာကျိုးမှာအကြောင်းတစ်ခုခုတော့ရှိမှာပင် Sunrise မှာကာကျိုးအလုံးဝင်ခဲ့တာနှစ်လတင်းတင်းပြေးခဲ့ပြီဖြစ်လို့လုပ်ငန်းသဘောတရားတွေလည်းအတော်အတန်ကိုနားလည်ခဲ့ပြီဟုပြောရရပါမည်။နောက်ဆုံးတော့လုပ်ငန်းကြီးတစ်ခုလုံးရဲ့သဘောတရားကိုညီစီမင်းနဲ့ထပ်တူတိမိခေါင်းမိရှိလာခဲ့ပြီ။ညီစီမင်းရဲ့ကိုယ်ပွားတစ်ခုဖန်ဆင်းပေးလိုက်သလားထင်ရအောင်ပင်ညီစီမင်းပါဆက်ကတခုံးဟလိုက်တာနဲ့ကာကျိုးကစေကုန်းစာလောက်ကြိုတိကြုံမြင်ပြီးသားပင်နှစ်ယောက်သားဟာနှစ်ကုတ်တစ်စိမ့်လို့အများကတီတူတဖန်ပူလောက်ရတော့တဲ့အထိအမဲတတွေတွေမခွဲစတဲ့boss နဲ့ secretary ဟာမခွဲတမ်းတွေ့ရတာအဆမ်းမဟုတ်တော့ညာလေဒီ boss နဲ့ secretary ကတော့တဦးနဲ့တူအပြန်လန်ဂယူဆိုင်ကျင်နာတာကပေါ်လွင်လို့နေတာပင်ကလတ်တက်တက်နဲ့အများကြီးရဲ့ချင်းစီအောင် boss ကလည်းပြာနေတာမဟုတ်တယ်လို့ secretary ကလည်းအကဲပိုနေတာမဟုတ်ရပါဘဲနဲ့ကိုကျင်နာမှုတရားဖိမမှုကူညီမှုတို့နဲ့ထုံးလွှမ်းနေသောဆက်ဆံရေးမှာမြင်ရသူတွေ့ရသူတိုင်းကသဘောကျကျေနပ်နေပါတယ်အားလုံးကကာကျိုးကိုနောက်ကွယ်မှာ boss ရဲ့ဖက်လေးဟုနာမည်ဝတ်ပြီးခေါ်ရတဲ့အထိတကယ်ကို boss ကလည်းကာကျိုးအပေါ်မှာအမြဲတစေကျင်နာနူးညံ့နေသောမျက်ဝန်းတစုံနဲ့ဘာမဆူခုတ်ရဲ့ဖက်လေးသဘောကျစိတ်တိုင်းကျဖြစ်ပါစေတော့ဟုဆိုသောဖြည့်စည်ပေးမိဟန်ပန်အမှုရာဖြင့်ဒါကြောင့် boss ရဲ့ဖက်လေးအသေးကြော်လေးဟုတင်စားခေါ်ကြပါတယ်ညီစီတို့ရဲ့ကားလေးရုံးထဲသို့ချိုးကုဝင်လာခိုက်မှာပဲကာကျိုးကအရင်ရောက်နေနေကကားရဲ့ဘေးမှာတော့ပိတ်နေရကိုတွားကြုံပါတယ်။ညီစီကအုတ်ကကိုပဲမဆောင်တော့ပဲ။ကာကျိုးနားကိုရောက်လာပြီးတော့ကာကျိုးဒီနေ့အရန်လာနေပါလား။အခုအမြင်လွင်နေရနေမှာပါ။ကာကျိုးအရင်လေးတွေကအတိုင်းပြင်ဆင်လာတာပါပဲ။ဒီဝိဆောင်လေးနဲ့အရန်လိုက်တယ်သီလား။ကျေးဇူးတင်ပါတယ်။ကာကျိုးလာကြောင်ချီးမွမ်းနေတာမဟုတ်လားကိုညီစီ။ဒီနေ့အလုပ်တွေများမှာတွားစို့အေးပါကွာမင်းရလေ။ကာကျိုးတို့တော့တောင်းဦးဒါရှင်တွဲကရုံးထဲသို့ဝင်လာခဲ့ကြတယ်။ကာကျိုးဟာရှေ့မှာတွတ်နဲ့တွားကရုံးကနေကဖွင့်ခြင်းအေကွန်ဖွင့်ခြင်းတို့ကိုစောင့်ရရင်လုံနေကြတာဝန်ဝတ္တရားအတိုင်းပန်းအုပ်ကိုပန်းလေးဖို့ပြင်ဆင်နေတယ်။ဟာဒီနေ့အရင်စပယ်ပေါ့မွေးလိုက်တာကာကျိုးကတော့ဒီနေ့တမျိုးမယိုးအောင်ပဲ။ဘာလဲအေကဲဘာနာတက်ထားတယ်ထင်တယ်။မတက်ပါဘူးဒီလိုပဲရှောက်ထိုးတာပါ။ကာကျိုးတို့ခြံကြီးထဲမှာဆိုစပယ်တွေပွင့်ရင်ဒီထက်တောင်အရင်မွေးတာ။ကာကျိုးကတော့စကားပြောရင်မြို့အကြောင်းအိမ်အကြောင်းမပိုင်မပြီးဘူးနော်။မြို့ကိုတော်တော်ချစ်တာနဲ့တူတယ်။ကာကျိုးကဘာမှပြင်မပြောပဲအသာပြုံးပြီးတော့ဒီနေ့ဒီစီဆောင်ရွက်ရမယ့်အလုပ်တွေကိုအရင်လှန်လောကြည့်ရှုနေပါတယ်။ကာချိုးကဖိုင်ကိုပြန်ပေးလိုက်ပြီးကိုကြီးစေးဘက်ကိုလည်းကအကိုဒီနေ့ပြင်သွားစရာမရှိဘူး။နေခင်းတနားရီမှာတော့ရုံးမှာပဲမစ္စတာထွေမွန်နဲ့တွေ့ဖို့ရှိတယ်။စင်ကာပူကိုမနေ့ကအကိုဆက်ပြီးတော့သွားတဲ့စရင်မှာအီးမေးပို့ရတယ်။အဲ့ဒါအကိုပြင်စရာရှိတယ်ဆိုလို့မနေ့ကမပို့ရတာ။အခုပို့ရတော့မလားဟင်။ရပြီပို့လိုက်တော့ကာချိုးကခေါင်းတစ်ချက်ဆက်ပြရင်ဇပွဲမှာဝင်ထိုင်ကကွန်ပျူတာကိုဖွင့်လိုက်ရင်Outlook ထဲမှာ email ကို coding က outbox ဖွင့်လိုက်ပါတယ်။ outbox ပေါ်လာတဲ့အခါမှာတော့ပိုရမီစင်ကာပူလိပ်စာကိုရှာကတွေ့သွားတာနဲ့စာရင်းတွေကိုတက်ဆိုင်ရာလိပ်စာတွေတို့ပို့နေစမှာတယ်လီဖုန်းမိသားထွက်ပေါ်လာတယ်။ဖုန်းကကာကျိုးကိုညီစီမင်းပေးထားသော mobile phone ထွက်ဖုန်းနံပါတ်ကိုသိသူမှာညီစီမင်းအောက်ကာတို့ပဲရှိတယ်။ဒါပေမဲ့ကာကျိုးကမနော်ဝါကိုပါအရေးကြောင်ရှိလျင်ချက်ချင်းဆက်သွယ်နိုင်အောင်ပေးထားခဲ့ပါတယ်။ထွက်ဖုန်းနံပါတ်ကိုသိသောလူသုံးဦးအနက်နှစ်ဦးမှာကာကျိုးအနည်းတွင်ရှိလျာယခုဆက်တော်သူမှာမတ်တော်မှလွယ်၍တခြားမဖြစ်နိုင်တော့ပါ
ဟယ်လိုမန်တော်လားပြောတစ်ဖက်မှာဘာမှမပြောရသေးခင်မှာပဲကာကျိုးကအရင်ဦးအောင်မေးလိုက်ပါတယ်တားလေမန်တော်အတန်ကထိတ်တလန့်ဖြစ်တောင်းလို့နေပါတယ်တားဘာဖြစ်လို့လဲမန်တော်ပြောလေတားဘာဖြစ်တယ်လဲတားလေချွဲတွေအရန်ကျက်ပြီးမောနေတယ်အော်နေတာတအားပဲတစ်ချက်တစ်ချက်မျက်ဖြူလည်းမတက်ပဲကာကျိုးအမြန်လာခဲ့ပါမန်တော်ဘာမှမလုပ်တတ်တော့ဘူးဟင်ဟုတ်ပြီဟုတ်ပြီကာကျိုးအခုပဲလာခဲ့မယ်နော်ကာကျိုးကရင်ထဲမှာပူပင်စိတ်ကိုဘလို့မှဖုံးပြီးမရစွာထိုင်ရမှထကအိတ်ကိုဆွဲယူလွှဲလိုက်ရင်ကိုကိုအံ့အားသင့်စွာငေးကြည့်နေတော့ကိုကြီးစင်းနဲ့အုတ်ကာကိုတစ်ချက်ကြည့်ကခေါင်းလေးညွှတ်လိုက်ပြီးမှအကိုကာကျိုးအရန်အရေးကြီးတဲ့ကိစ္စပေါ်လာလို့ဒီနေ့ခွင့်ပြုပါရစေကိုခွင့်ပြုပါနော်ခွင့်ပြုပါလေဒါနဲ့ဘာကိစ္စများလဲကာကျိုးဖြစ်ရလားကိုလိုက်ပို့ပေးရမလားတိတ်ဆဲလို့ရှာနေကားမောင်းနိုင်ပါမလားရပါတယ်ကျေးဇူးပါပဲသွားတော့မယ်နော်ကာကျိုးကလီနေသွားတယ်လို့ပင်အပြေးတစ်ပိုင်းနဲ့ရုံးကန်ထဲမှထွက်ခွာသွားပါတယ်။ကာကျိုးရဲ့နောက်ကထွက်သွားသည့်တားဆိုတာဟာညီစီကဆက်မတွေးရတော့စွာဖြင့်မျက်လုံးကိုစုံမိတ်ချလိုက်ပါတယ်။ချက်ချင်းပင်စပွဲပေါ်မှာဖုန်းကိုကောက်နေပြီ။ကိုမျိုးဝင်လာမမြန်လေးလာမယ်။ကာကျိုးအခုပြင်သွားတော့မယ်။သူ့နောက်ကိုလိုက်ပြီးတော့သူ့ဘာလုပ်တယ်ဘယ်သွားတယ်အစအဆုံးစုံစမ်းခဲ့ပြီးအားလုံးပြည့်ကျွန်တော်စီကိုအကြောင်းကြားပါ။တစ်ဖက်မှာဟုတ်ကဲ့ဆိုတော့အတန်နဲ့တူဖုန်းချက်ချင်းချထားပါတယ်။ကိုမျိုးဝင်ကဒီစီရဲ့စိတ်ချရတော့လူယုံတယောက်လေးဖြစ်တယ်လို့သူသိကျင်တော့အကြောင်းအရာကိုလည်းသိအောင်စွမ်းဆောင်ပေးနိုင်မည်သူတူပင်မင်းဘာတွေတွေ့ဝင်နေရလဲငါသိတဲ့ညီစိဒါဆိုမင်းလည်းအဲ့လိုပဲတွေးနေမိလားအောက်ကကာကျိုးမှငါတို့မသိနိုင်နဲ့လူဝတ်ချက်တခုတော့ရှိနေတာအမှန်ပဲခုနကသူသားလို့ခေါ်လိုက်တဲ့အတိုင်းကတော့တကယ်ကိုမိခင်တယောက်ရဲ့ရှင်နဲ့ကအပူတန်နဲ့ပဲအိမ်ကူခေါ်ထားတဲ့မိန်းကလေးအပေါ်မှာဒီလောက်တော့ပူပင်နိုင်မှမလားကွာကာကျိုးရဲ့မင်းရဲ့သားဆိုတာဟာမင်းရဲ့တကယ်သားလားကွာမင်းမမိမှာပေါ့ငါကာကျိုးကိုမေးခဲ့တာမြို့ကိုပြန်ဖြစ်သေးလားဆိုတော့မပြန်ဖြစ်ဘူးတဲ့အဲ့ဒီတည်းကရောင်းနေရကြလာပြီတဲ့သူသိချစ်တဲ့မြို့ကိုစွန့်ခွာလာပြီရန်ကုန်မှာတိုက်ခန်းလာငါနေတာဘာကြောင့်လဲတင်နန်းတွေတက်တယ်ဆိုရင်သူ့ရဲ့တင်နန်းစင်ကာလာတွေဟာအလုံးမခန့်မီတလားကဟာတွေအရင်ချိန်တွေမှာဘာလုပ်နေခဲ့လဲငါတို့နဲ့စေကမ်းမှာတခါတွေ့တယ်မမရရငါတတိထားမိတာသူထွက်လာတဲ့ဘက်ကအိုကြီးတွေထိုင်နေပန်ငါတို့နဲ့စကားတောင်မပြောနိုင်ဘဲအတင်းပြေးသွားတာစေးစာအုပ်လေးကမ်းပြီးတော့သူတယောက်တည်းလာတာနေမကောင်းဖြစ်နေပုံလည်းမပေါ်ဘူးတကယ်ဆိုသူအစောကြီးကလေးကရန်ကုန်ရောက်တယ်။တင်နှန်းတွေတိုင်အဲ့ဒီကလေးကတက်ရမှာပေါ့။တိုက်ခန်းကောင်းကောင်းငားနေပြီးကာတစီနဲ့အဖော်သားရဲ့တယောက်နဲ့သူတို့မျိုးကနေပြီးတော့ကာကျိုးအကြောင်းမဲ့စွန့်ခွာလာမှာမဟုတ်ဘူး။အခြေအနေတွေကဆက်ဆက်ပြီးတော့တွေ့လာရင်တမျိုးကြီးတွေကြီးပဲကွာ။အခုကြားလိုက်ရတဲ့ဒါဆိုတာကတော့ပို့ပြီးတော့တမျိုးအဖြစ်ဆုံးပဲ။ကာကျိုးရဲ့စိုးရိမ်ပူပန်မှုကဘေးလူကိုတောင်ကူးလောက်အောင်မဲ့ညီစီကဘာစကားမှပြန်မပြောနိုင်စွာပင်ငောင်းနေမိပါတယ်။အောက်ကတွေ့တယ်လို့သူလည်းတွေးခဲ့တာပင်ဒါပေမဲ့ကာကျိုးရဲ့မထင်ရပါဘူးကွာတနေ့ကလည်းသူနဲ့ဖုန်းပြောတော့ကကြုံတွေ့ခဲ့ပြီးပြီကလေးကိုတည်ရင်သူနဲ့ဖုန်းပြောနေခဲ့တာကလေးနိုးသွားတော့စုတ်တက်တက်ချောမြူတန်းမဲမဲတန်လေးကတကယ်ကိုရင်းနှီးနှွေးထွေးဟန်ကကြားရတာနဲ့ပင်ကလေးပေါ်တန်ရောစင်အတော်အတန်ရှည်မှန်းသိတာပါတယ်တားကိုလာခေါ်ပါအောင်ဆိုတော့အတန်လေးကမိခင်တယောက်ရဲ့တားပေါ်မှာထားတဲ့မြစ်တာတန်အပြင်နဲ့ညီစည်းကိုကာကျိုးပြောခဲ့တော့အဲ့ဒီချိန်တုန်းကသူနားမလည်ခဲ့တော့စကားတစ်ခွန်းကိုသူအခုချိန်မှာရီတီတီတည်မြင်လာတယ်လို့ပဲအခုတို့ခုပြောမယ်ကာကျိုးကိုအချိန်နဲ့နေပေးပါအဲ့ဒီအချိန်အတိုင်းတာတခုလွန်သွားရင်အခုကိုကာကျိုးဖြည့်ပေးပါမယ်ဒါပေမဲ့တကယ်လို့အဲ့ဒီချိန်မှာအခုစိတ်ပြောင်းသွားခဲ့ရင်အခုပြောခဲ့တဲ့စကားတွေကိုပြန်ရုပ်သိမ်းခြင်းနဲ့ဆိုရင်လေကာကျိုးနားလည်ပေးပါမယ်မင်းပြောတဲ့အထိပ္ပယ်ကဒါများလားကာကျိုးရဲ့အချိန်ကာလတစ်ခုကိုကိုဆောင်ခဲ့ပါတယ်ဒါပေမဲ့အဲ့ဒီအချိန်ကာလဟာမင်းရဲ့လိုအပ်မှုတွေပေါ်သွားမဲ့အချိန်ကာလလို့မင်းဆုံးလို့ကျင်တာများလားကာကျိုးရဲ့အပြစ်လိုတစ်စက်မှဆူစရာမရှိခဲ့တဲ့အဆဆအယယာအစင်ရောအချင်းမှထူးချွန်ထက်မြက်လွန်းနဲ့မင်းလိုတိတ်ချစ်ရတဲ့လူတူအပေါ်မှာငါစိတ်ပြောင်းဖို့ဆိုတာအကြောင်းရင်းကဒါများလားကာကျိုးရဲ့ကာကျိုးရဲ့မင်းတိတ်တော်လွန်နေပါလေကွာကာကျိုးအိမ်ရောက်သွားတော့မန်တော်ကကလေးကိုပွေ့ချပြီးအထိတ်ထိတ်အလန့်လန့်ဖြင့်စောင့်နေပါတယ်လက်ထရဝိုင်းဝိုင်းလေးကိုငုံကြည့်လိုက်တော့မျက်နှာရည်ရှိကကျွေးရီတအားကြံ့နေ၍တစ်ချက်တစ်ချက်ငိုတီမှာအတန်တွေပြတတ်ကထွက်မလာတော့သူကိုတွေ့ရ၍ကာကျိုးကရင်းနှီးစွာမျက်ရည်လိုင်လိုင်းရင်ကားပေါ်တက်တော့လေဘလို့ဖြစ်ရလဲမနော်ရဲ့မနော်လည်းမသိတော့ပါဘူးဂျယ်လီတော့ကျွေးမိတယ်အဲ့ဒါကြောင့်များလာတာမသိဘူးကာကျိုးရဲ့အဲ့ဒါဖြစ်ဖို့များတာပေါ့ဘာလို့သွားကျွေးရတာလဲမနော်ရဲ့ဒါနဲ့ကလုံးဝတက်တာမဟုတ်ဘူးဒါကမွေးကြရချွဲမစင်ဘူးကာကျိုးရဲ့ကားကလေးစေကန်းတဲ့သူချိုးကွတ်ဝင်လိုက်ကပါကင်နေရာမှာထိုးရက်လိုက်ရင်တော့ပိတ်ပြီးတာနဲ့မနော်လက်ထဲမှာဝိုင်းဝိုင်းကိုလွှဲပြောင်းချေယူကစိတ်ကန်းတဲ့သူအပြေးတစ်ပိုင်းဝင်လာခဲ့ပါတယ်။ကလေးကချွဲရီအရန်များနေတယ်။အသက်ရှူလမ်းကြောင်းတော့ပိတ်တော့မယ်။မိမီချွဲဆုံမယ်ဆက်တင်ပြင်။ဒေါက်တာအချိန်လေးစိုးရင်ရလာရင်။နင်းနေတော့စိုးရင်ရတယ်။စိတ်မပူပါနဲ့။ကလေးကအေးလေးမိထားတယ်။အဆုပ်အေးပတ်တယ်။ဂဲဒီကညမခဏလောက်အပြင်ထွက်ပေးပါ။မစိုးရင်မနဲ့နော်။ဘာမှမဖြစ်ပါဘူး။
ခဏကြာမှတော့ကာကျိုးဆရာဝန်ထွက်လာပြီထောက်တာတားတားရဲ့အချင်းတွေဘယ်လိုရှိလဲအချင်းတွေကဆွေးကြမရှိတော့ပါဘူးကြက်ကြက်မမတ်တော့ကူးသားရမှာပေါ့ကဲကဲရုံးခန်းထဲကိုသွားကြရအောင်ဆရာဝန်ရဲ့ရုံးခန်းထဲမှာကာကျိုးဝင်ထိုင်လိုက်တော့ဆရာဝန်ကမျက်မှန်ကိုတစ်ချက်ပင်တယ်မှတ်တမ်းရေးမလို့ပါကလေးရဲ့အမိကဝိုင်းဝိုင်းမှထောက်တာအုတ်ထဲသူမိပါကဒီလိုပါထောက်တာသူ့မိကအဆုံးသွားပါပြီအဖေကအမေရိကမှာပါကျမကသူ့အတော်ပါလောလောဆယ်ကျမအုတ်ထဲသူပဲဆိုပါတော့အင်းပေါ်လေးဒါဆိုလေညီမရဲ့နာမည်ပြောကာကျိုးပါဆရာဝန်ကစီးဆောင်လေးကိုကမ်းပေးရင်ကလေးရဲ့အေကွန်တန်တွေကြောင့်အဆုပ်ကမခံနိုင်တော့တာပါအဆုပ်နဲ့ရောင်ကျင်နေချွဲတွေကတော့ဆုတ်ထုတ်ပြီးပြီအခုတော့ဈေးချိန်နဲ့အိပ်ပျော်သွားပြီနောက်ချွဲထားစီမဲ့အစာမျိုးတွေလုံးဝမကျွေးမိစေနဲ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒေါက်တာဒါဆိုသူ့ကိုကာကျိုးတို့ဆေးရုံတင်ရမှာပေါ့နော်အေးပေါ့ကျွန်တော်တို့ခန်းစီစဉ်ပေးပါမယ်လူနာဆောင်တွေလည်းစောင့်အေးလို့ရတယ်ဟုတ်ကဲ့ Nurse Manny နေကြောင့်ကိုကာကျိုး Special Nurse ပဲငါးချက်ပါတယ်ဩနီနီတော်လာရပါတယ်သူ့ရဲ့ duty ကစနေဆိုစပြီညီမတို့ခံကိုလွတ်ပေးလိုက်ပါမယ်ဟုတ်ပြီလားဘာမှစိတ်မပူနဲ့ဟုတ်ကဲ့ပါဒေါက်တာသဘောကောင်းတော့ကလေးအထွေကိုဆရာဝန်ကြီးကကာကျိုးတို့ကိုအစအစအရာရာအကူအညီပေးကချက်ချင်းပင်အခန်းတစ်ခန်းစီစဉ်ပေးလိုက်ပါတယ်ကာကျိုးကကားတော်ကိုကိုင်းကအနီးနားရှိဆိုင်တစ်ခုခုမှာထမင်းကြော်ဖြစ်ဖြစ်အစဉ်ပြေရာဝယ်ဖို့ထွက်လာဆင်မှာပဲလက်မတင်လေးပဲကိုမျိုးဝင်းနဲ့လွဲသွားခဲ့ရပါတယ်ကာကျိုးကသူ့အိမ်ကိုပဲအရင်သွားတယ်ကိုကြီးစီအိမ်ထဲကိုဝင်သွားပြီးတိတ်မချဘူးအိမ်မတယောက်ကလေးပွေပြီးတော့သူ့နောက်ကပါလာတယ်။ပြီးတော့ကားပေါ်တက်ပြီးတော့မောင်းထွက်သွားကြတယ်။နောက်အထုကုစေးယုံကြီးတွေဝင်သွားတယ်။ကားပေါ်ကဆင်ပြီးကလေးကိုကာကျွေးကိုယ်တိုင်ချီပြီးစေးယုံအတွင်းထဲကိုအပြေးယုံတမဲဝင်သွားတာ။တော်တော်လေးကိုစိုးရိမ်နေရတဲ့ပုံပဲ။ကလေးကကာကျွေးရဲ့ကလေး"အေးဘလို့ပြောရမလဲ။ကာကျွေးနဲ့ပတ်သက်ဖို့ပဲများတယ်ကိုကြီး။ဟိုအမျိုးသမီးကနာနေဖြစ်နိုင်တယ်။ပိုသေးချာသွားအောင်တော့ကျွန်တော်အဲ့ဒီရှေ့ကကော်ဖီဆိုင်မှာစောင့်ပြီးကာကျွေးတို့အထဲကိုဝင်သွားတာတော်တော်ကြမှာကောင်တာမှာသွားဆောင်စမ်းတော့ကလေးကအဲ့ဒီမှာစေးယုံတင်ရတယ်တဲ့။အချောက်ရောင်တာလို့သိရတယ်။အုတ်ထဲသူမိဘနေရာမှာဒေါက်ကာကျိုးတဲ့ကျွန်တော်သိခဲ့ရတာတွေကတော့ဒီလောက်ပဲကိုကြီးကျေးဇူးပဲကိုမျိုးဝင်းဒီကိစ္စကိုခင်ဗျားရဲ့စိတ်ထဲမှာပဲထားပါသွားလို့ရပါပြီကိုမျိုးဝင်းထွက်သွားတဲ့ညီစီကထိုင်ရမှထားကကာကျိုးရဲ့စပွဲစီကိုရှောက်လာခဲ့ပါတယ်သူ့ရဲ့ရင်ထဲမှာတခုခုဆွဲထုတ်ခံထားရတယ်လို့ဟာနေပါတယ်ကာကျိုးရဲ့စပွဲပေါ်မှာကြံခဲ့သောဖုန်းလေးကိုကောက်ယူကအတော်ကြာသည့်အထိနိုင်တူလျက်ရှိနေတယ်ကာကျိုးကိုကိုနဲ့မကွာစောင့်ထားဖို့သူ့ပေးထားခဲ့သောဖုန်းလေးအလောက်တာဝင်တွေထက်ကာကျိုးကိုတတိယရတဲ့အခါတိုင်းသူဆက်သွယ်ဖို့ပေးခဲ့တဲ့ဖုန်းလေးဖြစ်ပါတယ်အခုတော့ဖုန်းလေးကိုမီလီယော့ချန်ထားရစ်ခဲ့ကတားတွတ်တိတ်ကိုစိုးရင်ပူပန်စိတ်တွေများနေခဲ့တာလားကာကျိုးရဲ့အခုလိုအခြေအနေတွေရင်ဆိုင်လာရတော့မှမင်းကိုဘလောက်ချစ်တယ်ဆိုတာပုံနားလေရတယ်လို့ပဲကာကျိုးရဲ့တိတ်လည်းစိတ်မညစ်ပါနဲ့ညီစိအဲ့ဒီကလေးလေးဟာကာကျိုးနဲ့ဘလို့ပတ်သက်နေတယ်လဲဆိုတာမင်းအတိအကျသိရလို့လားတခါတလေမှတချို့အဖြစ်အပျက်တွေဟာတိုက်တိုက်ဆိုင်ဆိုင်ကိုမာရွေလွဲချော်တက်ကြတယ်။ကာကျိုးကိုပုံဝင်လင်လင်ပေးလိုက်ပါ။ဘာကြောင့်ခွင့်ယူလာတာလဲ။ဘာကူညီပေးရမလဲ။မင်းနဲ့ကာကျိုးကြမှာမမြင်ရတော့တန်ရွာစင်တွေရှိတယ်။ဒီတိုင်းတက်ဆိုင်မင်းတို့အချင်းနေပူကောင်းလာမှာပါ။အုတ်ကရဲ့နှစ်သိမ့်စကားတွေကလည်းမှန်တယ်လို့လို့တော့ရှိတာဖြစ်ပြီးညီစီကတပင်းတစ်ချက်ကိုရှာရင်ငါးစိတ်တွေတိတ်ရှုပ်ထွေးနေတာပဲကွာ။ဘာကူမှမစင်စားချင်တော့ဘူး။အုတ်ကညီစီရဲ့မုံမိုင်းနေတော့မျက်နှာကိုကိုချင်းစာနာစွာငေးကြည့်နေကောကိုတိုင်းလည်းအကျိုးချမ်းကိုလေးနဲ့စာတွေ့ရင်တစ်ဖက်မှလည်းမဖြစ်နိုင်ဘူးဟုအကြိမ်ကြိမ်တွေးနေမိတယ်လို့တစ်ဖက်ကလည်းဖြစ်နိုင်စရာအကြောင်းအချက်တွေကိုစဉ်းစားမိကရင်မပဝင်မကျဖြစ်ရလေတယ်။ကာကျိုးကတွားတွေ့ရမလားညီစီ။မတွေ့ပါနဲ့ကွာ။သူလာမှာပါ။ဝိုင်းဝိုင်းဆေးရုံတင်ထားရတဲ့အတွက်ကာကျိုးနဲ့မန်တော်ကအဲ့ဒီညကဆေးရုံမှာပင်အိပ်ရပါတယ်။နောက်တနေ့ကျတော့ကာကျိုးကမနက်ကိုအိမ်ပြန်ဖို့ကအဆောင်မရှိတဲ့ဖြစ်အိမ်မှာပဲအဆောင်ထားလိုက်ကဝိုင်းဝိုင်းကတော့ကာကျိုးနဲ့မနီနေပဲစောင့်ဖို့စီစဉ်ပါတယ်ကာကျိုးအတွက်ဝိုင်းဝိုင်းဆိုတော့တန်ရောစင်ဒုတိယချောင်းကတာခုချိန်မှာအရေးကြီးဆုံးမှုဝိုင်းဝိုင်းရဲ့အနာမှာသာနေဖို့ဆုံးဖြတ်ထားတာကဘလို့ပဲဖြစ်ဖြစ်ရင်ဆိုင်မီဟုသောစိတ်ကူးဖြစ်ရုံးထဲကိုကားကိုမောင်းဝင်ချလာပါတယ်ကားပါကင်နေရာမှာကိုကြီးစီရဲ့ကားကိုရပ်ထားတာတွေ့သည်မို့ကိုကြီးစီရောင်းနေပြီမှန်ကာကျိုးကချက်ချင်းတိလိုက်ရကတကားပိတ်ခဲ့ပြီးရုံးထဲကိုဝင်လာခဲ့တယ်ကာကျိုးကိုမြင်တဲ့အခါညီစီမေအနှဲငယ်အံ့ဩသွားရတယ်။ကြည့်ပါအောင်။တရက်ထဲမှာကာကျိုးရဲ့ရုပ်သွင်ဟာညှို့နှွမ်းသွားလိုက်တာ။ကာကျိုးခွင့်လာတိုင်းလား။ဟုတ်ကဲ့ကာကျိုးခွင့်ရရှိရှိယူချင်ပါတယ်ကို။ထိုင်ပါအောင်ကာကျိုးရဲ့။ဘာလို့ကြုံတွေ့နေရတလဲဆိုတာကိုပြောပြပါအောင်။ကာကျိုးအလောက်ဆောင်ဝင်ကလေးကကိုပြောထားတယ်နော်။ကာကျိုးမှာဗာဒနာပဲရှိရှိကိုအားလုံးကူညီဖို့အစဉ်သင့်မယ်ဆိုတာ။ကာကျိုးတက်တလောက်ခွင့်ယူပါ။ဒါပေမဲ့ဘာအကြောင်းလဲဆိုတာကိုတော့ပြောပြစေချင်တယ်။ကလေးကာကျိုးရဲ့ကိုရေးကူတာကိစ္စတစ်ခုကြောင့်ပါကလေးဟုတ်လားကာကျိုးမနေ့ကကာကျိုးခေါ်လိုက်တဲ့တားဆိုတာကိုပြောတာလားကာကျိုးရဲ့မျက်နှာကအခွန်းနှက်ထက်စိတ်ညစ်စိတ်ရှုပ်ထွေးသွားဟန်ပေါ်သွားရကာဟ
ဟုတ်ကဲ့သူနေမကောင်းလို့ပါအဲ့ဒီကလေးကကာကျွန်းနဲ့ဘယ်လိုပတ်သက်နေလို့လဲအဲ့ဒါတွေပြောဖို့လိုလို့လားကိုကိုထင်တာကအဲ့ဒီကလေးကကာကျိုးခေါ်ထားတဲ့အမျိုးသမီးရဲ့ကလေးမောက်ကိုထင်လို့ပါကာကျိုးရဲ့မျက်လုံးများကညီစည်းရဲ့စကားကြောင့်လက်ကနေဖြစ်သွားရကယခုမှပင်ဘာကိုဆိုလို့ဒီဆိုတာကိုပင်ချက်ချင်းသဘောပေါက်သွားရပါတယ်ရှင်ထဲမှာစစ်ကနေနာကျင်သွားရတယ်အော်ထင်ရလိုက်တာကိုရင်အေးပေါ်လေလူ၁၀ယောက်မှာ၉ယောက်ထင်မြင်ယူဆကြမဲ့အယူဆမျိုးပါပဲကြံခဲ့တော့တယောက်တော့သူကအခုဖြစ်နေနိုင်တယ်လို့ကာကျိုးမျှော်လင့်ခဲ့မိတာတွေဟာတခြားစီဖြစ်နေတော့တာပဲပေါ့အကိုရေဟုတ်တယ်အဲ့ဒါကာကျိုးရဲ့ကလေးပဲအကိုဒီလောက်ဆိုရင်အကိုကျေနပ်ရောပေါ့ကာကျိုးကိုခွင့်ပြုပါအောင်ကာကျိုးရဲ့ပွင့်လင်းပြောင်းစားတော့စကားကြောင့်ညီစီရောအုတ်ကပါပါဆက်ဟောင်းသားပွင့်ကအငိုက်မိဆုံးအသွားစင်မှာကာကျိုးကဖြက်ခနဲ့နောက်ပြန်လှည့်ထွက်သွားလိမ့်တယ်အဲ့ဒီချိန်ကျမှညီစီကစပွဲပေါ်မှာတင်ထားသောမိုဘိုင်းဖုန်းလေးကိုကောက်ယူကကာကျိုးရဲ့နောက်မှအပြေးတစ်ပိုင်းထွက်လာရင်ကာကျိုးရဲ့လက်ကိုနောက်ကနေဖြတ်ခနဲ့လမ်းဆွဲလိုက်ပါတယ်။ထိုစင်မှာပြန်လဲကြည့်လာတော့ကာကျိုးရဲ့မျက်လုံးတွေမှာမျက်ရည်စားတချို့ရစ်တိုင်းနေတာကိုသူ့အံ့ဩစွာတွေးရှိလိုက်ရပါတယ်။ဒါလေးကိုယူသွားပါကာကျိုးအတုံးဝင်ပါပါ။ကာကျိုးနဲ့ညီစီကတယောက်ကိုတယောက်ဆူးနှစ်စွာစိုက်ကြည့်နေတော့ကာကျိုးကလက်ထဲကိုညီစီဖြစ်ညစ်ထည့်ပေးလိုက်တော့ဖုန်းလေးကိုတစ်ချက်ငုံကြည့်ကခြာခနဲ့နှစ်ထွက်သွားကတစ်ချက်လေးညာနောက်လည်းမကြည့်တော့ပဲရှိလေတယ်ဒီစီကထွက်ခွာသွားတော့ကာကျိုးရဲ့ကြောပြင်ကိုပျောက်ကွယ်သွားတဲ့အထိငေးကြည့်ရင်စွန့်နှစ်စွာကြံ့ခဲ့ပါတယ်ပြက်ပြက်တတပြောထားခဲ့တော့ကာကျိုးရဲ့စကားအတန်ကသူ့အတွက်အိမ်မက်တာဖြစ်လိုက်စေချင်တယ်နောက်ဆုံးတော့ထင်မှတ်မထားတဲ့ကိစ္စတစ်ခုကတကယ်ကိုဖြစ်လာခဲ့ပြီမို့ဒီစီကမျက်စိကိုစုံမိတ်ချလိုက်တော့ကတခါတော့ကပြောခဲ့ဘူးတော့ကာကျိုးရဲ့စကားအတန်တွေကိုအထက်ထက်ပြန်ကြားရောက်မိလျက်နှလုံးသားတစ်ခုလုံးဆွဲဖြုတ်ထားရတယ်လို့ခံစားကြံ့ရခဲ့ရပါတယ်အချစ်တွေရုပ်သိမ်းဖို့ဆိုတာဖြစ်နိုင်ပါမလားကာကျိုးရဲ့ညီစီလမ်းခေါ်လိုက်တော့အုတ်ကရဲ့အတန်ကြောင့်ညီစီခေါင်းမတ်သွားရပါတယ်ဘလို့ဖြစ်တာလဲအုတ်ကဒီဟာကရောဘာတွေလဲညီစီကနာယီလေးကိုနားမလည်တလို့မေးဆက်ပြကမေးလိုက်တယ်အုတ်ကကအထုတ်တထုတ်ကိုသူ့ရှိသူထမှန်ချပေးရင်ဘေးရကလထိုင်ပေါ်ကိုတော့နောက်တထုတ်တင်ထားလိုက်တယ်ဒီပါစင်ကကိုစင်မင်းကကာကျိုးကိုပို့လိုက်တဲ့ပါစင်ဒီနာယီကလည်းအဲ့ဒီထဲရပဲပါတာပါစီကရောင်းနေရတပတ်ရွှေပြီလာမရွေးဘူးအခုငါတော့ရွေးတော့အဲ့လူကကိုဝပိုးတဲ့လူကိုတယောက်တည်းပဲငါတို့ချင်းလဲတိလာဆိုပြီးမေးလို့ငါလည်းတိတယ်ယူသွားမယ်ဆိုပြီးယူလာတာအဲ့ဒါမင်းကိုပြတာရှင်းပြီလားဘလို့ကိုစီကကာကျိုးကိုပိုးတဲ့ပါစီဟုတ်လားဒါဖြစ်ရင်ကိုစီနဲ့ကာကျိုးဒီကလေးကညီစီကအရင်တခါအံ့ဩသွားတာထက်အခုတခါပို၍အစာပေါင်းများစွာအံ့ဩသွားရပါတယ်ကန်တရားရဲ့အဲ့ဒီလောက်တော့နောက်ပြောင်ကြည့်စေရက်ဆက်ဖို့မကောင်းပါဘူးကွာကိုစီသူ့ကိုရေမမော့ဖြစ်ပြောပြသွားခဲ့တော့သူ့ရဲ့ချစ်သူကပြင်းဦးလွင်ကဆိုတာရဲ့ပြန်လာလျင်လက်ထပ်ဖို့စီစဉ်တော့မယ်ဆိုတာရဲ့တွေကိုသူ့ကြားရပြီးနောက်ပိုင်းမှာကိုစီအမေရိကကိုထွက်သွားခဲ့တာအဲ့ဒီနောက်မှကြာခင်မှာကာကျိုးနဲ့ဆုံတွေ့ခဲ့ရတာရန်ကုန်ကိုတယောက်တည်းဆင်းလာခဲ့တော့ကာကျိုးဟာဒါဆိုရင်ကိုစီနဲ့ရခဲ့တော့ရင်သွေးလေးကိုမွေးဖွားဖို့ရောက်လာခဲ့တာပေါ့အခုထိလည်းကိုစီနဲ့အဆက်အသွယ်မပြတ်ရှိနေခဲ့တော့တာပေါ့ကာကျိုးရဲ့မင်းရဲ့ရိုက်ချက်ကတော့တကယ်ကိုပြင်းထန်ပါတယ်ဘလို့အညိုဘလို့ရည်ရွယ်ချက်တွေနဲ့အလဲထိုးဖို့အကြံစီရတာလဲကာကျိုးရဲ့လောက်ရလိုက်တာအုတ်ကဒီပစ္စည်းတွေကိုသူ့စီကိုသွားပို့လိုက်ပြီးတော့အခုချိန်ကစားပြီးသူ့ကိုတာဝန်ကရက်စဲလိုက်ပြီးဆိုတာကိုပြောခဲ့ပါသွားတော့ကာကျိုးမင်းရဲ့ငားရဲ့ဘဝတွေကအပြေးတိုင်ကိုဆွဲထုတ်လိုက်ပြီးအပြေးကင်းစင်တယ်လို့အချိန်လုံးသတ်မှတ်ခဲ့တဲ့မင်းကိုငါမျက်နှာချင်းမဆိုင်ကျင်တော့လောက်အောင်နာကြီးသွားခဲ့လေပြီဒီနေ့ဝိုင်းဝိုင်းဆေးရုံကအစင်းတော်မြင်နေမို့ကာကျိုးမှာအထူးပျော်ရွှင်နေရကပစက်လေးပင်မပိတ်နိုင်တော့ပဲတပြုံးပြုံးဖြစ်နေပါတယ်ပြန်ဖို့ပစ္စည်းတွေအားလုံးသိမ်းဆည်းပြီးတာနဲ့ကောင်တာမှာငွေရှင်းဖို့ထွက်လာမှာစီကန်နဲ့ဝင်လာတဲ့အုတ်ကနဲ့သွားဆောင်တွေ့တယ်တသက်လုံးပြောင်းဆက်ဆက်အမြဲတမ်းတွေးမြင်လာရတော့အုတ်ကရဲ့မျက်နှာကအခုတစ်ချိန်မှာတော့အထူးတလဲတည်ငြိမ်ပြီးမာကျော်အေးဆက်သည့်ဘက်သို့ဖြောင်းနေတယ်ကိုကပါလားကာကျိုးစီကိုလာတာမှဟုတ်ရဲ့လားဟုတ်တာပေါ့ရော့ဒီမှာကိုစင်မင်းပို့လိုက်တဲ့ပစ္စည်းတွေမင်းသွားမရွေးလို့ငါတို့ကြောင့်တာနဲ့ဝင်ရွေးလာတာပစ္စည်းတွေကိုကာကျိုးကစိတ်ရှုပ်စွာဖြင့်တစ်ချက်ကြည့်လိုက်ပါတယ်။အထင်မြင်တွေတော့ပိုလွဲကုန်ပါပြီ။ကာကျိုးကခက်တီတီပင်အိတ်ကိုလမ်းယူလိုက်ပြီ။ကျေးဇူးပါပဲမနေ့ပြန်ဆိုကာကျိုးရုံးပြန်တက်တော့မှာပါ။မလိုတော့ဘူးကာကျိုးမင်းတို့အလောက်ကရက်စဲလိုက်ပြီ။ရုံးကိုဘယ်တော့မှလာစရာမလိုတော့ဘူး။အုတ်ကစကားကြောင့်ကာကျိုးမှနှက်ခမ်းလေးဟာသွားရောအံ့အားတင်သွားကချက်ချင်းပဲမျက်နှာကိုပြင်လိုက်နိုင်တယ်။ခက်တီတီပြုံးကမျက်လုံးများမေးစင်ကြည့်လိုက်ရင်ဘာလို့လဲကာကျိုးကကလေးမေမို့လို့လားဒါရင်ငါတို့စိတ်ဝင်စားဘူးကာကျိုးမင်းသာကံကောင်းပါစေလို့ဆုတောင်းပေးပါတယ်မင်းလိုမိန်းကလေးမျိုးကို
မိမိကလက်ခံနိုင်ပါစေလို့ညွှန်လိုက်ပါတယ်။ကာကျိုးကခေါင်းကိုမော့က၆ကက်စွာရှိလိုက်ရင်အဲ့ဒါတွေကိုလည်းကာကျိုးကစိတ်မဝင်စားပါဘူး။အထက်ကကိုစီမင်းလက်ခံဖို့ပဲအရေးကြီးတာပါ။အောက်ကကာကျိုးကိုစိတ်ကုံတယ်လို့တစ်ချက်ကြည့်လိုက်ကနှုတ်မဆက်နိုင်တော့လောက်အောင်ဒေါသဖြစ်သွားလျက်ထွက်ခွာသွားပါတယ်။ကာကျိုးကနာကျင်စွာပင်ပြုံးကြည့်ကြံရိတ်ခဲ့လေတယ်။ကိုညီစေရဲ့အချစ်ဆိုတာအဲ့လိုပဲလွယ်လွယ်ဖြတ်လို့ရနိုင်လားရှင်။တန်ရောစင်ဆိုတာကရောအဲ့ဒီလိုပဲတီကနဲ့ဖြစ်နိုင်လို့လားကာကျိုးကတော့တန်ရောစင်တွေကိုဖြတ်ဖို့ကြိုးစားနေပါလေရှင်အဖြစ်ပြက်များသည့်မယုံနိုင်စွာဖြစ်ပွားပြီးသည့်နောက်ပိုင်းနှစ်လကျော်ခန့်ကြာမြင့်သွားခဲ့တော့လေကရယကန်ရှင်နှစ်ဦး၏ဝေဒနာကနာကြီးမှုများချာမှပင်ရင့်တန်နေစေဖြစ်လေတယ်ကာကျိုးကမိုဘိုင်းဖုန်းလေးကိုငေးကရင်နှစ်စွာခန်းစားရတယ်လို့ညီစီကလည်းထိုနံမတ်ကိုမနှိမ်မိအောင်အတော်အောင်အေးထားရလေတယ်ကာကျိုးကတော့သားကိုသားမျက်ချိမပြတ်ကယူဆိုင်ရင်ကိုစီမင်းပြန်ရောက်လာမည်ရှက်ကိုသာစောင့်မျှော်နေပါတယ်။ရန်ကုန်မှာလဲကာကျိုးမနေချင်တော့ပါ။ကိုစီမင်းသာပြန်ရောက်လာခဲ့လျင်တားကိုသူ့ဖခင်ရင်လက်ထဲထည့်ပေးလိုက်တော့ကမနော်ကိုပါတားရဲ့နာနေဖြစ်ထည့်ပေးလိုက်ဖို့ကာကျိုးကအခန်းပြန်အပ်ကပြန်ဖို့ထိဆုံးဖြတ်ထားပြီးနှင်နေပါပြီ။တားကိုရောတန်ရောစင်ဖြစ်နိုင်လားလို့ကာကျိုးကကာကျိုးပြန်မေးမိတိုင်းရှင်နှစ်စွာခံစားရတော့ညာ။ကာကျိုးကတန်ရောစင်ဆိုတာတွေကိုအတော်လေးကြောင်ရုံနေချေပေးပြီအချစ်ဆိုတာကိုတော့ရင်ကိုမဆိုင်ကျင်တော့တာပါကာကျိုးကအဲ့နေတော့တာကိုငင်းနေစင်မှာဖုန်းတန်ကထွက်ပေါ်လာတယ်ဟယ်လိုကာကျိုးညီမလေးကိုကိုစင်မင်းမှာကိုခုမင်္ဂလာတုံးလေးရင်ခွေးမှာရောက်နေပြီအဲ့ဒါညီမလေးလာကြုံနိုင်မလားတားဟုတ်ကိုအရန်တွေ့ကျင်တယ်လို့ကာကျိုးကထောက်ခုံမိမတက်ဝမ်းသာသွားရပါတယ်ကာကျိုးအခုပဲလာခဲ့မယ်ညီမလေးတားဟုတ်ပါတခါလေးခေါ်လာခဲ့ပါကွာအခုရဲ့မမေးစီဝင်ပြီးချက်ချင်းပဲပြောပြခြင်းနဲ့ရတယ်မော်လားညီမလေးโอเคလေအခုလေစိတ်စားတော့ဆိုင်ကစောင့်နေပါကာကျိုးဆူတောင်းခဲ့သမျှရောတားရဲ့ကန်တရားအကြောင်းရောဟုပြောနိုင်ရလောက်စွာပင်ကိုစီမင်းရဲ့မိဘတွေကတားကိုလက်ခံခဲ့ကြပါတယ်ကိုစီမင်းကလည်းဖခင်ကောင်းတယောက်ပိသားစွာရဲရဲဝံ့ဝံ့တင်ပြခဲ့တာပင်နောက်ဆုံးတော့တားရဲ့ချစ်စပွဲရုပ်ရည်လေးကိုအဖိုးဖွားနှစ်ဦးစလုံးအသေးခိုက်သွားရကကာကျိုးကပင်ကျေးဇူးတင်စကားအထက်ထက်ဆိုခဲ့ပါတယ်ဒီလောက်အချိန်ထိတားကိုပြုစုစောင့်ရှောက်နိုင်ကာကျိုးကလည်းချီချူရေမဆုံးသလိုကာကျိုးကပြန်တော့မှဖြစ်သေးတဲ့မနော်ကပါတားရဲ့တာဝန်ကိုဆက်ယူပေးဖို့တောင်းဆိုသဖြင့်မနော်ကတော့တားနဲ့မခွဲရပဲကြံနေရစ်ခဲ့တော်မူလေအားလုံးပြီးတော့တာနဲ့ကာကျိုးကကုစီမင်းကိုနှုတ်ဆက်လိုက်တော့ကာကျိုးမနဲ့ပြန်မယ်ပြန်တော့မယ်ကိုအခုတော့ကာကျိုးသားကိုစိတ်ချသွားနိုင်ပါပြီချက်ချင်းကြီးပဲကာကျိုးရဲ့ဒါနဲ့ကာကျိုးကညီကြီးရဲ့ secretary လောက်တယ်မဟုတ်လားကာကျိုးထွက်လိုက်တာကြပါပြီတားစေးအောင်တင်တော့ကလေအော်ကိုစီမင်းကပေးဆက်နိုင်လို့အခြေသည်ကောင်မလေးကိုကယူနာသက်စွာငေးကြည့်ရင်ဘာစကားမှထပ်မဆိုဖြစ်တော့ပဲတားကိုသာတင်းတင်းပွေထားမိပါတယ်။ကာကျိုးတယောက်တည်းဖြစ်ရင်လားဒရိုက်ဘာထည့်ပေးလိုက်မယ်လေ။အန်တီကိုလည်းပြောလိုက်ပါ။နောက်မှကိုတက်တက်လာကြတော့မယ်လို့။ဟုတ်ကဲ့ဒရိုက်ဘာမလိုပါဘူး။ကာကျိုးကားမောင်းနေချာပါရပါတယ်။ဒါဆိုကာကျိုးကိုခွင့်ပြုအောင်နော်။ကာကျိုးအခန်းအရာအောင်မယ်။ပစ္စည်းတွေထည့်စရာရှိသေးလို့။ကောင်းပါပြီ။တတရဲ့အန်တီကိုနှုတ်ဆက်လိုက်ပါအောင်လေ။ကာကျိုးကဝဲတက်လာတော့မျက်ရည်စားလို့ကိုပုတ်ထုတ်ပြလိုက်ကတားကိုအာပါတရာမွေးကျူပြီးကိုစီမင်းကိုတော့အပြုံးဖြစ်နှုတ်ဆက်ကကားပေါ်တက်ကမောင်းထွက်လာခဲ့ပါတယ်။အော်အားလုံးတော့ပြီးဆုံးသွားခဲ့ပြီပေါ့။နှင်းစုရဲ့နေရောက်ရဘဝကနေကျေနပ်နေလိမ့်မယ်လို့ငါထင်ပါတယ်။ဒါလည်းသူ့ရဲ့အဖိုးဖွားဖခင်ရဲ့လက်ထဲမှာပျော်မွေ့ကျင်နူးနိုင်တော့မှာပါ။ဒီနေ့နေ့တစ်ချိန်ချိန်ကြာရင်သူ့ကိုပြုစုဂရုစိုက်ခဲ့တဲ့အန်တီကာကျိုးကိုလည်းမိချင်မိသွားမှာပါ။ကလေးရဲ့ကာကျိုးကDashboard ပေါ်မှာတင်ထားသောမိုဘိုင်းဖုန်းလေးဖြင့်တစုံတစ်ယောက်ကိုနှုတ်ဆက်ဖို့ကြံစီပြီးမှပဲထိုကြံစီကိုခေါင်းခါဖဲထုတ်ပြလိုက်တော့ကမိပြောင်းလိုက်ပါတယ်။တန်ရောစင်ဆိုတာပြက်နိုင်ရင်အသေးမွားကစဖြက်နိုင်တာကောင်းပါတယ်။ကိုညီစီရဲ့ကာကျိုးအားလုံးကိုတန်ရောစင်ဖြက်ခဲ့ပြရစီတော့ညီစီတယောက်အလုပ်တွေများလုံး၍ညမိုးချုံမှပင်အိမ်သို့ပြန်ရောက်ခဲ့တယ်။အိမ်သို့ပြန်ရောက်ရောက်ချင်းပင်မြင်လိုက်ရတော့မြင်ကွင်းကြောင်အော်မင်းတက်သွားရလေတယ်။အေကမ်းမှာဖေဖေမေမေတို့နဲ့အတူချစ်စပွဲကလေးငယ်တူပြီးတော့ကိုစီညီကိုနှစ်ဦးသားဝမ်းသာအားရဖြစ်ပြေးကစီးကျူပွေဖက်လိုက်ကြပါလေ။ခဏကြာတော့မှလူချင်းခွာလိုက်ရင်ကိုစီကတော့ဗျာအကြောင်းမကြားပါမကြားနဲ့။ဒါနဲ့ကလေးကဒါမင်းရဲ့တူလေးပေါ့ကွာငါရဲ့သားလေး။မင်းတကယ်စွမ်းပါလေ။မကကြွေချက်ချင်းကိုပင်မေမေတို့ကိုပါစီးယုံနိုင်စွမ်းရှိတာပါပဲလား။ကိုစီဒီနေ့ပဲပြန်ရောက်တယ်။မင်းအချက်ချင်းကလေးတယောက်နဲ့အိမ်ပေါ်တဲနေနိုင်ပြီပေါ့။မင်းရဲ့အစွမ်းပကားကတော့ငါတကယ်ကိုလက်ဖျားခါပါတယ်ကာကျိုးရဲ့
Go see a bit on a mima like Dalibia, do me gayo. Nesu son dovili, dama a mimishirobu. Below, Nesu tigalia. Go see a glim hovula. Hotelly, nada a sepagua. Tio, nana de yotere. Ha? Tasso, galia mia, gazum hovula. Ha? Maybe I shall be on the allegua. Nini, mainly dara di tabida, the cuckoo or luenevi. Gazua, I came avagua. Diet toba. They teach you who gone at mingliba. Mimi. Mimi a dao, shimbia like bao. Mimi a duo, so called Tainse. Jenna swap yonzi yema. Go see it, days a lango, biopia bari. Lida ee line, shinshin lily biopia nido. Mimi is a god, and we, so ma. Nisi dio, shinri healing puintoya the loo. Kansa toya bari. Oka go lenti mido. Oka le go nidu. Pewtu pewta, yen a tapi. Tiluwe tai. Gajo sure glima liga, imitanti to go gamare. Diet bomale de kego, Miki yellow south shot lara, Dukemia, wine wine lego, Mimiru lemakama so inishara, do yet down in tea babi de, do do lego, Viva mepisi tennis and other cool in it, go see me a lago soundy here about a lee. Niziga don't don't lalo nebe, Tayama tari, Mimi et tima do tau lega. Mimi, da pure diet secretaria, Gajo babi, da do pure cigar de vego, kuma nale dobi, da tita do we mimi, Mimi. Do chima pi lekana yela. Dua, do maye, dene, do ye do ledra. Thou lamacan on that me. Mimi minaboma, gajo dress him a gown ye do boba laga. Oh, die, Mimi mata mimishi be made. Mimi let me mati oba, goods in sana mari. Deal out the bota momiate, and you the migo. Mimi lekan juzubu, a te mabe, die. Mimi go rank kanganana, don't be mame. Wanda like da mimi, da gajosio dole omeno. Neonini, Madwanero, Gajo de Altamatin Drabu, Bido Gajo Amanepian Pianoma. Go see as a gato, ye say nay that three way, they say to a body. Manepian Pianoma de la, Gajo ye. Gogo say na monti to a gabilla. May only so get abaqua. Along Gogo yin quim bia gay. Mintilu, a more bandry can't I am a hope babu. A kudo. A kudo lay along BC to a gababi who, Yo Yawami, Joe Shenry, with two re galo. So ye know. Satanga yau kebi. Gajo ye satanga maro. Impian lama gajo di yau tebi. Selang ye samaro. Yangong shi muro tigu yau lakega. Amu muto. Doga rene yin sanga yalu. Selang li so maro. Eri doga rikuwe. Pui paye gajo impian lake ya tebi. Nesu kale ninja yakabati de kusima. Epione kebi. Dali kale nutri lare tu paki ye midaye ama. Nit type yo wini vale me. ငင်းချမ်းနိုင်တည်တော်သူကတော့ကာကျူပေါ်လီအင်းကာကျူလည်းငင်းချမ်းဖို့အတော့ကိုကြိုးစားရအောင်မှာပေါ်လီအားလုံးတော့လူတွေအသေးသေးငင်းချမ်းကလူမန်နေရာမှာရောက်သွားပြီအေးချမ်းသွားကြတယ်လို့ကာကျူလည်းတနေ့နေ့တော့အေးချမ်းသွားပြီဟုမျှော်လင့်ရတာပဲပေါ်လီအတွင်းနဲ့ကောင်းမောင်းလာရင်မှပကိုးတို့ရောက်မှမသိရောက်လာခဲ့တယ်လွန်ခဲ့တော့အတိတ်တစ်ခုစီတို့ပြန်တွေ့ပြီးတော့ကာကျူရဲ့ရင်နဲ့စစ်ကနေနာကျင်သွားရပါတယ
င်းမှာပါပဲကာကျိုးရဲ့ကားကိုတားခဲ့တာဒီလိုနဲ့စတင်ဆုံးစည်းခဲ့ကြတာအတွေးဟောင်းလေးတွေကိုပြန်လည်နှင်းဝင်သွားတော့ကာကျိုးဟာကိုကိုလက်ပြကားတားနေတော့လူတယောက်ကိုအမြင်မှာအီးခဲနေတော့နှလုံးသားကတက်ဝင်ပူနွေးလာပါတယ်မနက်ခင်းဝီလီဝီလင်းမို့ကာကျိုးကပဲစွန့်လန့်စွာအမြင်မှားတာလားကွယ်ကာကျိုးကအနီးနားရောက်စင်မှာကားရှင်ကိုရှော့ချလိုက်ရင်မှန်ချလိုက်တော့တကယ်ပင်ကာကျိုးကိုတောင်းပန်တိုးရှို့တော့မြုံဦးတွင်နေငေးဆိုင်ကပြောနေတော့ကိုကြီးစိတ်ကိုတွေးလိုက်ရပါတယ်ကိုကြီးစိတ်ရဲ့လက်ထဲမှာခေးဆောင်အကြီးတစ်လုံးကိုကြီးစိတ်ကာကျိုးကိုခေးဆောင်လိုက်ပါစေကာကျိုးကပြုံးနေထူသွားမှနော်ညီစီကဘေးဘက်ကတကားကိုဆွဲဖွင့်ပြီးအကြီးကိုကားရဲ့နောက်ခံနဲ့ပိုးလျက်ဝင်ထိုင်လိုက်သည်ကိုကာကျိုးကတအံ့တော့ငေးကြည့်နေပါတယ်ညီစီကကို့ကိုငေးနေတော့ကာကျိုးကိုမျက်စိတစ်ဖက်မိတ်ပြလိုက်ရင်ဟေ့မောင်တော်လေးစက်ထရီရဲ့ဘာကြောင်ကြည့်နေတာလဲကို့ boss ကိုမမြင်ဘူးလားအခုကာကျိုးနဲ့တကယ်လိုက်မှာလားဩမယုံဘူးလားတကယ်လိုက်မှာပါကာကျိုးအနာဘယ်တော့မှမခွဲတော့ဘဲနဲ့ကိုလိုက်မှာအတန်မခွဲစတန်းကာကျိုးကညီစိတ်ကိုတွတ်တွေငေးကြည့်ကမယုံနိုင်တလို့ဖြစ်တကယ်ရောဟုတ်ရဲ့လားကိုရဲ့ပြီးတော့ကာကျိုးကိုအလုံးလေးဖြုတ်ပြစ်လိုက်ပြီဆိုဟုတ်တယ်လေနောက်ဆိုကာကျိုးကကို့ရဲ့အင်ရှင်မာတိဖြစ်တော့မှာပဲဥစ္စာဟင်ကာကျိုးကိုအန်တီတို့ကလက်ခံနေဟုတ်လားဒီစီကအကျင့်တည်နေရမှာတော့နေရာမရှိတော့ပြန်အောင်အားနေတော့ကာကျိုးရဲ့မေးစိလုံးလုံးလေးကိုအားမလို့အားမရဖြင်းညင်လိုက်ရင်
ဟုတ်ပါတယ်ဗျာအခုတတိုးသားလောင်းကရှည်ပြေးလိုက်လာတာပြီးရင်မိမိတို့ကအန်ဒီမြိုင်းစီမှာတီးတန့်လာတောင်းပါတယ်ဗျာကဲသိပြီလားအဲကာချူအကူကိုအဖြေမမပေးရသေးတာပြီးတော့သူများကိုရန်တန်းအထင်လွဲသေးတာများဟွန်းချစ်စရာကောင်းစွာနှကန်းဆူနေသောကာချူကိုညီစီကအချစ်စနိုးပြုံးဆိုင်ခြင်းကောင်းလေးကိုအုံမိုးရမ်းပစ်လိုက်တော့ကရင်ခွင်ထဲဆွဲသွင်းပစ်လိုက်ပါတော့တယ်ဒါတော့ခင်ဗျားကထင်လွဲအောင်လုပ်တာကိုဒါပေမဲ့ဒီချိန်ထိကိုရဲ့စကားမရောက်သိမ်းခဲ့ပါဘူးနော်ကာချူကတခိခိရင်မောရင်ညီစီရဲ့ရင်ခွင်ထဲမှာအယုံထွက်ကကားဆန်တို့ရဲ့မောင်းထွက်လိုက်ပါတယ်ဒီလိုဆိုတော့လေကာချူရဲ့စက်သိန်းခန်းကိုမြင်ရတော့မှာပေါ့နော်ကာချူရဲ့စက်သိန်းခန်းမှာကာချူတိတ်ချင်ရတဲ့ကိုညီစင်နဲ့ပျော်ရွှင်စွာပေါင်းစုံသွားခဲ့ရပြီပေါ့တန်ရောစင်ကျိုးတွေကိုကာချူဖြတ်နိုင်မယ်ထင်ခဲ့ပေမယ့်လေတကယ်တကယ်တမ်းကျတော့ဖြတ်နိုင်ဘူးဆိုတာခင်းရင်လာပါတယ်ရှင်အထူးသဖြင့်တန်ရောစင်ကျိုးတွေအထက်ထက်ရစ်ဖွဲ့ထားတဲ့အချစ်တစ်ခုကိုဆိုရင်ပို့ပြီးတော့မဖြတ်နိုင်တာပဲပေါ့နော်ကာချူကလူတယောက်ကိုနက်နက်ရှိုင်းရှိုင်းချစ်မိသွားခဲ့တဲ့အချိန်ကစားပြီးအရာရာကိုခွင့်လို့ရမယ်ဆိုတာသိနေခဲ့တော့တယ်။ဒါပြင်နှလုံးသားတစ်ခုကိုအရင်ပြု၍လှမ်းလာခဲ့ရသောခီးရှိကြီးဟာလေကျင်းနှဖွေရကောင်းအောင်ကြီးပြည့်စုံသွားပြီဟုပြော၍ရနိုင်ပြီဆိုတော့လေ TKM ပရိသတ်များရှင်ဒီနေ့ရဲ့ဇလံလေးကိုနားဆင်ကြရလို့ပရိသတ်များအားလုံးကတိုင်းနေတတ်မယ်လို့ယောကြည်ပါတယ်ရှင်။ဆက်လက်ပြီးတော့လေဖြူရီရဲ့ channel ကနေနားဆင်ကြတဲ့ဇလံလေးတွေရှိခဲ့ရင်လေဖက်ပြပေးအောင်မှာဖြစ်တာကြောင့်